ஏ 전 ட் ச မ်းဖြစ်နေတဲ့အချိန်မှာကျွန်တော်တို့ကြီးညာထားတာပေါ့ဒါပေမဲ့အခုဒီတကယ်လုံမဲ့ညရောက်လာတဲ့ခါရောက်လာနေတဲ့ခါကျတော့ကျွန်တော်တို့ Facebook လည်းပိတ်ခံရတယ်ပိတ်သွားတယ်ဗောနော်ပြီးတော့ကျွန်တော်တို့ဒီအာ Internet line တွေလည်းမကောင်းဖြစ်သွားတယ်ဒါပေမဲ့ကျေးဇူးတော်ကြောင့်ဒီနေ့မနေ့ကျွန်တော်တို့ line ပြန်ရတယ်ဒါကြောင့်ကျွန်တော်တို့ဒီလိုစဉ်းစားတာပေါ့ကျွန်တော်တို့ဒီမှာအမှုတော်ဆောင်နေတိုင်ပင်နေ မိလျာတင်နေပေါကျွန်တော်ဆွေးနွေးတယ်ဘယ်လိုပဲအာလိုင်းမကောင်းချင်မကောင်းဖြစ်ပါစေတည့်ရက်လောက်ကောင်းရင်လဲအဲ့ဒီတည့်ရက်လေးမှာသာဝရဘုရားဆိုတဲ့တမာဘုရားနှုတ်ကပတ်တော်သာဝရဘုရားဆိုတဲ့နာမကိုဟောခွင်ရရင်မဆိုးဘူးပေါ့เนาะဥမာရှင်းရက်လုံးလုံးမကောင်းရင်တောင်မှတည့်ရက်လောက်ကောင်းရင်တောင်မှကျွန်တော်တို့အဲ့မဆိုးဘူးတမာတရားလေးပြောခွင်ရရင်လည်းမနေဘူးပေါ့ဆိုတော့အဲ့လိုအစိုးထဲကအကောင်းကိုကျွန်တော်တို့ မြော Although, so, account, mind, feels, so, ်ပ so, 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 ြီးမှဒီတနန် so, းကိုကျွန်တော်ဆက်လိုက်တာဖြစ်တယ်အာကျွန်တော်တို့ဒီဈာမှာラインမကောင်းရင်တော့အเจ้าမျိုးမျိုးကြောင့်ラインမကောင်းရင်ရမယ်ပြီးရင်ラインကောင်းတဲ့အချိန်ကျွန်တော်ပြန်လုပ်မယ်ဆိုတော့တတက်လုံးတော့ラインမကောင်းပဲမနေပါဘူးเนาะကျွန်တော်တို့အကောင်းဆုံးအာဖြစ်လာမှာပါအဲပြီးတော့ကျွန်တော်တို့ဒီနေ့တင်ကြားတဲ့အခါမှာဒါပထမနေ့ဆိုတော့နည်းနည်းတော့အခက်ခဲရှိတယ်ကျွန်တော်တို့ဒီဤပညာနဲ့ပတ်သက်ပြီးကျွန်တော်နိုင်ငံကအများကြီးနှောက်ကြတယ်အထူးတဖြည့်ကျွန်တော်တို့ပေါ့เนาะအဲ့တော့ ကျွန်တော်တို့ဒီနီးပညာပိုင်းဆိုင်ရာမကြွင်ကျင်တဲ့ခါကျတော့အခုမှဇွန်ထဲဝင်ဘူးတဲ့သူတွေရှိတယ်တချို့ကအရင်ကတော့ဝင်ဘူးတယ်အခုပြန်ပြေးသွားတယ်ဆိုတော့အခက်အခဲအမျိုးမျိုးကြောက်အခုကျွန်တော်တို့တနာ yı နဲ့အာ7မိနစ်ကျော်15မိနစ်နီးပါးလောက်ထိကျွန်တော်တို့ကြာသွားတယ်ကျွန်တော်ကတော့အာ7နှစ်နားခွဲကြော်ကလေးကနေကျွန်တော်အစစ်စောင့်နေပြီအဲ့တော့ဒါကအခက်အခဲအမျိုးမျိုးကြောက်ဖြစ်တယ်အဲမနေ့ပြန်ကြရင်ကျွန်တော်လိုင်းကောင်းလို့ကျွန်တော်တင်နှံဆက်သွားမယ်ဆိုရင်7မိနစ်ခွဲကြရကျွန်တော်လိုင်းဖွင့်ထားမယ်စောစောဝင်လာပါလို့ကျွန်တော် ไตดုန်เฉเน่ကျွန်တော်တို့ဒီဖုန်းအားတွေလဲတွင်းထားပါပထီတွေအပြစ်လုတ်ထားเนาะပြီးတော့ကျွန်တော်တို့အာဒီအတံမချရတာလို့အခက်ခဲအမျိုးမျိုးရှိရင်အခုနောက်တော့ကျွန်တော်တို့ဖုန်းနံပါတ်တွေပို့ထားတယ်အဲ့ဒီပို့ထားတဲ့ဖုန်းနံပါတ်ကိုဆက်လိုက်ပါအနောက်မှာကျွန်တော်တို့ဒီမှာမီဒီယာတီးမ်တွေကတို့အစဉ်သစ်គុညာဖို့အတွက်စောင့်နေပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ live ပေါ်ပါဝင်နှားထောင်တဲ့တာသည်အရောက်တိုင်းကိုဂျူဆူတယ်အရောက်တိုင်းအရောက်တိုင်းဂျူဆူတယ်ဘာဖြစ်လို့လဲဆိုတော့အခုဒီလောက အရာ၄တော့ကျွန်တော်တို့အများကြီးကြားနေရတယ်နော်ဝမ်းနေဆရာကြီးကိုရှုပ်ထွေးဆရာကြီးကိုစိတ်ပြက်ဆရာကြီးကိုကျွန်တော်တို့အမျိုးမျိုးကြားရတယ်အဲ့ဒါတွေနောက်ဘယ်လိုက်ပြီးมาအဲ့လိုပဲစဉ်းစားနေလို့ကတော့ကျွန်တော်တို့ဘယ်လို့မှကောင်းကျိုးမရှိနိုင်ဘူးအဲ့တော့ကျွန်တော်တို့ကဖယောင်းကိုတီးတဲ့ခြင်းတောင်းလမ်းကိုတွားတဲ့လူနှဲစုတွေလေတော့ဟုတ်လားခြေတောင်းလမ်းကိုတွားတဲ့သူကတော့အမားကြီးပေါ့ခြေတောင်းလမ်းကိုတွားနေတဲ့သူကတော့အမားကြီးတိန်းတဲ့တန်းတဲ့ခြေရှိ ဒါမဲ့ကျင်းတော်လမ်းကိုတွားနေတဲ့ထာဝရအသက်ရှင်ခြင်းကောင်းကင်နိုင်ငံကိုဥတီနေတဲ့သူကတင်တဲ့ကျွန mm hmm. ်ုပ်လူနှဲစုပဲဖြစ်တယ်။အဲတော့လူတွေကအဲ့လိုတတိမြေဆိုးတဲ့တတိမြေကြားပြီးဝါနေရှုပ်ထွေးနေမယ့်အစားကျွန်တော်တို့ကိုချစ်တဲ့ဖခင်ရဲ့နှုတ်ကပတ်တော်နားထောင်ပြီးမှတမန်တော်လမ်းထဲမှာလိုက်ပြီးမှဖခင်နဲ့တွားဖို့အတွက်ဒါသိရေးကြီးရယ်။ဟာလေလုယာနော်။ဒါကြောင့်ကျွန်တော်ကဒီတင်နှမ်းမှာအာမလောက်မနေ့အောင်ပဲရှိရှိ သူတို့နားထောင်ပါစေเนาะနှုတ်ကပ္တော်ကြားချင်းအဖြစ်ဖះရနိုင်အာယူပါစေဆိုပြီးမှကျွန်တော်ရည်ရတာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ခုဝင်ခဲ့မဲ့ခေါင်းစဉ်ကရစ်ပူဇော်ချင်းเนาะရစ်ပူဇော်ချင်းအဲ့တော့ရစ်ပူဇော်ချင်းလို့ပြောတဲ့အခါတတော်များများကဒီတချို့ကလုံးဝမကြားဘူးတာရှိတယ်တချို့ကတော့နည်းနည်းပါးပါးကြားဘူးတယ်ဆိုတော့တတော်များများကခြုံငုံကြည့်ရစ်ပူဇော်ချင်းနဲ့ပတ်တဲ့ရင်ကာကာနာနာရှင်းရှင်းလင်းလင်းတိတဲ့သူရှားတယ် အမွားခရတော်ကားတွေမှာတည်တယ်ဆိုတာလောက်ပဲအပြည့်အခသေခြင်းအပြည့်ဖြာရစ်ကိုပူဇော်ရဲ့ဒါလောက်ပဲကျွန်တော်ကြားတယ်ဒါပေမဲ့ဘလိုမျိုးတည်တိကြကြပူဇော်လဲဆိုတာကိုကျွန်တော်တို့အာတည်တဲ့လူရှားတယ်ပေါ့เนาะဒါကြောင့်ကျွန်တော်ကဘလိုစဉ်းစားလဲဆိုတော့ဒီတစ်ခေါက်ကျန်းစာတင်နှန်းကတရက်ကိုတနအေကြော်၊နှစ်နိုင်နီးပါးကြာမယ်เนาะစာရတာနဲ့ဗာနဲ့ဆိုတော့တနအေနီးပါးလောက်ပဲကျွန်တော်တင်ပါပါပြီးတော့အာ9ရက်လောက်ဆိုတော့ဒါ10ရက်ကြော်လောက်ကျွန်တော်တင်ရမယ်အဲ့တော့အဲ့ဒီ10ရက် เราตื่นในค่ำมากักกณณณตะเจ็ดชิ้นสิเรารู้ตื่นนွားมั้ยโหตะยาฮ้อราเนี่ยไม่ถูกตะยาฮ้อราจ้ะเราจรเราตะนาย์อึดต้วยมา55นาทีอึดต้วยมาอภีပြောเลยอส่งแท้ပြောทอดเลยอะกุจั้นสาตื่นตาจ้ะเราจรเรากะติติจ๊ะจ๊ะบ่เนาะอออสินไล่ไปต้วยมาอาเมนเนาะอะไรอสินไล่ไปต้วยมาสร้อไอ้หนูอสินไล่ต้วยได้จั้นสาตื่นนานဖြစ်ได้ด้วยจ่าวตะคาเท้เนี่ยเราจรเราอายะปายะหลูจินายะจินายะมายะเราจรจูตื่นตีทาพุโหล หน้าถองย์หน้าถองย์เนี่ยเนาะอะโหลโหลชินาจี้ไม่อ่ะตะคายะอ้าไม่อ่ะโหลอ้าไม่โหลอ้าไม่อ่ะผิดตาเลยใช่มั้ยบ๊ะเปิซโดตัวอ่ะดิเซ่เยดิขุนเนี่ยลุงๆเซนน่ะอีจอลุงโตตะเย็กก็แน่ๆๆๆๆๆออสินไล่ทัวร์มาเลยออสินไล่เปรอทัวร์มาดาตะฉะเจนเราตีทาผู้โหลนะต่อခုก็เอริออสินไล่หน้าไม่ถองเบ้เนี่ยอะခုหน้าถองไล่ขนาดนี้เปลี่ยนถั่วต๊าไล่มะเน่เปลี่ยนเปลี่ยนวินหลานไล่สุอย่างขวินเสร็จเป็ดทัวร์มา ကျွန်တော်ကသင့်ချင်းသင့်ချင်းစီသွားမယ်နော်အဲ့တော့အခုတစ်ခါကျမ်းစာတင်တာကတမာတရားလို့ပြောရင်ပိုကောင်းမယ်အစင်လိုက်ပေါ့တမာတရားကျွန်တော်တို့ကိုဘုရားကဒီကပဦးဂျမ်းကနေစပြီးဝိပုယာဂျမ်းတိယစ်ပူဇော်တဲ့အကြောင်းကိုကျွန်တော်ပြောမယ်ပြီးတော့ဓမ္မသစ်ကျမ်းစာမှာခရစ်တော်ကအဲ့ဒီယစ်ပူဇော်ခြင်းတွေကိုပြည့်စုံစေတဲ့အစွဲအကြောင်းကိုကျွန်တော်ရှင်းပြသွားမယ်အဲ့ဒါနားလည်သွားပြီဆိုရင်ကျွန်တော်တို့တကယ်ကိုစိတ်ထဲမှာလွတ်ချင်းရသွားမယ်အာမင် တက္ကသိုလ်လေးကျွန်တော်တို့ကကဲတင်ချင်းတော့ပြန်ရှုံးတော့မလားလို့ထင်နေတော့တက္ကသိုလ်လေးဖျားငါတို့အစ်စ်တာဟုတ်ရဲ့လားခရစ်တော်အသေးခံနေဆိုတော့ဟုတ်ရဲ့လားဆိုတော့တန်တရားတွေကျွန်တော်ထဲမှာပြန်ပြန်ဝင်လာတယ်အဲ့ဒါဘာကြောင့်တန်တရားဝင်လာတာလဲလို့ပြောတဲ့အခါအခုနပြောတဲ့အစင်လိုက်တမန်တော်ကျွန်တော်တို့မသိလို့နော်ဒါကြောင့်တမန်တော်အစင်လိုက်တိထားရင်ကျွန်တော်တို့ကိုဘာမှတန်တရားဖြစ်စရာမလိုဘူးကျွန်တော်တို့ကိုဘသူကမှလက်ပြလို့မရဘူးမှားရင်းနဲ့ဩဝါဒတွေလည်းကျွန်တော်တို့ကိုဖြက်စီးလို့မရဘူးမိစ္ဆာပရိုဖက်တွေကလည်းကျွန်တော်တို့ကိုလက်ပြလို့မရဘူးဒါကြောင့်ကျွန်တော်တို့ ຕະມາດຍາ નો ຕິດໆຈັດໆຈັນເຮົານ້າຖອງບໍ່ໂລເອອສິນໄລບໍປິນລີແນ່ສາອົກລີແນ່ຍີປີມາ ହ າລາອ່າຄັນຢູ່ພົດໂລເດອເກນຢູ່ດີນີ້ນ້າမເລແດ່ຫາກມະນະພຽງຈາຍປາລາລີມະນະພຽງນ້າမເລແນ່ຕະບັກຄາອສິນໄລຕະພຽນຕະພຽນແນ່ອະສົງຈາຍຊິ້ນຕົ້ວລີແມ່ອໍດາຫູບິ້ວດາໂອບໍນໍຈັນເຮົາຕິດວ່າແມ່ໂອວິດີໂອສັ້ນແລງຈິດດູບໍອະສະຈີພຽງອະເລຈີອະສົງຈີ ဒါမဲ့အဆုံးကြတော့ရှင်းသွားတယ်။အဲ့တိုင်းပဲကျန်းစာကပြောရင်းပြောရင်းနဲ့ကျွန်တော်တို့ကိုနားလည်အောင်ဖျားသိခင်ပေါ်ပြလိမ့်မယ်။အရောက်တိုင်းအရောက်တိုင်းကိုကျွန်တော်ကြိုဆိုတယ်။ဒီကာလကနောက်ဆုံးတော့ကာလဖြစ်တယ်။ကျွန်တော်ထင်တယ်ကျွန်တော်တို့ဖျားသိခင်ယေရှုကတကားဝရောက်နေပြီ။မကြောက်တော့ဘူး။တိတ်မကြောက်ဘူးလို့ကျွန်တော်ထင်တယ်။ဒါတော့ကျွန်တော်ကစဉ်းစားတယ်။အော်ငါတို့တာအမိတွေတော့တာအမိတွေအများကြီးမရှိရင်ပို့ကောင်းမယ်ထင်တယ်။ဘာလို့ဆိုတော့"နောင်ကာလဒီခဲရင်စိုးရသောကာလဖြစ်မယ်"လို့ပြောထားတာ။အယားယားခဲရင်မယ်။အသက်ရှင်ဖို့ခဲရင်မယ်။ရပ်တည်ဖို့ခဲရင်မယ်။ အဲ့တော့ဒီလောက်နောက်ဆုံးသောကာလရောက်နေတဲ့အချိန်မှာကျွန်တော်တို့ရဲ့အသက်တာကကိုယ်ကိုယ်ကိုတမာတရားအแท้မှတီဆောက်ဖို့ဝိညာဉ်တော်တရား၌တီဆောက်ဖို့နှုတ်ကပတ်တော်အแท้မှအသက်ရှင်ဖို့အရေးကြီးတယ်အဲ့လိုမှမဟုတ်ဘဲနဲ့နှုတ်ကပတ်တော်အแท้မှမနေဘူးတမာတရားအแท้မှမတီဆောက်ဘူးဆိုရင်ခရစ်တော်နဲ့တွေ့တဲ့တနေ့မှာကျွန်တော်တို့အရှက်ရမယ်ကယ်တင်ခြင်းမရောက်ဘူးလို့မပြောဘူးနော်ကြီးဆောင်ခြင်းမပါဘူးလို့ကျွန်တော်မပြောဘူးနော်ဒါပေမဲ့အရှက်ရမယ်ကြောက်သွားမယ်ရှက်ရှက်စရာကြုံရမယ် ဒါကြောင့်ကျွန်တော်တို့ကအထံတော်မှာအပေပြည့်မြမရှိပဲနဲ့ညီဝစ်စွာရောက်လေခရစ်တော်နဲ့ကိုတော်လို့ကိုတော်ခေါ်တာနဲ့ဖခင်နဲ့စုံတာနဲ့ရှင်းလင်းစွာဖြစ်အားရဖို့အတွက်အခုကလေးကတမန်တော်လန်းကမချောအောင်ကို့အသက်တာကိုကိုတီးဆောက်ရမယ်။အာမင်။နော်ဒါကို့သက်တာနော်။ဂျမ်းစာကပြောတယ်အဖေးအချင်းစာရင်တားတည်တော်မကျင်းရတယ်။အဖေးအချင်းစာလို့ကို့သားကတော်မကျင်းဘူးစားတဲ့လူပဲကျင်းမယ်။စုလူတော်ကကို့ကိုကိုတီးဆောက်ရမယ်။ဖခင်ရဲ့နှုတ်ကပတော်ကပေးနေတယ်ဝိညာဉ်တော်ကလှုပ်ရှားနေတယ်အခု နေ no, che e che ာ်တဖက်ကလည်းစာသားအကြည့်ချက်အလုပ်လုပ်တယ်တဖက်မှလည်းဝိညာဉ်တော့အများကြီးလှုပ်ရှားနေတယ်အဲဒါကြောင့်ကျွန်တော်ဝိညာဉ်တော်လှုပ်ရှားခြင်းကိုခံယူရမယ်နှုတ်ကပတ်တော်ပေးတာကိုကျွန်တော်လက်ခံရမယ်နော်ကျမ်းစာကဒီလိုပြောတယ်တမာတရားကိုဝယ်လို့မရောက်နဲ့တဲ့တမာတရားဆိုတဲ့နှုတ်ကပတ်တော်ကိုဝယ်ရမယ်ဝယ်တယ်ဆိုတာအဖို့ခါပေးရတယ်နော်အခါပေးတာကိုဝယ်တယ်လို့ခေါ်တယ်ဝယ်ရတယ်အချိန်ပေးရမယ်နော်ကိုယ်နာရီဟောကိုယ့်ရဲ့ကိုယ့်ဘက်ကကုန်ခံရမယ်တခြားလှုပ်ရှားရှိတာခဏရပ်ပြီးမှဒီမှအာရုံစိုက်ရမယ် ညီကြီးတို့အားလုံးအားမဲအဲ့တော့ကျွန်တော်တို့သိတဲ့နေရတာကျွန်တော်အာမင်2ခိုင်းရင်အာမင်2ပေးပါเนาะကျွန်တော်တို့အခု Facebook ကနေလိုက်လင်းလို့မရဘူး Facebook ပိတ်ထားတယ် YouTube မှာလည်းကျွန်တော်တို့ Fellowship Church Live Show ဆိုတော့ကျွန်တော်တို့အကောင့်တခုကျွန်တော်ဖွင့်ထားတယ် YouTube မှာလေเนาะကျွန်တော်နောက်ဆုံးဝင်ကြည့်လို့ရတယ်အားနှစ်ရက်လောက်သုံးရက်လောက်ရှိပြီဖွင့်ထားတယ်ဒါပေမဲ့ဘယ်သူမှလူတိမများသေးဘူးပေါ့အခုလောလောဆယ်ကျွန်တော် YouTube ကနေ Live လုပ်ဒါပေမဲ့လွတ်လို့မရဘူးမနှက်ပြန်လောက်ကြရင်ဒီ record ကိုပြန်လွတ်ပေးမယ်နောက်ပိုင်းမှာကျွန်တော် YouTube မှာတောက်လျှောက် ကျွန်တော်လွတ်မယ်ပေါ့เนาะအဲ့တော့တမာတရားကိုဝယ်ရမယ်အချိန်ပေးရမယ်เนาะစာငတ်ရမယ်စာငတ်တယ်เนาะစာငတ်တယ်ဆိုတာရေစားတယ်လို့တခုခုကိုတအားလိုချင်တဲ့ပုံစံမျိုးလိုလိုဖယောင်းကတော့ဘာပြောမလဲဆိုတော့စာငတ်တဲ့စိတ်နဲ့ကျွန်တော်တို့လိုက်ရမယ်ဖယောင်းစိတ်နှလုံးကိုကြည့်တယ်เนาะဇက်ခေကယေရှုလာတဲ့လမ်းမှာအယက်ပုတယ်မမြင်ရဘူးလူတွေကထောင်းတဲ့ခြေပိတ်ထားတယ်တိတ်တွေ့ခြင်းတယ် ဒါကြောင့် तू ကဘာလို့လဲဆိုတော့တင်းမောတဖန်းပြေမောတက်တယ်ဆိုတာ तू ရဲ့စာငတ်ခြင်းကိုပြတာ तू ကဒီယေရှုကိုမြင်ဖို့ပဲငားလို့တယ်ဒီဖျားကိုငါမြင်မှရမယ်ဒီဖျားကိုငါလို့တယ် तू စာငတ်တယ်စာငတ်တော့ယေရှုလာနေတဲ့လမ်းကြောင်းကိုအရှိတိပြီတင်းမောတဖန်းပြေမောတက်ပြီးကြည်နော်တကင်းယေရှုကအဲ့ဒီစိတ်ကိုໃຊတာအာမင်စာငတ်တဲ့စိတ်ကိုໃຊတာကိုတော့ယေဘုယျပဲမလား तू တို့လူအများကြီးယေရှုဆိုတာကရုပ်ရှင်တက်တော်ရှင်ခရစ်တော်တက်တော်ရှင်အแทမတော့ ယေရှုကတယုတ်ဆောင်တဲ့ယေရှုကတခြားလူနဲ့မတူဘူးနော်ဟိုအင်ဂျီဖြူလေးနဲ့လှလလေးနဲ့ချောချောလေးနဲ့တော်တော်လေးကြီးကောင်းတယ်တိတိတတ်တာပဲရိုက်လိုက်တာနဲ့သူ့ကိုပုံနေအောင် character ကလုတ်ထားတယ်တကယ်ချမ်းသာမှကြတော့ဟေရှာယ93မှာဖတ်ကြည့်လိုက်တခင်ယေရှုကတဲ့ရုပ်မချုံအဲ့ချမ်းသာမှဖတ်နော် तू ကချစ်လူပွဲတော်မျက်နာလက္ခဏာနဲ့မပြည့်စုံနဲ့ तू မျက်နာကချစ်စရာမကောင်းနော်ငါတို့ဒီသူ့ကိုမယိုသေးကြဆိုတော့တိတ်ထူချားတဲ့သူမဟုတ်ဘူး တမ်းမှာလူတွေထဲမှာဒီတိုင်းတွားနေမှာပေါ့တော့စကားပြောလို့ဒါယေရှုမှန်းသိမှာအဲ့တော့ဟုတ်လားဇက္ခေးကတက်ကြည့်တယ်ဘယ်သူလဲဘယ်မှာလဲကုတော်ဘယ်မှာလဲငါတွေ့ချင်လိုက်တာသူစံငတ်တယ်ယေရှုကသင်မောတဖမ်းပြီးအောက်ရောက်တာနဲ့ရုပ်ကိုမကြည့်ဘူးအရက်ကိုမကြည့်ဘူးအဆင့်သားမကြည့်ဘူးနှလုံးသားကိုကြည့်တဲ့ယေရှုကဇက္ခေးဆင်းတာတဲ့ငါတို့ဒီလောက်စံငတ်ရင်ဆင်းတာငါမင်းအိမ်မှာတဲမယ်မင်းကဖရာသားဖြစ်ပြီးအာဗြဟံရဲ့တားဖြစ်ပြီးစုလူလာကမင်းအပြစ်လွတ်ပြီး မင်းငယ်ရဲမကြတော့ဘူးမင်းငါနဲ့အတူကောင်းခင်နေရမယ်ဟာလေလုယဘာကြောင့်လဲဆိုတော့စာငတ်တဲ့စိမ့်နော်ဘမကစကားတစ်ခုရှိတယ်လာချင်ရင်အနည်းလေးမလာချင်နည်းနည်းလေးနဲ့ဝေးနေတာဆိုတော့စာငတ်တဲ့စိမ့်တည်းအရေးကြီးတယ်နော်ဒါကြောင့်ကျွန်တော်တမန်တော်ကိုဝယ်လို့မရောက်နဲ့ဆိုတာစာငတ်ရမယ်ကျွန်တော်လေးဖီးယားတခ ình ကိုကျွန်တော်ပြောတယ်ကျွန်တော်အကြောင်းနဲ့ကျွန်တော်သက်တည်ခံရင်ဖီးယားတခ ình ကိုကျွန်တော်ပြောတယ်ကိုတော်မရှိရင်ကျွန်တော်တော့မဖြစ်နိုင်ဘူးကိုတော်ကျွန်တော်စကားပြောမှရမယ်ကိုတော်ကျွန်တော်ကိုပြပါကျွန်တော်တော့အရမ်းစာငတ်တယ် အရံစံကလည်းညတကောင်လဲထပြီးဖះကိုဖះကိုစကားပြောတယ်အဲဒီတော့ဒီနေ့ဇွန်တဲရောက်နေတဲ့သူအလျှောက်တိုင်းစံငတ်တဲ့စိတ်နဲ့နားထောင်နေတဲ့သာသမီအားလုံးတင်လို့ရဝိညာဉ်စံငတ်သောစိတ်ပေါ်မှာရောင်းရဲစွာဖះရှင်ကောင်းချီးပေးပါစေအဲဒီတော့နော်အာဒီနေ့ဒီအစဉ်လိုက်ကျွန်တော်တို့ပြောသွားမယ်အဲနောက်ဒီမတင်ခင်လေးမှာတခွတ်ဆက်ပြောချင်တာကနောက်ဆုံးတော့ကာလမှာစာတန်ကအကြီးအကျယ်အလုပ်လုပ်တယ်နော်တိမောသီဩဝါရဆာမှာဖတ်ကြည့်လိုက် နောင်ကာလနဲ့လူတို့ဒီယာတတော်နားရှိပြီမြားပြားတော့ဆရာနောက်လိုက်ကြလိမ့်မယ်တဲ့တယောက်ယောက်ကိုယဉ်ညွတ်တာမဟုတ်ဘူးเนาะယုံကြည်သူတယောက်ကစိတ်မတူတော့နဲ့ကျွန်တော်ကအာယုံကြည်သူရဲ့အစီကိုခံဖို့တက်ဖျားခံထားတဲ့ကြုံဖြစ်တာဒါကြောင့်ကျွန်တော်ကအကျိုးအတွေ့ပဲပြောတာနောင်ကာလနဲ့လူတို့ဒီယာတတော်နားရှိပြီမြားပြားတော့ဆရာနောက်လိုက်မယ်ယေရှုနောက်မလိုက်ဘူးဆရာနောက်လိုက်မယ်တဲ့ယာတတော်နားဆိုတာပြီးတယ်မဟုတ်လားနာနဖာချီကိုကလော်နေရတယ်ပြောတာမဟုတ်ဘူး โซลูรากไอตะยาวเจนน่ะมาจ่ายวุไอตะยาวโฮ่เจนมางาจ่ายดาเบเสียรน่ะเบเสียมะมะงาไม่ไก่ดากูเนี่ยใต้สั่นเนี่ยตะยาวโฮ่เฉกูไล่ช่าบพยาศกาหุล่ะမဟုတ်ล่ะမစင်ซ่าတော့วเนาะကျွန်တော်ဟုတ်တနည်းညာဟုံးဆဲมาလဲကျွန်တော်ပြောတယ်ตะโจอ่ะทีလို့ပြောတယ်ยุยซ้าดาบ่เตะพยาศกาดาพยาศกาบ่ดาใบแม้ก้าวหน้าเลดิอยู่ไม่ก้าวหน้าเลดิเป้โซราရှိတယ်လေကျွန်တော်จ้างซาตะอုံးลงဖတ်ကြิတယ်พยาရဲစกาดาမှန်เนဆိုရေ ရွေးပိုင်ခွင့်မရှိဘူးငါပြောရင်ပြောတဲ့အချိန်မင်းတို့လုပ်ရမယ်တဲ့ငါမိန်တော်မူရင်မိန်တော်မူတဲ့အချိန်ဖြစ်တယ်ဆိုတော့နှုတ်ကပတော်ဆိုတာပို့လို့မရဘူးရှော့လို့မရဘူးဖခင်ရဲ့ပြောတဲ့အချိန်ရွေးယူလို့မရဘူးအတိအကျလက်ခံရမယ်အာမင်ဒါပေမဲ့လူတွေကဘာဖြစ်လဲအဲ့တော့လူတွေကရာတက်တော်နာရှိတယ်နော်ကဘာကြီးကအဲ့လိုဖြစ်တာလေဒါကြောင့်နာမည်ကြီးတဲ့သူနောက်လိုက်တယ်တော့ဘဲတစ်ခါနာမည်ကြီးလို့ဆိုအဲ့ဒီလူဘာလုပ်ဘယ်လိုပို့ဘယ်ဘယ်ပို့တင်တင်ဘယ် comment tu tu mave tin tin lai phat tu tu yu du lo lai yu de tu nau lu de tan na che lai cha yeshu nau ma lai no taya wo che thi tama taya man na ma man na ma sin sa lo bu oh ku ne pai sai mae ha so ae lu ne ma de chan sa ga di lo pyo de tama taya ko na thong di the dan na yi sa ga ko na thong cha le me tama taya ati cha pyo yin tei ma chai daw a da re tei na ma thong chin dan na yi no ta ka le zat lan thwin na de ကျမ်းစာမှာရှင်ပေါ်လူကပြောတယ်ငါတို့ဒီလူပရိရဲ့နဲ့ဆင်တဲ့ဒဏ္ဍာရီစကားကိုမဟုတ်ဘူးတဲ့ပေတရုလည်းအဲ့လိုပြောတယ်ကြွေရမှာငါတို့ကလူတွေကြောက်အောင်ဇက်လန်းလေးတွေနော်ခါတဲ့ဟုတ်တရားဟောချက်လေးတွေကိုဇက်ဇက်ဇက်လန်းတပုတ်လိုထွင်ထားပြီးမှမင်းတို့ကိုအဲ့လိုမဟောဘူးတဲ့တမန်တော်ရားကိုထိန်ွက်ခြင်းမရှိအသက်အလင်းဟောတယ် hallelujah အဲ့တော့ဒဏ္ဍာရီစကားဒဏ္ဍာရီစကားဆိုတာဘာလဲအဲ့လိုလူတွေကယုတ်နော်ဒီအာယုတ်လုံးထွင်ထားတာပေါ့ အဲ့လားလာပါအောင်လို့တာလူတွေအဲ့ဒါကိုတိတ်ချိုက်တာဟာတိတ်ကောင်းတဲ့အမှန်ကအာဒနာကြီးပဲတမန်တရားဆိုတာကဒါကြောင့်ရှင်ဘောလူကပြောတယ်ငါတို့ဒီတဲ့အရင်ကနေအူကာလာတုန်းကတရားဟောတဲ့ပုဂ္ဂိုလ်တွေအားလုံးကြည်လိုက်တို့တို့ဟောတဲ့တရားကထိန်ဝက်ခြင်းမရှိဘူးနှုတ်ပညာကိုအခွင့်မပေးဘူးလျက်ပေါ်တဲ့အခါမတုံးဘူးတဲ့ကျမ်းစာဖတ်ကြည့်နှုတ်ပညာအခွင့်မပေးဘူးဟုတ်လားကြားကောင်းအောင်တတ်တယ်မပြောဘူးပေါ့ပြောချင်တာ Now လျက်ပေါ်တဲ့အခါမပြောဘူးဆိုတာကတို့တို့ကိုမြင်တာထက်ပို့တင်ကြည်အောင်တို့မလုပ်မပြောရအောင် ဖျ no, um, ားတခင်လူရဲ့စိတ်ကိုနူးညွတ်စေတကယ်တော့မဟုတ်ဖျားရဲ့စိတ်ကိုနူးညွတ်စေတကယ်တော့ငါတို့ဒီအသက်အလင်းပြောတယ်နော်ဒါကြောင့်ဒီနေ့တဏှာကြီးစကားမလိုက်နဲ့ရာတ္တတော်နာနဲ့မြားပြတော်ဆီအောင်မလိုက်နဲ့တမာတရားအစ်မန်လိုက်တမာတရားကိုယူတမာတရားပေါ်မှာကျိုးတက်တာတိဆောက်နှုတ်ကပတ်တော်အလင်းနဲ့တွားတင်းကိုဖျားရှင်ကောင်းချီးပေးမယ်တင်းတတ်တာကိုဖျားရှင်ချိန်ညှောက်မယ်အာမင်ဖျားကသူ့နှုတ်ကပတ်တော်ပေါ်မှာအလုပ်လုပ်တဲ့ဖျားဖြစ်တယ်ဘုံကြည့်ပါစေနော်ဒါကြောင့်ဒီနေ့ အာရည uh, ်ပူဇော်တ uh, ဲ့နပတပီမပြောခင်လေးမှာအရှိမကျွန်တော်အာရှေ့ဥစွာခန္ဓာဥစကားပြောတာပါလို့ကျွန်တော်နှုတ်ခွတ်တော်အတွက်ခန္ဓာဆက်ကဆုတောင်းရအောင်ကောင်းမြတ်တဲ့ဘုရားကိုရုကိုယေရှုတင်တဲ့အဖဒီနေ့ရည်ပူဇော်ခြင်းနဲ့ပတ်သက်ပြီးမှကိုရုကျွန်အစီခံပါရယ်။အိုးအဖကိုရုကျွန်ကျွန်တော်ကိုတဆပါလာဖြစ်သုံးပါဒီနေ့ကြားနာတဲ့အလျှောက်တိုင်းပေါ်မှာဝိညာဉ်တော်ဘုရားတုတ်တိပါရှင်းလင်းစွာမြင်စေပါကြားစေပါနှားလေစေပါရှုပ်ထွေးစေမယ့်အရာရတတ်တဲ့နာ အနာယောဂာနဲ့နှောက်ရှက်မဲ့နှဆဆတ်တဲ့ဝိညာဉ်ဆိုမကောင်းစွာအာလုံးကိုယေရှုနာမနဲ့အရောက်တိုင်းထံကမောင်းထုတ်ဖယ်ရှားဖြစ်ပါလေ။ဖခင်ရှင်ကိုတော်ကြွလာတဲ့အခါမှာဒီသားသမီးအာလုံးဒီအဖြစ်တွေကိုမရှိကိုတော်နဲ့ဝမ်းမြောက်စွာတွေ့ဆုံမှုတွေကိုတော်နှုတ်ကပတော်နဲ့ကိုတော်စီးကြောလေအကောင်းကြီးပြပါ။နားလေစီပါလွတ်ချင်းချမ်းသာဖြစ်စီပါ။ညတ်တော်ယေရှုနာမ၌အရောက်တိုင်းရဲ့အတ္တတာနဲ့အစီအစဉ်ကိုလက်တော်တော်အာနံသက်က္ကပါကြီးထောက်ရပါဖခင်။အာမင်။အဲ့တော့ကျွန်တော်အာဒီရပူဇော်ခြင်းဆိုတော့ပိညာပြားဆရာရပါမို့နော်။ ပြန်ရသေးအစားမယ်အဲ့တော့ကျွန်တော်ပထမဦးဆုံးကျွန်တော်တို့ဒီဂျပူဇော်ချင်းတင်ထားစာလေးမပြောခင်ဒီမှာကျွန်တော်မီဒီယာဒီအဖွဲ့ဒီမှာဥဆောင်နေတဲ့ဆရာဆရာမအများကြီးရှိတယ်ဒါမယ့်အဲ့ဒီထဲမှာအကြီးကကျွန်တော်အမေမောဒီ၄ယောက်မီဒီယာတင်၄ယောက်ကိုကျွန်တော်မိတ်ဆက်ပေးခြင်းပါတယ်လို့နော်ပထမလာမောင်းတယောက်ပြီးတယောက်ဟိုဟာလာဆရာမြင်မြန်လေးမြင်မြန်လေးလာဆရာမမနေသေးလာပါမြင်မြန်လေးတော့လာလိမ့်ခဏလေးနေရာခဏယူပေးပါဦးကဲဒီမှာကျွန်တော် ခမမြန်လေးမိတ်ဆက်ပါမယ်ကျွန်တော်တို့အာဒါကကျွန်တော်တို့ရဲ့ဆီယာမမေရီတဲ့လို့ခေါ်တယ်ဒီအခုကျွန်တော်တို့ဒီတင်သားမှာဒီ Zoom နဲ့ပတ်သက်တာဥဆောင်နေတယ်ပြီးတော့ဒီကျွန်တော်တို့ရဲ့မီဒီယာအဖွဲ့အထဲမှအဖွဲ့ဝင်ကောင်းဆောင်ဖြစ်တယ်ဗောနော်ဆီယာမမေရီတဲ့ပြီးတော့ကျွန်တော်တို့ရဲ့အတင်းတော်ရဲ့အချိန်ပြည့်မှုလောဆောင်လဲဟုတ်တယ်ပြီးတော့ကျွန်တော်ရဲ့ personal အတွင်းမှုလဲဟုတ်တယ်လို့နော်ဆီယာမမေရီတဲ့ဖြစ်ပါတယ်ကျေးဇူးတင်တယ်နောက်အာနားပါအောင် တကဆရာရာဘက်ラインเนาะဆရာရာဘက်ラインလို့ခေါ်တယ်အာဟံလို့လည်းခေါ်ပါတယ်သူကတော့အခုနဆရာမမေတဲတို့နဲ့ကျွန်တော်တို့မီဒီယာအဖွဲ့ထဲမှာအဖွဲ့ဝင်ဖြစ်တယ်အချိန်ပြည့်မှုရောဆောင်ဖြစ်တယ်ပြီးတော့ကျွန်တော်တို့ဒီအတင်းတော်မှာလဲ music ဘိုင်းမှာ keyboard တီးတဲ့ဆရာလည်းဟုတ်တယ်အဲเนาะသူကတော့တမီလေးတယောက်ရှိတယ်ပေါ့เนาะဒါဇနီးနဲ့အိမ်ထောင်နဲ့ရှိပါတယ်ဆရာရာဘက်ラインတုံးမဟုတ်သူကတော့အိမ်မှာတော့အာဟံလို့ခေါ်ပါတယ်ယေရှုတင်ပါတယ် now ကျွန်တော်အဲသူတို့ဖုန်းဆက်လို့ရပါတယ်။ now အာနောက်တယောက်ကတော့ဒီမှာဆရာစောဂျေစတီဗန်เนาะစောဂျေစတီဗန်လို့ခေါ်တယ်။သူကတော့အာကျွန်တော်တို့ရဲ့မီဒီယာအဖွဲ့မှာကွန်ပျူတာเนาะသူကတော့ကွန်ပျူတာနဲ့ဒီအာအဓိကဗော main သူလှုပ်ဆောင်နေတယ်။ပြီးတော့မီဒီယာတင်တဲ့မားအချိန်ပြည့်အမှုတော်ဆောင်လဲဖြစ်တယ်။ဒီနေ့ဖေဖော်ဝါရီလ၈ရက်နေ့တနာၤကနေ၃နိုင်အတွင်းမှာ you ကအစိကန်နေတာဖြစ်တယ်ပြီးတော့အာကျွန်တော်ကျွန်တော်ရဲ့တာကြီးလည်းဖြစ်တယ်လို့နော်အာကျွန်တော်လို့ချောมาပဲเนาะသပင်းသနေရှုပ်နေတာကလွဲလို့ဟာလားအဲ့တော့ကျွန်တော်တာကြီးလည်းဖြစ်တယ်တာအငယ်တရားအကြီးတရားတမီအကြီးရှိတယ်တာတမီ၃ရောက်ထဲမှာတာတမီအကြီးပြီးရင်ဒုတိယပေါ့နော်ဒါတာနှစ်ရောက်ထဲမှာဆိုတော့အကြီးဖြစ်တယ် सॉ ဂျ ెస్ တီဗင်လို့ခေါ်တယ်ဂျေဇူးတနေ့နောက်တယောက်အာဒါတော့ဆရာယောလလို့ခေါ်တယ်နော် အားဆီယာယောလာလို့ခေါ်တယ်အဲ့တော့ဒီဆီယာကတော့ကျွန်တော်တွေရဲ့ဒီမီဒီယာအဖွဲ့အဲထဲမှာအချိန်ပြည့်အပတ်တိုင်းအပတ်တိုင်းကျွန်တော်ဘယ်အချိန်မှာ live link တွေသူတို့ကအစင်တင်ကျွန်တော်တို့ပြင်ဆင်ပြရတယ်သူကတော့ကင်မရာမန်ကင်မရာရိုက်နေတယ်ပြီးတော့သူဒီဟောပေါ့ slide တွေပါနေသူရိုက်ခွေအားလုံးသူစီစစ်နေဒါကျွန်တော်တွေရဲ့ညီကိုဆီယာယောလာလို့ခေါ်တယ်သူကတော့အာသူ ਨੇ ဆီမတ်မေတဲနဲ့ဆီယာချောစောဂျစ်စတီဗန်ကတော့အိမ်ထောင်မရှိသေးဘူးပေါ့နော်လောလောလလ အဲဒါဘုရားသူအတုံးဖြူတယ်အာပြီးတော့တို့အာဘုရားရှင်ကြီးမြောက်တဲ့ညီကိုတွေဖြစ်ပါတယ်ယေစုသခင်အဲ့တော့အနောက်ပြီးမှကျွန်တော်တို့အများကြီးပါမိတ်ဆက်မယ်ဆိုရင်တော့အနောက်မှာလှုပ်ဆောင်နေတဲ့ညီကိုအများကြီးပေါ့ဒါအနောက်ဒေါက်တာနန်းခေါအောင်ဆိုတော့ဆရာဝန်တစ်ယောက်ကတော့အကြောင်းမျိုးစုံမပါနိုင်သေးဘူးပေါ့ကျွန်တော်တို့မီဒီယာတင်တယ်မှာအဲ့တော့အခုကျွန်တော်တို့တုံးနေတဲ့ကင်မရာတွေကအစအာနှတ်မခန်းကကိုဦးစိုင်းလာဝင်းစိုင်းသူကစတရနန်းခေါအောင်နဲ့တို့နှစ်ယောက်ကစီစဉ်ထားတာဖြစ်တယ် เออเราจังเราอะคือต้งนี่เลยป่ะเนาะแล้วแต่แลแคเมร่าอะคือเนเนเลยอ่าอคีต๊าล่ะลูกก้าวหน่อยจังเราเปลี่ยนเวมั้ยอะก้าวซอเสกกันป่ะมั้ยจังเราบาลุไม่เสร็จตะแลสุดတော့ตรุอွတ်แลจังเราสุตองไปอ่ะอ๋อตรุโฟนเสร็จต่าตรุไก่น่ะป่ะคัดจังๆပြောยินตรุပြောดาป่ะล่ะเอออะตรุเมป่ะนาวีมาตรุไปอะอย่างโนว่าคุยดีบาเรเล่่่น่ะป่ะเนาะเออจังเราดีตูญาติတွေก็တော့อะမျိုးๆเคซ่าเนี่ยชุบနေတယ်จังเราก็တော့พยาเนี่ยชุบနေတယ်ฮาเลลูยา အဲ့တော့အဲ့တော့နှုတ်ကပါတို့ကျွန်တော်တို့ဆက်သွားရအောင်အဲ့တော့နောက်ထပ်တစ်နာရီချေချေလောက်ကျွန်တော်စမ်းစာတင်တဲ့အခါဒီကံတော့စိတ်နဲ့နားထောင်ပြအောင်ရုပ်လေးတွေဖွင့်ထားပါရုပ်လေးတွေဖွင့်ထားရုပ်ပိတ်ထားပြီးမှမလုပ်ပါနဲ့เนาะရုပ်လေးတွေဖွင့်ထားတအားရုပ်ဆိုးနေဆိုတော့ခဏတစ်ချက်တော့ပိတ်လိုက်ပါဟလားရှုပ်ရှက်ခတ်နေတယ်ဆိုရင်လေအဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေ့ရစ်ပူဇော်ခြင်းနဲ့ပတ်သက်ပြီးအစအဆုံးပြောမယ်လို့ကျွန်တော်ပြောခဲ့တယ်ဝစ်ပြာခန်းကြီး304ပေါ့เนาะပြောရမှာຢ່າတော့ဒါပေမဲ့အခုတော့ကျွန်တော်အဲ့အကြောင်းမပြောခင်ဟိုအောက်ခြေကနေစပြီးမှ အစပြပြအောင်ပညာတရားကနေစရအောင်ဆိုတော့ပညာတရားလို့ပြောတဲ့အခါပညာတိຈံပညာတိຈံလို့ကျွန်တော်တို့နည်းနည်းစပြောရအောင်ပညာတိຈံကကျမ်းစာထဲမှာကြည့်တဲ့အခါ၅ចံရှိတယ်နော်ဒီနားမှာကျွန်တော်ရေးမယ်ပညာတိຈံဒါပညာတိຈံပေါ့ဒီပညာတိຈံဒီပညာတိຈံကိုကြည့်တဲ့အခါမှာကတော့၅ចံရှိတယ်ဆိုတာတွေ့ရခဲလိုက်ပြောရအောင်ပညာတိຈံဘယ်နှချံရှိလဲ၅ចံ က Get e um ျွန်တော်ចန်းစာတင်တဲ့ញៀនရတဲ့သဘောနေနေပဲအခုကျွန်တော်ကိုကြည်နေတဲ့သူတွေအားလုံးကိုញៀនနေတယ်ဆိုတော့သဘောနေပဲကျွန်တော်တင်သွားမှာเนาะပညာတိချံ၅ចန်းရှိဒါကျွန်တော်ကြည်တဲ့ခါဒီတမာចန်းစာကိုကြည်တဲ့ခါအခုရစ်ပူ சொ ချင်းတင်တဲ့ခါအဲ့ဒီ၅ចန်းแท้ကအចောင်းယာတွေကိုတင်မှာเนาะပညာတိချံ၅ចန်းเนาะပညာတိချံ၅ចန်းបောက်အဲ့ဒါကបားလဲလို့ပြောတဲ့ခါနံပါတ်ទីកបា ਊ ចန်းဟုတ်ပြီเนาะកែလိုက်ပြောရအောင်បាចန်းလဲកបា ਊ ចန်း သားကျွန်တော်အားလုံးတည်ပြီးသားတည်ပြီးသားသူတွေအားလ <laughs> ုံးတွေပို့ပြီးမှာကြေတော့အောင်အောက်ခြေလေးကနေအသေးစိတ်ကျွန်တော်ပြောမယ်လို့ပြောခဲ့တယ်နော်ဟာလေလုယ။အဲ့တော့စိတ်ရှည်စွာနားထောင်ရအောင်ကျွန်တော်တို့အားလုံးဖះရှိမှာဘဘူးမှဟလာလူကြီးမရှိဘူးယေရှုရဲ့တားသမီးတွေပဲဖះရဲ့တားသမီးတွေပဲဖះရဲ့သူငယ်တွေပဲဖြစ်တယ်ဒါဆိုသူငယ်ကဲ့သို့ခံရအောင်အာမင်သူရအောင်နော်အဲ့တော့ပညာတိချမ်းပနဲ့ချမ်းလေငါးချမ်းအဲ့ဒါနံပါတ်3ကဗာချမ်းလေ ကပ္ပူချန်းဟုတ်ပြီနော်ပညာတိချန်းငါချန်းကပ္ပူချန်းနောက်ဒီမှာနံပါတ်2ကအာထွတ်မြောက်ရချန်းခဲလိုက်ပြောရအောင်ဗာချန်းလေထွတ်မြောက်ရချန်းဟုတ်ပြီနော်ပညာတိချန်းငါချန်းတဲ့မှာနံပါတ်2ကပ္ပူချန်းနံပါတ်2အားလုံးလိုက်ပြောဗာချန်းလေထွတ်မြောက်ရချန်းထွတ်မြောက်ရချန်းလူတယောက်ကမပြောတတ်တော့မြောက်ထွက်ရချန်းလို့ပြောမိသွားတယ်အဲ့တော့ထွတ်မြောက်ရချန်းတော့မြောက်ထွက်ရချန်းမဟုတ်ဘူးအဲ့တော့ အကပအူခ uh, ျမ်းပြင်ပါလေထမျောင်ရချမ်းဒါကနောက်ပြီးမှအာနံပါတ်3ကျွန်တော်အလုံးတိတဲ့ဝိပျူရချမ်းခဲလိုက်ပြောရအောင်ပါချမ်းလေဝိပျူရချမ်းကဲအဲ့တော့ច័នសាសសឧសုံလှန်လိုက်တာနဲ့ပထမឧសုံច័នសាអုတ်လှန်လိုက်တာနဲ့ widetilde တဲ့ច័នសាကកបအူချမ်းနောက်ထပ်အဲ့ကបအူချမ်းចော်သွားရင်ထမျောင်ရချမ်းအဲ့ဒါကိုចော်သွားရင်ဝိပျူရချမ်း အဲ့ဒီဝိပုရဂျမ်းချောသွားတဲ့ခါမှာနံပါတ်၄တောလေယာဂျမ်းခဲလိုက်ပြောရအောင်ဗါလဲတောလေယာဂျမ်းဒါကြောင့်ကျွန်တော်တို့ကျန်းစာဖတ်တဲ့ခါမှာကပအူဂျမ်းကနေစဖတ်တဲ့သူတွေရှိတယ်ကပအူဂျမ်းကနေဖတ်ပြီးမှဗါချမ်းရောက်လာလဲထောက်မြောက်ရဂျမ်းတချို့ကထောက်မြောက်ရဂျမ်းနေမကြော်တော့ဘူးအဲ့ရနဲ့ထွက်သွားတယ်ကျန်းစာလို့စရရဲ့အစအနဖတ်တာပဲကပအူဂျမ်းကြော်တာနဲ့ထောက်မြောက်ရဂျမ်းကိုမကြော်ဘူးဘာဖြစ်လို့လဲထောက်မြောက်ရဂျမ်းရောက်သွားတဲ့ခါဘာဖြစ်သွားလဲထွက်သွားရော အဲ့ဒါနဲ့မှာဖြစ်တော်မူဆိုတဲ့လူလေးရှိတယ်။သွမြာအချမ်းကြော်သွားရင်ဗာချမ်းလည်းဝိပုဝာချမ်းဝိပုဝာချမ်းဆိုတော့အခုကျွန်တော်ပြောမဲ့ရစ်ပူဇော်ခြင်းကအဲ့အဲထဲမှာအတိဒပြောသားတယ်။နော်။ချမ်းစာရယချင်းတော်တော်ပြင်းစရာကောင်းတယ်လို့ကျွန်တော်ထင်ရတယ်။ဒါပေမဲ့အဲ့ဒီဝိပုဝာချမ်းကတကက်အနဲ့အနေဆုံးဟာလေလုယခရစ်တော်ရဲ့အသေးခံခြင်းအသွေးသွန်းခြင်းကအဲ့အဲထဲမှာပဲပြောသားတာ။ဝိပုဝာချမ်းမတိပဲနဲ့ဓမ္မသစ်ချမ်းစာရဲ့ဟေပြဲဩဝါဒစာမတိဘူး။နော်။ကျွန်တော်တမန်တော်ရအเต็มမယ်လို့ပြောခဲ့တယ်နော်။ဂျုံတယ်လို့မတင်ဘူးလို့ပြောခဲ့တယ် သမဟောင်းကျန်းစာဝိပုယာကျန်းကိုတိတ်တိတ်ချာချာဖတ်မှဟေပြဲဩဝါဒစာဓမ္မတိကျန်းစာမှာဘာပြောလဲဆိုတာကိုအတိအ vẻ ပေါ်လာတယ်။ तू ကဘယ်နဲ့ညာပဲအယိတ်နဲ့အကောင်ပဲအယိတ်နဲ့အကောင်မြင်တယ်။နော်ဝိပုယာကျန်းမသိပဲနဲ့ခရစ်တော်အသေးခံခြင်းမသိနိုင်ဘူး။နောက်ပြီးမှအဲလိုရှိတယ်လေနော်။ဓမ္မဟောင်းကျန်းစာမှာဒိုင်လအနာကတိကျန်းမသိပဲနဲ့ဗျာဒိကျန်းမသိနိုင်ဘူး။ဒိုင်လနာကတိကျန်းဖတ်ပြီးမှဗျာဒိကျန်းဖတ်မှနားလေတာ။အဲလိုမျိုးပေါ့နော်။ဩ तू ကအဲလိုဓမ္မဟောင်းဓမ္မတိတွေကဖျားသကံအမြင်အားချိန်ဆက်ထားတာ။ แกခုတော့နံပါတ်၄ကဘာကျန်းလဲတော့လေရာကျန်းအဲ့တော့တချို့တလေးဖိုက်ရင်းဖိုက်ရင်းနဲ့ဝိပြာကျန်းကြော်ပြီးတော့လေရာကျန်းရောက်ပြီးအဲ့မှာပဲလဲနေတယ်เนาะအဲ့စက်မတက်တော့ပြင်းဆီအရကောင်းလို့အဲ့တော့တော့လေရာကျန်းတင်းမာကြောက်ဆီအရကောင်းတဲ့အဖြစ်ဖြစ်တယ်အများကြီးတွေ့တယ်ဖရာရဲ့ဒံခတ်ချင်းတွေတွေ့ရအောင်အော်ဘွေရာဆုံးမချင်းတွေတွေ့ရတယ်နောက်နံပါတ်5တရားဟောရာကျန်းကြက်လိုက်ပြောရအောင်ဘာကျန်းလဲတရားဟောရာကျန်းဟုတ်ပြီနော်ဟုတ်ပြီ အလုံးကျွန်တော် zoom တဲ့ကနေနားထောင်နေတဲ့သူတွေအလုံးလိုက်ဖြေပါဗာချမ်းလေတရားဟောရချမ်းဘာလို့တရားဟောရချမ်းလို့ပြောတာလဲဆိုတော့မောရှိမောဘလွင်ပြင်းပါခန္ဓာံပြီမဝင်ရတော့ဘူးသူအသက်290ရှိပြီတေရတော့မယ်မောရှိတေတော့မယ်အချိန်မှာ <th> ရဖျားကဘာပြောလဲဆိုတော့မောရှိတဲ့မင်းသူ့ကိုတရားဟောပါအဲ့ဒီဟောတဲ့จမ်းစာကိုရေးထားပါဆိုတော့မောရှိဤတေလလူမျိုးတွေကိုပိညာတရားနဲ့ပတ်သက်ပြီးမှအဆအဆုံးတရားဟောရ ພະຍານທິເກເຕະລູກປູ້ສອງແກ່ອຈານຍາໄດ້ອະລົງໂກທົ່ວພໍຮອບຈານຮອບປ ્યો ເດຈ້ານສາກໍວ່າຈ້ານສາລູຂໍແຫຼະດຍາຮ້ອຍາຈານດັ່ງຊິຍິງອະຄຸດີຂຸນຍແຍລົງລົງນາທောင်းຍິນຕົຕໍ່ຈີຕົວແມ່ອໍຈ້ານສາສູດາດີລູນາງາລູເຖີນດາໂຮດະຊະດີດະຊະເຖີນມາຮູ້ບໍ່ເພິພະຍານທິເກງາອສິນໄລປິຖ້າບາລະລາລູຈັງລູອະລົງນາເຫຼມແເມລຶດຊິງຍແມ່ຕຸຍາໂອປ່ຽນປ ્યો ແມ່ສູ အဲ့တော့မေးစရာရှိတဲ့မေးခွန်းလေးဘေးနားမှာရေးပြီးမှတ်ထား။ဒါဆိုရင်အားလုံးပြန်ပြောရအောင်။ပိညတ်တိချမ်းဘဏချမ်းရှိလေ။ငါချမ်းလိုက်ပြောရအောင်ပါလေ။ကပ္ပူချမ်းအားလုံးဇုံတဲအတူတည်းအကုန်လုံးလိုက်ပြောမယ်။ပြန်ပြောရအောင်ပါချမ်းလေ။ကပ္ပူချမ်း၊ထွမ်းမြောက်ရာချမ်း၊ဝှစ်ပြူရာချမ်း၊တောလျရာချမ်း၊တရားဟောရာချမ်း။အားလုံးပိညတ်တိချမ်းဘဏချမ်းလေ။ငါချမ်းအဲ့ဒီမှာအငင်းပွားတဲ့အရာတစ်ခုရှိတယ်ဘဟုထုတတာပေါ့။ကပ္ပူချမ်းကို ပညာတိငါးကြမ်းတဲ့မှာမထင့်နဲ့ဆိုတဲ့သူတွေတချို့ရှိတယ်။နော်။ဘာဖြစ်လို့လဲဆိုတော့ဒါကပညာတိကြမ်းမှမဟုတ်တာလို့တချို့ပြောတာတွေရှိတယ်။တချို့ကျွန်တော်လဲထဲ့ပါဆိုတာရှိတယ်။ကိစ္စမရှိပါဘူး။ဒါကမောရှေအဲငါးကြမ်းလုံးဖခါကဝိညာဉ်တော်ကမောရှေကိုအတုံးပြူပြီးရေးခဲ့။မောရှေရေးတာမဟုတ်ဘူးနော်။ငါးကြမ်းမမှားတော့နဲ့ဖခါရေးတာ။ဒီ shopping ကိုကိုင်မီမာဒီမှာကျွန်တော်ကိုကြည့်မယ်။ဒီ shopping ကိုင်မီမာကျွန်တော်ရေးတယ်ဆိုတာ shopping ရေးတာလားဆရာရေးတာ။ ဆရာရေးတာဗာနဲ့ရေးတာလေဆော့ပင်မောရှိရကဆော့ပင်မယ်အာမင်ဒီနေ့ဆရာယောဆက်ကဗာလေဆော့ပင်ဒီနေ့တရားဟောနေတာဆရာယောဆက်ကိုဖရားတုံးနေတာဟာလေလုယားဖရားသခင်ဘုန်းကြီးပါစေမောရှိကဆော့ပင်မောရှိကိုတုံးပြီးမှဘသူရေးတာအဲ့ဒါကိုမတိပဲနဲ့တချို့ကဆော့ပင်ရေးတယ်လို့နောက်ွယ်မှာໄຂနဲ့လူကိုမတိပဲနဲ့ဆော့ပင်ကိုပဲထင်သွားတဲ့သူရှိတယ်ဆိုလိုတာကဒါကလူရေးထားတာပါလို့အဲ့လိုထင်သွားတဲ့သူရှိတယ်

မတူရှလာရဲ့အသက်ဘလောက်လာမဲရဲ့အသက်ဘလောက်နော်နောအေးရဲ့အသက်ဘလောက်ဘယ်နှစ်မှမွေးတယ်ဘယ်တော့မှတည်တယ်အတိအကျသူကခုနှစ်နဲ့ရေးတယ်နာမည်နဲ့ရေးတာအဖေနာမည်နဲ့ရေးတာမိုးရှိရေးတဲ့အချိန်နဲ့ကမ္ဘာဦးကျမ်းအာဒံကိုဖြန်ဆင်းတဲ့အချိန်ကနှစ်ပေါင်း2500လောက်ကွာတယ်ဘလောက်ကွာလဲသင်သားကြည့်နော်အိုးနှစ်ပေါင်း2500လောက်ကွာတဲ့ ဖြစ်ပြခဲ့တဲ့လွန်ခဲ네့တ <royalty sticking> ဲ <these taste. S 2> ့နှစ <lymph unun aries> ်ပေါင်း1500လောက်အကြောင်းကိုနာမည်းရဲ့အသက်ရဲ့နေရဲ့လက်စာအတိအကျရေးတယ်ဆိုကြတဲ့ကတော့မောရှိအိုးနောက်ပဲဟုတ်မလဲ။တန်ရှင်တော်ဝိညာဉ်တော်ကအတိအကျမောရှိကိုတုံးပြီးရေးနေတာဟာလေလုယာ။ဒါကြောင့်ကျမ်းစာကပြောလေလိုက်ဆွေအောင်ညတိ36တိမိုသေဩဝါဒစာအခန်းကြီး3အပိုင်းငယ်66မှာလိုက်ဆွေအောင်ညတိ36ထိုကျမ်းစာရှိသမျှပြဘုရားသခင် မုတ်တ <nervous. S 1> ွင်တော်မူသောအာဖျင်ဖြစ်၍တဲ့လားကျမ်းစာတဝက်လုံးမပြောဘူးနော်ကပ္ပဦးကျမ်းကနေဗျာဒိတ်ကျမ်းဒီအလုံး66ကျမ်းရှိတယ်အဲ့ဒီ66ကျမ်းရှိသည်များဒီဖခင်တကယ်မုတ်တွင်တယ်ဆိုတာဝိညာဉ်တော်ကတကိုယ်အသက်နဲ့မုတ်တွင်ထားတာအာမင်ဒါကြောင့်ဒီနေ့ကျမ်းစာသင်တာကိုတန်တရားမဖြစ်နဲ့ဒါဆရာရိုးစရဲ့ကျမ်းစာမဟုတ်ခရိယာမေတ္တာဟရရဲ့ကျမ်းစာမဟုတ်ခရိယံရဲ့ကျမ်းစာမဟုတ်ထာဝရဘုရားရဲ့ကျမ်းစာဖြစ်တယ် hashana winy na ga diniteng go ti se chin lo di chansa go yei tha bi ma se a yu ta tan go ba da pyan khan bi ma dinit zoom tin nan lou ba lo phaya ga ma tha da phit de amen da chang tan nya ma shi ne sait cha let cha ne na thong bi raw tan bo tha amen ta ka de le ba ma mhou de kaisa ga thwat twa bi ma chansa tin nan phyu ma sa a lo ma lou ne tan bo tha amen thau la phaya yin nu ko pat do kaung kin ne mye ji ma ti do le na sa ga ti me amen အဲ့တော့ဖယားစကားဆိုတာတိတ်အေးကြည့်တယ်နော်ဒီနေ့လူတွေဘာလို့ဒုက္ခဆင်းရဲခြင်းတွေကမလွတ်တာလဲပြဒနာတွေထဲကဘာလို့မလွတ်တာလဲဝ ାନ နေခြင်းတွေထဲကဘာလို့မလွတ်တာလဲဖယားစကားကိုတန်ဖိုးမထားလို့ဖယားစကားကိုနှလုံးမထွင်းလို့ဖယားစကားပေါ်မှာမယက်တီလို့ဖယားစကားကိုဝေမခံနိုင်လို့ဖယားစကားကိုမယုံနိုင်လို့အဲ့လိုဖြစ်တာကြပါစို့အဲ့တော့ဒီနေ့ဖယားစကားကိုတန်ရမရှိပဲနားထောင်တပတ်လုံးဖယားတင်ကိုစကားပြောမယ်ကြယ်ပြောပါဖယားသခင် ကျွန်တော်ကိုစကားပြောပါလို့ပြောဖရာသခင်ကျွန်တော်ကိုစကားပြောပါအာမင်ဒါဆိုဟုတ်ပြီပညာတိချမ်းပနဲ့ချမ်းလဲငါချမ်းဒါဆိုไอငါချမ်းကျွန်တော်တိသွားပြီအဲ့ဒီပညာတိငါချမ်းတဲ့မှာမိုးရှိဖရာသခင်ကတိနာတော်ပေါ်မှာတက်လာပြီးမှကြောက်ပြးနှပြားပေါ်မှာရေးတဲ့ပညာတော်၁၀ချက်ရှိတယ်ပြီးတော့ဖရာသခင်ကိုယ်တိုင်သေးတော်ထက်ကညွန်ကြားတဲ့ပညာချက်တွေရှိတယ် အဲ့ဒီပညာတိကျငါးຈံထဲမှာပညာတရားအချက်ပေါင်း633ချက်ရှိတယ်။ခဲရေးသားမယ်အောင်ပါ။နော်ပညာတိကျငါးຈံထဲမှာပညာချက်ပေါင်းပညာတော်ခဲလိုက်ပြောရအောင်ဘယ်လောက်လဲ633ချက်ရှိတယ်။နော်ခဲအဲ့လိုလေးကျွန်တော်အသေးချုံအချင်းချင်းရေးသားလိုက်မယ်။ပညာတိကျငါးຈံထဲမှာပညာတော်အချက်ပေါင်းဘယ်လောက်ရှိလဲ633ချက်ရှိ။နော်ကျွန်တော်တို့တွားရှာနေကြမယ်နော် เสียาပြောတာကရှင်းရှင်းလေးပဲတချို့က614ချက်တည်းရတယ်ဈာမရှိဘူးအဲ့တော့613ချက်ရှိတယ်ဥပမာဆိုပါဆိုတူမရမပစ်မားနဲ့ဆိုတဲ့ပညာရှိလူအသက်မတတ်နဲ့ဆိုတဲ့ပညာရှိတယ်တုံးဥစားမခိုးနဲ့ဆိုတဲ့ပညာရှိတယ်ဘုတာမပြောနဲ့မမှန်တော့တည့်တေမခံနဲ့စတဲ့ဖြစ်ပေါ့နော်အော်အလုံးပေါင်းပညာတော်ဘယ်လောက်လဲ613ချက်အစမနေနဲ့ပြင်းကောင်းပြင်းမယ်ဒါမမဲ့သေးသေးချာမှတ်ထားအလွတ်ချက်ထားပညာတိချာငါချာ၎င်းတို့မှာ ပကကြာချကာသပခာသလကသခ်သပတကသ်အတခာပသခခခ်သင်သတသ်ပကကလသသှာစပသသပကခသသသ်သကသသ်ပတမတသပသခတသခ်ခသ်ခောသသုံအိ်သော်။ 633ချက်ရှိတဲ့အဲဒီ633ချက်ကိုလေးပိုင်းပြန်ခွဲလိုက်မနေ့ပိုင်းလဲဟုတ်ပြီနော်ကဲဆရာဒီမှာဒီဒီမှာဇုံးကနေပြောနေတယ်ဆိုတော့เนาะကျွန်တော်တို့အားလုံးအာရုံစိုက်ပါတင့်ကိုကျွန်တော်တိတ်တိတ်ချာချာမမြင်ရဘူးအာအဲ့တော့ကျွန်တော်ဟိုပဲတိတ်တိတ်ချာချာမြင်ရမြင်ရမယ်ကြည့်ရင်မဟုတ်မကြည့်ဘဲနဲ့နေတော့မမြင်အောင်တော့အဲ့တော့အားလုံးကိုကျွန်တော်တကယ်သိစေချင်တယ်တကယ်ပဲဆယ်ဦးဆက်တရားဟောရည် ရှင်เท่อ่ะนี่จนฮ้อเลยเนาะရှင်เท่อ่ะนี่ตื่นน่ะเนาะจนลุอใจไม่พออูเนาะตะแกเบ้ติเสียชินတယ်อาเมนเอ้อพระญาติเต็งโฉฉิดတယ်เต็งโฉน้าเลยเสียชินတယ်だกจ้างสาจองตက်들ุตินขันสาอาเมนปิญญาတော့အားလုံးဘယ်နှချက်လဲ613ချက်အဲ့ဒီ613ချက်ကိုသူက4ใบခွဲပြလိုက်ဒီနားမှာဒီလိုရေးလိုက်มั้ยเนาะဘယ်နှပိုင်းလဲ4ใบခွဲခြားထားတယ်အဲ့လိုအဲ့လိုပဲရေးလိုက်มั้ยအချင်းချင်း4ใบခွဲခြားထားတယ် 他表明ตัวอักษรก๋องสิง4คู่คว่ําไล่ตาเปญญัตต์633ฉက်ก็ตัว4ใบคว่ําไล่หอบีเนาะจนอเผ็ดบ่าแม้มิเนอ่าจนอเปลี่ยนเบาะบ่าแม้ดิมาเผ็ดไล่ไปจนอทีนี้ตินในก๋องสิงก็บ่าแลยิบปูโซชิงเปญญัตติงาจาไม่รู้เนาะก๋องสิงก็บ่าแลยิบปูโซชิงไอ้นี่ยิบปูโซชิงဆိုတာကเนาะอ่าตမဟုံးจန်းษา ဒီဘူဇာချင်းចောင်းပြောមែនស្រីពញ្ញាតានេះសပြောមែនဒါសពីញ្ញាទីចမ်းបណ្ណាចမ်းရှိលဲ၅ចမ်းရှိတယ်၎င်းတို့မှာလိုက်ပြောအောင်បើលកបោឧចမ်းថំយ៉ាចမ်းវុភុយ៉ាចမ်းតောលលាចမ်းតាហួយាចាអីចမ်း၅ចမ်းដែរမှာពញ្ញាတော့ស៊ូស៊ូបောင်းបណ្ណាချက်ရှိលဲ633ချက်មោရှင်ရေးខិតដល់ឡဖៃអមោရှင်ရေးពញ្ញាឡាភยาရှင်បីដល់ឡភยาបីដល់អេមោရှင်ရေးពញ្ញាតាလိုខေါ်တော့ញ៉ាលេភยาណុកកថាប់ពីមក พยายามปี <ih> ้ท no? ่าได้ปัญญาไบลอเนาะไบลออุบดิย์ลอบ่พยายามตาตมิมายังทีโลจี้อ่ะมั้ยช่างยันซ่องยาอุบดิย์ไม่รู้ไม่อยากวุเลยเนาะอภิเษกที่ทุกมาอลอရှိတယ်คอนสติทิวชั่นภွဲสีตีสอบบုံရှိတယ်ပြီးတော့ไบลอရှိတယ်เนาะအဲ့တော့ပြောရှင်น่ะကพยายามมาแล้วไอ้โลเว้ยไบลอရှိတယ်ไอ้นี่ไบลอ633ฉက်ไปไล่ไอ้นี่ไบลอ633ฉက်ไปไล่ได้แท้มา လေးဘိုင်းအုပ်စုပြန်ခွဲလိုက်ဘဏဘိုင်းလေလေးဘိုင်းဟုတ်ပြီအဲ့တော့လေးဘိုင်းခွဲထားတဲ့၎င်းတို့မှာနံပါတ်1ပြန်စရအောင်နံပါတ်1ဝစ်ပြူကိုးွယ်ချင်းဆိုင်ရာပညာကဲไล့ပြောပါလဲကျွန်တော်တို့အားလုံးနားထောင်နေတဲ့နေရာကနေไล့မပြောဘူးဆိုရေကျွန်တော်တို့အာရုံလွှဲသွားမယ်ဝစ်ပြူကိုးွယ်ချင်းဆိုင်ရာပညာเนาะဝစ်ဝစ်ပြူကိုးွယ်ချင်း ဆိုင်ယာပင်ညာအဲ့လိုလေကျွန်တော်တို့အချင်းချင်းရေးသားမယ်ကျွန်တော်တို့စာအုပ်မှာလက်ရေးပါကျွန်တော်တို့လက်ရေးလို့ရအောင်ကျွန်တော်ကျွန်တော်ရေးပေးတာနံပါတ်1ပြောပါပါလဲဝတ်ပြုကိုးကွယ်ခြင်းဆိုင်ယာပင်ညာဝတ်ပြုကိုးကွယ်ခြင်းဆိုင်ယာပင်ညာနံပါတ်1အုတ်ချုံမှုဆိုင်ယာပင်ညာကဲလက်ပြောရအောင်ပါလဲအုတ်ချုံမှုဆိုင်ယာပင်ညာကဲเนาะကျွန်တော်ရေးတာကိုဖတ်လို့ရပါမယ်เนาะ အောက်ချုပ်မှုဆိုင်ရာပင်ည์เนาะဆိုလိုတာကဖရာရှိခိုးပဲကူးကြွယ်ချင်းတစ်ခုတည်းပဲဖရာမတင်ပေဘူးเนาะဤတိလလူမျိုးတွေမင်းရှိတယ်အာနာပိုင်းရှိတယ်မင်းမရှိတဲ့တိုင်းပြည်ပဲရမလဲရွာမတော်ရွာတကြီးရှိတယ်မြို့မှာမြို့နဲ့အောက်ချုပ်တဲ့လူကြီးတွေရှိတယ်သူဌာနနဲ့သူရှိတယ်ဒါပေမဲ့အဲ့ဒီမင်းတွေကသူဟာသူငါကအာနာရှိတာပဲဆိုမှအောက်ချုပ်လို့မရဘူးဥပဒေနဲ့အညီအောက်ချုပ်ရတယ်ဒါတော့ပြောချင်တာ ဘာနဲ့ညီလဲအဲ့တော့ဥပဒေနဲ့အညီအုပ်ချုပ်လို့အုပ်ချုပ်ခိုင်းတဲ့ဘယ်လိုလိုအုပ်ချုပ်ရမလဲလို့ရေးထားတဲ့ပြညတ်ကိုဘာလို့ခေါ်လဲအုပ်ချုပ်မှုဆိုင်ရာပြညတ်ခင်လိုက်ပြောရအောင်ဘာပြညတ်လဲအုပ်ချုပ်မှုဆိုင်ရာပြညတ်ကျွန်တော်ဒီတိုင်းမဲ့ပုံပြင်းလေးလေးပြောပြီးနားထောင်ပြောသွားမယ် లై နားထောင်ပါနံပါတ်3နံပါတ်3ကဘာလဲဆိုတော့ကိုကျင့်တရားဆိုင်ရာပြညတ်ပြောရအောင်ဘာလဲကိုကျင့်တရားဆိုင်ရာပြညတ် zone ထဲမှာအလုံးဘယ်လောက်ရှိလဲเนาะအခုကျွန်တော်တို့ zone ထဲမှာလူ70လောက်ဖုန်းအလုံးပေါင်း70ကျော်လောက်ကြီးနေတယ်ဒါပေမဲ့လူเนี่ยပြောမယ်ဆိုရင်ဒါတရားယာကနန်းရှိမှာဘာလို့ဆိုဖုန်းတစ်လုံးထဲမှာ9ယောက်ကြည့်တာရှိတယ်ဒီမှာဆိုကျွန်တော်ရှိမှာပဲလူ10ယောက်ကျော်ရှိနေတယ်เนาะစားတဖြစ်ပေါ့အလုံးကျွန်တော်တို့ဆရာเนี่ยတစ်လုံးတဝါးပြီးရှိတယ်လို့တပေါ်ထားပြီးမှဒီတဏာကြီးကျော်လေးမှာပဲကျွန်တော်တို့အာရဘာရနားထောင်ရအောင်အာမင် asa bai ma nen ne ti sao ni le kala so do da da chan do tin mae ya go ti sao ni da ti sao ni le so do nen ne le pyin kaung pyin mae da ba mai kha na ni chai yin chan do atat ta twe thawra phaya ye nukubat do ni na long na the ma sa ya mae hallelujah ai kha ma chan do a shi la mae oh phaya ngar lo ne atu shi de thawra phaya boun chi ba se tin yong ne no aku chan do ne atu chi ni le ta tamii yong chi tu a yauk dai ta tamii lo pyaw de kha ma phaya ye ta tamii go pyaw da sia yo se ye ta tamii go pyaw da ma hou bu ai lo tin ne atu phaya thakin shi de amen เอ่อไลฟ์สวยအောင်ตะခင်พยามดีอณีอปาไน่ရှိတော်မူဤตะခင်เยชูကတက်น้ํามาပဲရှိတယ်ဘုံကြီးပါစေအဲ့ဒီဖရာကပိညာတော်633ချက်မောရှင်ကိုပေးလိုက်ဤတေလာလူမျိုးကိုပေးလိုက်အဲ့ဒီ633ချက်ကိုဖရာကအုပ်စု၄စုခွဲပေးလိုက်နံပါတ်1ကဝိပု99ကျင်းဆိုင်ရာဘလို့ဖရာကိုဘလို့99ရမလဲလို့ဖရာတင်ပေးလိုက်တက်တလုံးတ်တာဒါကြောင့်ကျွန်တော်ပြောတယ်ခဏခဏပြန်တင်ဖို့မလွယ်ဘူးလို့ ဒီဇိပုဇောချင်းကအစအဆုံးတင်ဖို့မလွယ်ဘူးเนาะဒါကြောင့်ဒီတစ်ခါရအောင်နားထောင်လို့ကျွန်တော်ပြောတာပြီးတော့ခဏခဏပြန် record လုပ်ထားပြန်ကြည့်နောက်တစ်ခုကအုတ်ချုံမှုဆရာပိညာဘယင်းနေမင်းနေအုတ်ချုံတဲ့အာနာပိုင်းနေတင်းအုတ်ဆရာတွေတင်းထောက်တွေအတင်းတော်ကိုဘယ်လိုအုတ်ချုံမယ်နိုင်ငံကိုဘယ်လိုအုတ်ချုံမယ်ကပ္ပါကိုဘယ်လိုအုတ်ချုံမယ်ဆိုတာဖရာကပိညာပြေးထားတယ်နံပါတ်3အုတ်ချုံတာ ਨੇ မပြီးသေးဘူးလေအုတ်ချုံနေလို့မပြီးသေးဘူးလူကဥပဒေရှိတာ ਨੇ မပြီးသေးဘူးဥပဒေကဥပဒေပဲ ဒါပ <kung government> mm. <ifi> ေမဲ့ကိုကျင့်တရားကောင်းဖို့လိုသေးတယ်။အော်ဥပဒေကတော့အရန်ကောင်းတယ်အုတ်ချုပ်တဲ့အာဏဘိုင်လည်းအရန်ကောင်းတယ်အဲ့ဒီလူကအကျင့်တရားပုတ်တယ်ဆိုဘယ်ကောင်းမလဲ။နော်အဲ့တော့ကိုကျင့်တရားကောင်းရမယ်။အဲ့တော့ဘုရားကပြောတယ်မင်းရဲ့အဝိစာမင်းရဲ့အနေထိုင်မင်းရဲ့မျက်နာအနေထိုင်မင်းပြောတဲ့စကားမင်းရဲ့အကျင့်လောက်ဆောင်ချက်တွေကဒီလိုဒီလိုတန့်ရှင်းရမယ်လို့ဘုရားကပြောထားပေးတဲ့ပညတ်ကိုဘာလို့ခေါ်လဲကိုကျင့်တရားဆိုင်ရာပညတ်။အဲလည်းပြောပါအားလုံးဘာတရားလဲ။ကိုကျင့်တရားဆိုင်ရာပညတ်။ဒါကြောင့်ကိုကျင့်တရားကောင်းရမယ်။ ไปก้าวมั้ยกูจิ้นเตียก e no? e, e. e, e. no ้าวมั okay. ้ยเนาะอเปญมาแล้วก no ้าวมั้ยอตวินมาแล้วก้าวมั้ยอเปญมาก้าวหาส่งพี่อตวินมาไม่ก้าวเลยมันผิดบุญ่1อสาอต๊ายสายอเปญโอเคไลฟ์เผยบาอาลอง1ไลฟ์เผยอยากอสาอต๊ายสายปิญญะเผยจินาก็ดีโหลป้อกูจิ้นเตียไปก้าวโหลเลยไม่ไปได้ลูกก็จ้ํามายี้โหลเลยมาโหลเลย အဲ့တော့စံမာယေးလို့တယ်ဆိုတော့ဖရဲတုသားတမီးတွေကိုစံကျမ်းမာမာနေစေချင်တယ်။ကျွန်တော်ခုဖရဲတခင်ကိုတောင်းပန်တယ်ဖရဲတခင်ရယ်။ကျွန်တော်ကိုကိုတော့စံမာချင်ပြပေါ့။ဘာဖြစ်လို့လဲ။စံမာမကျွန်တော်ဖရဲဟောနိုင်တယ်။စံမာမစံစာတင်နိုင်တယ်။စံမာမအမှုလောဆောင်နိုင်တယ်။အဲ့တော့စံမာယေးကဘယ်ကလာတယ်လဲအများဆုံး။အစားအတောက်ကလာတယ်။ပြောဘယ်ကလာလဲ။အစားအဲ့တော့ဖရဲကပြောတယ်မင်းစံမာယေးနဲ့မညီတာတွေမဆန်းနေတယ်။ ဘာနဲ့မညီတာလဲចမ like ်းမာရ um ေးနဲ့မညီတာမစားနဲ့ဆိုတော့မစားရလို့ပညာတဲ့အရာတွေအားလုံးကចမ်းမာရေးအတွက်အဲ့ဒါကိုဘာလို့ခေါ်လဲလိုက်ပြောရအောင်အစားတောက်ဆိုင်ရာပညာဒါဆိုရှင်းသွားပြီနော်ပညာတော့ပညာပညာပညာဒီချမ်းပနဲ့ချမ်းလဲပြန်ပြောမယ်ဒီဇုံထဲမှာရှိနေတဲ့လူ80ကျော်အားလုံးလိုက်ပြောပါပညာတိချမ်းပနဲ့ချမ်းလဲအဲ့ဒီငါးချမ်းထဲမှာဘယ်နှစ်ချက်ရှိလဲပညာတော့စုစုပေါင်း600တဆယ်နဲ့3ချက်အဲ့ဒီ10ချက်က33ချက်ကိုဘယ်နှပိုင်းခွဲလဲ lay by အဲ့ဒီ lay by မှာနံပါတ်၄ကိုပြောနံပါတ်၄ကိုပြောနံပါတ်၃ကိုပြောနံပါတ်၄ပြောဒါဆိုရင်အဲ့ဒီအုတ်စု၄စုခွဲထားတယ်အဲအခုနန်းနေသဘောပေါက်လာဒီနေ့ကျွန်တော်အဲ့ဒီအုတ်စုแท้ကနံပါတ်၄แท้ကเนาะဟောပထမအချောင်းညာပြောပြီးရင်ရပြီလို့ကျွန်တော်သတ်မှတ်ထားတယ်အဲ့တော့ကျွန်တော်အာလိုချင်တဲ့နေရာရောက်လာပြီးဝင်တာတယ်တော်တော်ទីသွားပြီး န <noise> ောက်နေ့ラインကောင <noise> ်းပါစေတင့်ကိုဖျားရှင်စကားပြောမယ်အာမင်အဲ့တော့ဒါဆိုရင်ဆရာရဲ့ဝွပ ్య ကိုကိုယ်ချင်းဆိုင်ရာပညာကနေကျွန်တော်နေနေအကြံပေးရှင်းပြမယ်နော်ကျွန်တော်ကလိုက်မှတ်ပေါ့အောက်မှာနေနေမှတ်ပေါ့နော်ဝွပ ్య ကိုကိုယ်ချင်းဆိုင်ရာပညာဝွပ ్య ကိုကိုယ်ချင်းဆိုင်ရာပညာကចန်းសាကဒီလိုပြောတယ်နော်အာဒီလိုပေါ့အာထွတ်မြောက်ရာចန်း20အပိုက်ငယ်3ကနေ5လောက်ကိုជីလိုက်ကျွန်တော်ចန်းសាလေးနေနေရေးပေးမယ်ဒီနံပါတ်1ကိုပြောနေတာနော်နံပါတ်1ကိုပြောနေတာအောက်မှာကျွန်တော်က white board တခုတည်းဆိုတော့ကိုဟါကိုနေနေရေးလိုက်မယ် ဒါအိုဘမားကျွန so ်တေ euh, ာ pray, ်အတိတ <revenge> ်စိတ်မပြောဘူးအတိတ်စိတ်အရှိမှပြောမယ်ဝုတ်ပြွာချန်းခန်းကြီး20ဖိုက်ငယ်3ကနေငါးကိုကြိလိုက်အဲ့မှာဘာတွေ့လဲဆိုတော့ပိညာတော်70ချက်တွေ့အိမ်မငိုင်းတဲ့အာမတန်းနဲ့တချို့ကအာတန်းနေတယ်အော်လုံနေတယ်ဘာသာဟပြတယ်မလှဘူးအဲ့တော့ပြောမယ်အာပိညာတော်70ချက်အဲ့ဒီပိညာတော်70ချက်ထဲမှာ3ကနေ5ကိုဖတ်ကြည့်လိုက်ဘာတွေ့လဲလို့ပြောတဲ့အခါ နာမတပါအချာတော်ဖရာမကူကြွယ်နေ။ဘာလဲ?နာမတပါ။အဲ့တော့တက္ကူကပြောတယ်ဟဲ့တော်တော်ပြင်းထန်နေတော့တဲ့။အဲ့ဒါကဘာနဲ့တူလဲလို့ပြောရင်ဖရာတခင်ကကျန်တို့ကိုခန်းဆင်းတဲ့ဖရာလေနော်။သူကကျန်တို့ကိုမှုတ်သွင်းထားတာ။ဟူးလို့သူ့ရဲ့ဝိညာဉ်ကျွန်တော်ထဲမှာထဲလိုက်တော့ကျန်တို့ကအသက်ရှင်တဲ့လူဖြစ်နေတာ။အာမင်။အဲ့တော့ဒါဆိုရင်ပြောချင်တာလူရဲ့အဖေကဖရာ အကျဉ်းချုပ်လေးပြောမယ်လူရဲ့ဖေရဘာဘာလဲဒါကြောင့်ကောင်းကင်ဘုံတိုင်းရှိတော်မူသောအကျွန်ုပ်တို့ဤအဘလို့ကျွန်တော်တို့ဆုတောင်းတယ်လေမဿဲခကြီး၆အပိုင်းငယ်၉မှာ Heavenly Father ကောင်းကင်ဘုံတိုင်းရှိတော်မူသောကျွန်တော်တို့ရရဲ့ဘာလဲအဘဒါဆိုလူသားအားလုံးရဲ့အဖေကဘာလို့လဲဖေရယေရှုဒါကြောင့်ကျမ်းစာမှာပြောတဲ့မြေကြီးပေါ်မှာတင်းတို့ကိုတင်းတို့ဒီအ배သူကိုများအဘဟူရမခေါ်ကြနဲ့ဆိုလိုတာကဒီလိုကိုယ့်အဖေကိုအဖေလို့မခေါ်နဲ့ပြောတာမဟုတ်ဘူးလေ ဒီအဖေကဒါကခဏမွေးတဲ့အဖေတကယ်အဘအရင်ဖရာအရင်ကထောက်တာဖရာဘုံကြည့်ပါစေဒါကြောင့်ခရ္ရံနေရဖရာမဟုတ်ဘူးเนาะကျွန်တော်ထင်တာခရ္ရံနေရဖရာလို့ထင်တယ်မဟုတ်ဘူးအရှိ့မှာပြောပြမယ်အခုတဖြည်းဖြည်းတဖြည်းဖြည်းနဲ့အတ္တာအแท้မှာလိုအပ်တဲ့အရာယောက်လာလေးလူသားအလုံးရဖရာလူသားတိုင်းရဖရာကဘာတူလဲထောက်တာဖရာအဲ့ဒီဖရာကမင်းတို့ငှောက်ဦပဲကိုယ်ွယ်ငါမတပားအချာတော့ဖရာမကိုယ်ွယ်နဲ့ နာလေအောင်ရှင်းပြမယ်ဆိုရင်ငါကူပဲအဖေခေါ်ပေါ့တွေ့တည်းမအဖေမခေါ်နဲ့အဲဒါပြောတာတွေ့တည်းမဘာလဲအဲ့တော့ကျွန်တော်သားကတွေ့တည်းမလူကိုဖိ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 လိုက်ခေါ်ရင်ကျွန်တော်ဘလို့နေမလဲဟိုမှာအရှိမပေါက်စီသန်းတဲ့ပေါက်စီတဲထွက်ပြတ်သွားတယ်ပေါက်စီဆိုနေရလဲဖိဖိငါပြောတိတဲလဲပြတ်သွားတယ်ငါပြောတိဆိုတော့လဲဖိဖိတွေ့တည်းမအဖေခေါ်ရင်ကျွန်တော်ဘလို့နေမလဲစဉ်းစားကြည့်လိုက်တော့ပေါ့ ကျွန်တော်မေဘာဖြစ်သွားပ <laughs> ြီလဲကျွန်တ <laughs> <laughs> ော်မိမဘာဖြစ်သ <laughs> <laughs> ွားပြီလဲမပြောချင်ပါဘူးလေအဲ့တော့ကျွန်တော်ကသူ့ဆူတယ်တားစောချစ်စီပြန်ဒီမှာမင်းအဖေငါ့ဘက်အဖေကဘာလို့မဖေမခွန်နေလဲဆိုတော့ငါ့အဖေအဆွမ်းရောက်လို့နေတော်ပြီခေါ်มาပဲဒီနေ့ကျွန်တော်ဖယားကိုအဲ့လိုဖြစ်နေတာငါ့မတပါအချားဖယားမကူခွယ်နဲ့အဆွမ်းရောက်လို့နေဒါဖယားလည်းပြောတဲ့တဘောထားမချဘူးကုခွယ်มาပဲအေးပါ ตองบุตุ不不้ยยิงเลยดอมมีฟอร์ชอตองบุเนาะนั不不่นแหละทุฑุ久久่ชะชะตุ้ยยิงเลยดอมมีฟอร์ชอฮล่ะเนาะดอมมีฟอร์ชอโอ้ยีป้อมมาตะคุกุหน่อชะชินขั่นยิงเลยอาดีมาไม่กล้าซูว่านักสู้ฤทธิ์ရှိတယ်เจ้าเสี่ยจีบาလေดอมมีฟอร์ชอทนท้าบิทอนท้าบิอัลันได้ไอ้หลော်พยาก็ပြောတယ်เอลูไม่ลุ้นนะ นาเนตูดามาလုံးเนอะအထက်ကောင်းကင်အောက်ရမြေကြီးငာနဲ့တူတဲ့ရုပ်တုစင်တူမထုနဲ့ဥမချဝွတ်မှုပြုနဲ့ဒါကဘာပိညာလဲဝွတ်ပြူကိုကွယ်ချင်းဆိုင်ရပိညာကျွန်တော်ပြောပြီးပြီတယောက်ယောက်ကိုရှိမညုံးပါဘူးကျွန်တော်ຈန်းစာတင်တဲ့အရာအဆအလုံးအခြေခံနဲ့တင်မှာပြောတယ်ဒီနေ့အခြေခံနဲ့တော်နေတာဒါပြပြမနှက်ပြန်ကြရင်ဟုတ်အခြေခံပြမလာတော့အပေါ်မှာတော်တော့မယ်အောက်ခြေကနေတည်쌓နေတာနော်ဒါဒါဘစ်နက်လုံးနေတာဩဒါဘေးစစ်လုံးနေတာနော်အဲ့တော့ဘစ်နက်ဖြစ်သွားတာအေးပေါ်လေဒါလည်းဘေးစစ်နှစ်ပါပဲလေဒါလည်းနော် ဘာဖြစ်လဲဆိုတော့ဟိုအလူလေးပါလိုက်ခဲ့ပေါ့ဟာချိုးစီဘွားပေါ့ဟလာအဲ့တော့အာအာဒီမှာကျွန်တော်ပြောပြမယ်အဲ့တော့ဖခင်ကပြောတယ်ငါ့ကိုကိုကိုွယ်ငါ့ကိုဘာလို့မလဲငါ့ကိုချစ်ငါ့ကိုအဖေခေါ်အားလုံးအာမင်ကျွန်တော်တို့ကတွေ့တမားဒော်မီဖော်ရှော်လို့တယ်အဲ့တော့အာ က <OR> so like ျွန <That S 2> well, really ်တော်ကအဲ့ရက်သမားတယောက်အဲ့မူးနေတာတွေ့တော့ကျွန်တော်သူ့ကို봐လို့လည်းလည်းဆိုတော့ Tommy Forshaw လို့လုပ်လိုက်တယ်။သူကပြောတယ်ဆရာရဲအဲ့လောက်တော့ယုတ်သေးမှာမလို့ပါဦးတဲ့တော့ကျွန်တော်သူ့ကို Tommy Forshaw လို့ကျွန်တော်လုပ်လိုက်တော့သူယုတ်သေးတယ်ထင်နေတာကျွန်တော်ပြောတာမင်းတော့အဲ့ရက်တွေပဲတောက်ပြီးမှဖောလာပြီးမှရှော့တော့မယ်လို့ပြောတာ။ "No Tommy Forshaw" လို့ပြောတာ။အဲ့ဒါကိုသူကရှော့တော့မယ်ပြောတာမသိတော့ယုတ်သေးနေပြန်ပြီဆရာတဲ့နော်။အဲ့တော့အဲ့တော့ပြောချင်တာဝစ်ပြူကိုကိုယ်ချင်းဆိုင်ပြပေး냐 အဲ့တော့ဖယားကဘယ်တော့မှခွင့်မလွတ်တာကကိုကိုွယ်ချင်း။ပြန်ပြောမယ်။ဖယားခွင့်မလွတ်တာပါလဲကိုကိုွယ်ချင်း။အဲ့တော့ကိုကိုွယ်ချင်းမှာဖယားကအပေးယူမရအောင်။ငါ့ကိုလဲကိုကိုွယ်အချားရလဲကိုကိုွယ်မရအောင်။ဖယားကကိုကိုွယ်ချင်းနဲ့ပတ်သက်ရင်စန်းစာဖတ်ကြည့်လိုက်။တဝင်းတူတော့ဖယားတဲ့။အပြစ်ရှိ yoğun လဲတဲ့ဖယားတဲ့။တန်တရာဖြစ်တဲ့ဖယားတဲ့။ကိုကိုွယ်ချင်းနဲ့ပတ်သက်ရင်နည်းနည်းမှအမားမခံတဲ့ဖယား။ဘုံကြည့်ပါစေ။ဒါကြောင့်အဆုံးတန်အောင်တည်တည်တဲ့ငါမင်းဖယားဖြစ်တဲ့။ မင်းအသက်ထက်ငှောက်ချင်ရမယ်မင်းအသက်ဆုံးလို့တေးရမယ်ဆိုရင်တော့ငှောက်လို့မငင်ရဘူးဒါဟာလေလူးယာအိုးထောက်ရဖရာဘုံကြည့်ပါစေကျွန်တော်တို့အသက်ထက်မြတ်တဲ့ဖရာဘုံကြည့်ပါစေဒါဆိုရင်အဲ့ဒီဝိပုပ္ပကုခဲ့ချင်းဆရာပညာဒါဥပမာပြောတာเนาะတဆက်တည်းတွားလိုက်မယ်เนาะရလားရတယ်เนาะကြည့်ရမှာပါကျွန်တော်မှကျွန်တော်တို့အနားမှမရှိတာเนาะနံပါတ်2အုတ်ချုပ်မှုဆရာပညာတဘောကတရားဟောရခြင်းเนาะနည်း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 လေးထည့်ပြောလိုက် တရားဝဲရချန်ခန AH ်းက no ြီး16အပိုင်းငယ်16မှာကျွန်တော်တစ်ချက်လောက်ဖတ်ပေးလိုက်အခုတော့ရှင်းရှင်းဆုံးကျမ်းစာလေးတစ်ဖြီးဖြီးနဲ့ဖတ်လာရတော့မယ်အာပြောပြလာရတော့မယ်တရားဝဲရချန်ခန်းကြီး16အပိုင်းငယ်19ကျွန်တော်ဖတ်ပြပါမယ်နားထောင်ပါတင်းဒီတရားလမ်းမှမလွဲရလူမျက်နာကိုမထောက်ရတဆိုးမစားရတဆိုးဒီပညာရှိမျက်စိကို꽌စေတတ်၏ဖြောင်းမတ်တော်သူ၏ဇကားကိုကောက်စေတတ်၏ဟော အုပ်ချုပ်မှုဆရာပညာအာနာရှိတယ်တရားသူကြီးလုပ်တယ်အုပ်ချုပ်တယ်တည်ဆူမဆားနဲ့တည်ဆူလက်ဆောင်စားရင်ပညာရှိရဲ့မျက်စိကို꿰ဆီတယ်ဖြောက်မှတ်တဲ့ဇကာကိုကောက်ဆီတယ်တဲ့မမဆားနဲ့လဲတည်ဆူမဆားနဲ့ဒါဆိုရင်ဒါကဘာအုပ်ဘာပညာလဲဒါတရားဝေယံဂျန်းခန်းကြီး76အခန်းငယ်79ကဲလိုက်ပြောရအောင်ဘာမဆားနဲ့လဲတည်ဆူမဆားရနည်းနည်းလေးတော့ပြင်းစရာကောင်းကောင်းကောင်းမယ်ဒါပေမဲ့ဒါတီဆောက်နေတာဖြစ်တယ်ဒါဘေ့စ်လုပ်နေတာဗော ອັນນາຈောက်ເຕດເຕຈະຈະຫຼີຈັນເດືອໄລປີມາຕາຍົນໄຊໄປບາໂກແບກຈູຊາໄປນາຖອງໄປຄະນະຈາຍຍີວິນຍະນອນກະເຕງໂຕແບກກະນີ້ຊີຊິນລະເລແມ່ຫາເລລູຍາອັນເອີ້ດະຊູ້မຊານຶແຕ່ຈောက်ຈ້ານສາກະບ ્યો ເດຕະໂຊຈ້ານສາມາສຸຍີອະຍາຍີບໍ່ໝີໝັດຕາຍມາຊຸ່ຍນຶນໍອ່າຊິນແຮດເດສຸບີຕະນາແດໂຕຈောက်ຕຍາຕູຈີກະຊິນແຮດໂຕບໍ່ອະໄນມາໄປຢາລະຈ້ານຕາແດສ စင်ရည်ဒီဖြစ်စေထမ်းတာဒီဖြစ်စေဥပဒေနဲ့အညီအုပ်ချုပ်ရမှာဥပဒေနဲ့အညီဆင်ရရမှာဖြောင့်မချင်းလမ်းနေပဲသွားရမှာဩအဲ့ဒါကဘာလဲအုပ်ချုပ်မှုဆိုင်ရာပညတ်ခက်လိုက်ပြောရအောင်ဘာပညတ်လဲအုပ်ချုပ်မှုဆိုင်ရာပညတ်နံပါတ်3ကိုကျင့်တရားဆိုင်ရာပညတ်နော်ကိုကျင့်တရားဆိုင်ရာပညတ်ဆိုတော့အခုနကျွန်တော်ပြောခဲ့ပြီးပြီရေးဆရာမလို့တော့ဘူးသူ့မယားမပစ်မှနဲ့ဘာလဲဆိုတော့ကိုသူ့မယားမပစ်မှနဲ့တူဥစာမခိုးနဲ့နော်လူအသက်မတတ်နဲ့ မမနောသက်တယ်မခံနဲ့ဟလာမာနာမချီးနဲ့အများကြီးပေါ့အဲ့တော့ကိုကျင့်တရားဆိုင်ရာပညာစွာအများကြီးပဲအဲ့တော့ကိုကျင့်တရားကောင်းမှုအတွက်ဘုရားလိုတော်ရှိဒါဆိုကျွန်တော်သာသိသွားပြီနောက်တစ်ခုကအစားတောက်ဆိုင်ရာပညာဝိပုယဟာချံအခန်းကြီးစသစ်ကနေအပိုက်ငယ်3လောက်ကနေဖတ်ကြည့်လိုက်နော်ဝိပုယဟာချံအခန်းကြီးစသစ်အပိုက်ငယ်1လောက်ကနေဖတ်သွားပါနော်ဘုရားတိခင်ကမစားရဆိုတဲ့အစာတွေတတ်မှတ်ထားတယ်စားပါဆိုတဲ့အစာတွေတတ်မှတ်ထားတယ် အဲ့ဒါဆိုရင်ဗပညာလဲအစာအတော့ဆရာပညာအမဝတ်ဒီခွာခွဲတယ်စညုမပြံဘူးဝတ်တာမဆန်းနဲ့အတူဥမဆန်းနဲ့เนาะအောလဒ္ဓတွေဝင်းပူတွေဝင်းလို့တွေကြမ်းမာရင်းနဲ့မငြီးတဲ့အကောင်နဲ့မဆန်းနဲ့စားရဖြစ်ပေါ့เนาะဒါဆိုရင်ကျွန်တော်တို့အားလုံးပညာတော်မတင်တော့ဘူးအခြေခံပဲပြောပြနေတာပညာတော်ဘယ်နှချက်လဲ633ချက်နိုင်ပြောပါဘယ်နှချက်လဲ633ချက်အဲ့ဒီ633ချက်ကိုဘယ်နှပိုင်းခွဲသားလဲ ၄ဘိုင်းနံပါတ်7ပါလေဝွပယူကိုးကွယ်ချင်းဆံရပိညာနံပါတ်2ပြောအောက်ကျုံမိဆံရပိညာနံပါတ်3ပြောနံပါတ်4ပြောအစားတောက်ဆက်ဒါဆိုရင်အဲ့ဒီပိညာတွေချိုးဖောက်ရင်မာဖြစ်မလဲဆရာကျွန်တော်အဲ့ဒါလေးခြုံငုံပြောမယ်မာဖြစ်မလဲလို့ပြောရင်ဝွပယူကိုးကွယ်ချင်းဆံရပိညာကိုချိုးဖောက်ရင်သူကငရဲကြမှာလေထာဝရငရဲကြောက်ဆရာကြီးเนาะဘာလဲထာဝရငရဲဒီပိညာကိုခယူးမဆိုင်ဘူးငါကတော့ဘာပဲဖြစ်ဖြစ်ဘလိုပဲနေနေဒီပိညာတရား က ዩ မဆိုင်ပဲနေမယ်ထาวရငရဲဗာလဲဒါကြောင့်ထาวရငရဲလို့ပြောတဲ့အခါច័န်សាកပြောတယ်មីអៃទេមកចាទွားយနေនិညမပြက်កបាអសិសិតត្តាမရចាមីអៃဆိုတော့អជាភិនឋាននៃညာហេណាလို့ခေါ်တယ်เนาะအမိုက်ទេတ័យទេမကောင်းណ่าទេមី ሹ တဲ့នយ៉ាងလိ ओ, ု့ခေါ်တယ်เนาะအဲ့ဒါចောင်းဝិភုគូកွယ်ជិះမမန်းနေតរិថា ဝိပယကိုကိုွယ်ချင်းမာရင်ဘာလဲငရေပြောပါလဲလူတွေကကိုကိုွယ်ချင်းတဲ့ကိုချင်းတရားကိုပုတ်ကယူဆိုင်တတ်တယ်အဲ့ဒါမာတယ်နံပါတ်2အုတ်ချုပ်မှုဆရာပညာချိုးဖောက်ရင်ဆရာဘာဖြစ်မလဲဥမ္မာတဆိုးဆားမိမယ်မျက်နာလိုက်မိမယ်ဖြောင်းမတမအားစီဝါဖြောင်းမချင်းနဲ့မအູ້ဆောင်တဲ့လူကြီးဘာဖြစ်မလဲဆရာလို့ပြောရင်သူကအာဒီဘောပါပေါ့နော်မျက်နာပြည့်ရတာပေါ့အရှက်အရှက်ရတာပေါ့ သိခါကြတယ်အဲ့လိုပြောမယ်နော်။ဗါကြလဲဆိုလိုတာကအရှက်ရတာပေါ့အဲ့လိုလေးရေးလိုက်မယ်နော်။အရှက်ရမယ်။ဩဒီအဲ့ဒီလူကြီးပေါ့တလား။သူ့ရှေ့မှာတော့သူ့ကိုကြောက်တာပေါ့။သူလဲတော့ညကားပါ။ဟုတ်လား။ဘယ်လိုအပြစ်မရှိတဲ့သူ့ကိုဘယ်လိုတရားစင်ပလိုက်တာ။ပတ်စံဘလောက်လှဆားသွားတာ။ဆိုပြီးမှသူ့ကိုဘဒူးမှမချစ်ဘူး။သူကသာသူကသူဘလောက်ချမ်းတာချမ်းတာလူတွေရှေ့မှာသူအရှက်ရနေတယ်။သိခါမရှိဘူး။နော်။အရှက်ရနေတယ်။ လိုက်ပြောပါบ่มีชูเลยได่ขาบ่ชูပြီးတော့ตูดูสย้ายหลุดเเต่เอาจอกกองจี้ชုံเเกเเต่สรุปทีหน้ามาเยิมะอัช่ยะเม้น้อบ่าชูมุเลยกองจี้ชုံเเทีหน้ามาเยดายเม้เนาะกองจี้ชုံเเเกดีอ่าจนอเยดิเอาหน้ามาเยิมะนัมเบอร์2อุช่มุเซียนปิญญะกูชูผอกเเหลหลูจี้สุยิง तू हा लोगा မှာအသက်ရှင်တဲ့အခါပတ်စံတော့ရှိမယ်ချမ်းတော့ချမ်းသာမယ်ရာထူးတော့ရှိမယ်ဒါပေမဲ့မပါရမလဲအရှက်ရမယ်ဆိုတော့ဒါကဒါဘာကြဆင်းတာလဲတိတ်ခါတိတ်ခါမရှိဘူးသူပြီးတော့နောက်တစ်ခါဘာရှိုံးလဲကောင်းချီးရှိုံးလဲကောင်းချီးဆိုတော့ဘသူပေးတဲ့အရာလေပတ်စံပဲရမယ်ကောင်းချီးမရအောင်ဟာဆရာကောင်းချီးနဲ့ပတ်စံမတူဘူးလားမတူဘူးပတ်စံရရှိပြီးစိတ်မချမ်းသာတဲ့သူအများကြီးပဲပတ်စံရှိပြီးမချမ်းမသာတဲ့သူအများကြီးပဲ ပစ္စံရှိပြီမပြော်တဲ့အတူအများကြီးပဲပစ္စံရှိပြီလင်မယားတာသမိတွေမကောင်းစားတဲ့သူအများကြီးပဲအဲ့ဒါဘာရှုံနေတာလဲကောင်းကြီးရှုံတာကောင်းကြီးမရှုံပါစေနဲ့အာမင်နော်သတ်ပြောမယ်နော်သူတွေတို့နှစ်ခုဘာဘာမလာလဲအသေးသမီးတည်းနေလဲတစ်ခါတည်းလွတ်ရသွားမယ်နော်အौချုပ်မှုဆရာပိညာကိုချိုးဖောက်တယ်နောက်တစ်ခုကိုကျင့်တရားနံပါတ်3ကိုကျင့်တရားဆိုင်ရာပိညာကိုချိုးဖောက်တဲ့သူတွေလည်းအတူတူပဲအရှက်ရမယ် เออนี่เสียบ่ตะยาฮ้อดารอก้าวมาเลยดาใบ้เมอลูงวยคู๊ทัวดาฮะปาคู๊ทัวละอลูงวยติ้ง20คู๊ทัวดาอะไช่ยะเออนี่ยงจีตู่บ่ติล่ะเออนี่หลูบ่ติล่ะสรอกอะไช่ยะแมม้า3หยกอยู่ท้าดาต้ายส่าเห็นขึ้นนองอยู่ท้าปี้ได้ตูก็บ่เปลียวอู้บ่บ่เปลียวดาบาเนาะอ่า အဲ့ဒီလူပေါ်တက်လာဘယ်တော့မှကြိလိုက်ရင်လေခန့်ခန့်ကြီးချောချောကြီးစကားပြောတာတော့ကောင်းတယ်လားမမင်းနဲ့တရားဟောတာလဲကောင်းတသိက္ခာနဲ့လဲကောင်းဒါပေမဲ့တအားလိမ်တတ်တယ်တက်လာဘာလို့တက်လဲနားထောင်တဲ့လူကပြောလို့မယ့်ငှက်ကိုပြောတာမသိဘူးအဲ့ဒီတော့ဘာဖြစ်လဲလို့ပြောတဲ့အခါတူလဲအတူတူပဲဘာရလဲအရှက်ရလိုက်လိုက်ပြောပါဘာရလဲတိခ္ခာမရှိဘူးနောက်ပြီးမှ เอโลทุสยปิゅနေတဲ့လူကဖျားကောင်းကြည့်ပေးလို့မရ။လက်ပြောပါလဲ။အဲ့တော့ចန်းစာကဘာပြောလဲ။လက်ရှောင်းတင်းတို့ပြုတော်ဒုစယိုက်တီလက်ဆိုပါထိုတို့တော့မင်္ဂလာကိုလွှဲစေဤတွေ့လား?စန္ဒရုအတ္တတာမကောက်ရင်ကောင်းကြည့်မင်္ဂလာကိုလွှဲသွားတယ်။ဒါဆိုရင်ဘာရှုံးလဲ?ကောင်းကြည့်ရှုံးတယ်။ဒါဆိုရင်နှစ်ခုနံပါတ်9နဲ့နံပါတ်3ကချိုးဖောက်မှာဆိုရင်အရှက်ရတယ်ဘာရှုံးလဲ?ကောင်းကြည့်ရှုံး။ နံပါတ်၄ကရောဆရာအစားတောက်ဆရာပြညချိုးဖောက်ရင်မရှုံမလဲဆိုတော့ကျမ်းမာရေးရှုံမယ်။မရှုံလဲကျမ်းမာကျမ်းမာရေးနဲ့မညီဘူးပစမ်းနဲ့ဆိုတော့အတကုံစားတယ်။မတောက်နဲ့ဆိုတော့အတကုံတောက်တယ်။တောက်တာမလူမန်းတူမန်းမတိအောင်ဘာလို့လဲ?ခေါင်းနဲ့ဖင်နဲ့မခွန်းအောင်တောက်တယ်။ဖြွားတယ်။ရှူတယ်။နောက်ဆုံးအသွေးသားထဲမှာတော့ထိုးတယ်။ အဲ့လိုမဆားနဲ့ဆိုတာပစက်ကစားတာအငွိနဲ့စားတာလေဒီမှာထိုးထက်တာအကုန်လုံးပေါ့အဲ့လိုဖျားမဆားပါနဲ့လို့ပြောတဲ့ပိညာကိုချိုးဖောက်ရင်ဆရာကြီးဘာရှုံးမလဲလို့ပြောရင်ကျမ်းမာကြီးရှုံးမယ်တကယ်လိုက်ပြောပါဘာရှုံးမလဲကျမ်းမာကြီးဆုံးရှုံးမယ်နောက်တစ်ခုကကျမ်းမာကြီးရှုံးလားဆရာလို့ပြောရင်အဲ့လောက်ပဲမဟုတ်ကျမ်းမာကြီးရှုံးတယ်ဆိုတာတိတယ်နော်ဟလာကျမ်းမာကြီးဆိုတာအယဉ်ကြီးတည်တယ် အဲ့တော့ចាំမရီမကောင်းဘူးဆိုရင်လေသူများသွားလဲကိုမသွားနိုင်ဘူးပြန်ပန်းရတာပြန်ပန်းရတာပြန်ပန်းရတာဒါဖြစ်လို့လေအစုံစားလို့မလို့စားလဲအလုံးအစုံစားကြရတော့ဒါကြောင့်စားတင်တာပဲစားနော်ဘာပဲလဲကြို့ရတယ်လို့ပြောတယ်အာငါပါဇတ်နဲ့ငါစားတာဘာဖြစ်လဲဗိုက်ပါနိပါဇတ်နဲ့နင်စားပါနော်သူများပါဇတ်နဲ့စားတာမှမဟုတ်တာနော်အဲ့တော့ငါပါဇတ်နဲ့ငါစားတာဘာဖြစ်လဲ စားလို့ရပါတယ်ဒါပေမဲ့တင်ပါရှုံးတယ်ကျမ်းပါရေးရှုံးတယ်ကျမ်းပါရေးရှုံးတယ်ကျမ်းပါရေးရှုံးတော့လှုပ်ချိန်တိုင်းမလှုပ်ရဘူးတွောချိန်တိုင်းမတွောရဘူးဆိုတော့အခွင့်အရေးတွေအများကြီးရှုံးတာအများကြီးရှုံးတယ်နောက်ဆက်တွဲကျမ်းပါရေးနောက်ဆက်တွဲအများကြီးရှုံးတယ်ပညာတော်ချိုးဖောက်လို့နောက်တစ်ခုတ်ကဘာလဲဆိုတော့စောစောตีရတယ်တက်တန်းစိတ်မနေရဘူးဘလို့ตีလဲအဲ့လိုပဲရေးလိုက်မယ်ဗျာစောစောตีတယ်စောစောထလို့ပဲကြဖို့တယ်အခုကစောစောตีနော် စစတေးဆိုတော့လူလောကမှာဘယ်လိုမနေရအောင်လဲတက်တန်းစေမနေရတက်တန်းစေမနေရเนาะအဲ့တော့ဘာဖြစ်လို့လဲဆရာလို့ပြောရင်တက်တန်းစေမနေတဲ့သူတွေအားလုံးကဖះရာတတ်မှတ်တဲ့တက်တန်းစေမနေတဲ့သူအားလုံးကအသာတောက်ဆံရပညာချူပေါက်တယ်ဘာပညာလဲကဲယေရှုတင်ပါတယ်ဒီနေ့ကျွန်တော်အခြေခံနေပြောခဲ့ပြီအဲ့တော့အခုတော့နောက်ထပ်အချိန်ဉာဏ်နေတယ် အဲ့တိဒီเทศกาลเนี่ยနံပါတ်4ချက်ကိုကျွန်တော်ထပ်ပြောပြမယ်เนาะအဲ့တော့အစားတောက်ဆန်ယာပိညာချိုးပေါက်တော့จ้ํามายส่งชုံเนี่ยပြီးတော့ဘယ်လိုตีแลซ้อๆตีแลအဲ့တော့လူတယောက်ကသူ့เสียย่าကသူ့ပြောတယ်เนาะကျွန်တော်ခဏခဏပြောဦးပါတယ်သူ့เสีย่าသူ့ပြောတယ်ဝက်ตามะซาเนี่ยมินตุยโตฤตက်နေတယ်เสียวินก็เลยပြောတယ်ဝက်ตามะซาเนี่ยလို့ပြောတဲ့ဟာကို तू อ่ะเยชูနာမနဲ့ซ่าတယ် เยซูန yes no. ာม์ဆိုတာဝတ်သားစားတဲ့နေရာမတုံးရဘူး။နော်။ယုံကြည်ခြင်းနဲ့စားတယ်တဲ့။ယုံကြည်ခြင်းဆိုတာဝတ်သားနေရာမတုံးရဘူး။ယုံကြည်ခြင်းဆိုတာကဝတ်သားစားမဲ့နေရာကိုကြိုက်တဲ့ဟာသွားစားတဲ့နေရာမှာမတုံးရဘူး။ကျွန်တော်တို့ကယုံကြည်ခြင်းနဲ့ယေရှုနာမတွေကိုအလွဲတုံးနေတာ။နော်။သူနေရာသူမတုံးတတ်ဘူး။အဲ့တော့တွေးတိုးတက်နေတဲ့ဟာကိုဝတ်သားအဝစားလိုက်တော့အဲ့ဒီညတွေးတိုးတက်ပြီးတေရော။နော်ဒါအဖြစ်ပြက်လေး pero ma ka ma ma tu maima ka klei 3 yak ne chan kae tu maima ka a tae ngae te de klei ka ngae te de so lo tu maima ka na ji lo lo phaya thakin ko tu saka pya de ko ro chama yak ja ko ko ngae ngae yue ne ba lo kho tho da le chama le ba lo di mawk su ma phya da ne chama yak ja ko ko ro ba lo te khai da le ba lo kho tho da le lo saka pya de chin ma phaya ka tu ko pya de pe lai me yak ja ko nga ma kho bu de tu ha tu la da de မေယောကြောင်မှာမခေါ်ပါနဲ့အဲ့တော့ကျွန်တော်စဉ်းစားတယ်ဖះမခေါ်ဘဲနဲ့သူဟာသူပြန်သွားတဲ့သူတွေတော်တော်များလားများတယ်နော်မြန်မာနိုင်ငံမှာတော်တော်များမယ်နော်တော်တော်များမယ်ကမ္ဘာမှာလည်းတော်တော်များမယ်အဲ့တော့တတ်တန်းစစ်နေအောင်အာမင်ကဲအလောဝင်ခံအောင်တတ်တန်းစစ်နေမပြောတတ်တန်းစစ်နေဒါဆိုပညာတရားဆိုတာကတဲ့လူတွေရဲ့အကြိုးတက်ဖះပေးတာတဲ့ဝိပ္ပယာချန်းခန်းကြီးဆက်ရှင်းအပိုင်ငယ်၅ ကျွန်တော်တစ်ချက်ဖတ်ပြပါမယ်လိုက်ရေးထားပါဝိပုဝါချံခန်းကြီးဆက်ရှိအပိုင်ငင်၅အခုကတော့အခြေခံတီဆောက်နေရတဲ့ဆိုတော့နည်းနည်းတော့ပြင်းစရာကောင်းလိမ့်မယ်ဒါပေမဲ့အရှိမားနားလည်အောင်ပြောလာတဲ့အပိုင်းရောက်သွားရင်တော့ဂျမ်းစာအများကြီးတင်မယ်အများကြီးကြိုးရှိသွားမယ်ဝိပုဝါချံခန်းကြီးဆက်ရှိအပိုင်ငင်၅ဂျမ်းစာကဒီလိုပြောတယ်ထိုးကြောင့်ငါစီရင်ထုံးပွဲချက်တို့ကိုစောင့်ရှောက်ကြရမည်ရကြမည်ထိုးအကျင့်ကိုကြင့်တော်မူ đi ထိုးအကျင့်အားဖြင့်အသက်ရှင်လိမ့်မည် นาดีทาวราพยาธิฮอบาပြောလေဝိပြရာចានខានជីសិស្ស10អផែងងားមកធូរអ ջ ិញគូជិនတော့ទូឌីបាអားភិនលេធូរអ ջ ិញអားភិនបាភិនមកលេអသက်ရှင်ပဲទីភពបីតាឡាអသက်ရှင်ភពបីតាអသက်ရှင်ភពបីតាដូច្នេះភยาธิគិនបីរဲធម្មហោច័នសាបិញ្ញត្តោបណ្ណ៧ល653៧បណ្ណបိုင်းខ្វេរតាល4បိုင်းអី4បိုင်းងားជម្រູ້គូបាលុបភពបីតា အဲ့ဒီအချင်းကိုချိန်မိမှဘာလို့ဖို့လဲအသက်ရှင်ဖို့ဒါပေမဲ့ပညာတရားကကောင်းတယ်ချိန်တဲ့လူကမကောင်းပညာတရားကဘာလဲကောင်းတယ်ချိန်တဲ့လူကဘာလဲမကောင်းဘူးအဲ့ကြောင့်မချိန်နိုင်ဘူးမချိန်နိုင်တော့ယေရှုလာတယ်အရှိချိုင်တယ်။ယစ်ပူဇော်ခြင်းဆိုတာအဲ့ဒါပဲယေရှုဘုန်းကြီးပါစေ။ဒီမချိန်နိုင်တဲ့တင့်ကိုဖះရှင်ချက်တယ်နော်။ဒီမချိန်နိုင်တဲ့တင့်ကိုဖះတနာတယ်ယေရှုဘုန်းကြီးပါစေ။အဲ့ဒီတော့ဒါဆိုရင်ဒီမှာချုပ်ငုံပြီးပြန်ချပြအောင်ဝိပုက္ခိုလ်ကချင်းဆိုင်ရပညာကိုချိုးဖောက်ရင်ငရဲ ခကပ်ခသကရသကသကကတင်ျစရသသမစပလခခပရသသပသ်နရကကထောလမေ်ပသရုနကသီပောအပွ်ကောင်းကြီရု်နာကသ်ပွားပွင်ရသကခာပင်ကရခ်ခမာခ်စရှိနကကကထောကကကပောာလည်။ 他说：“人爸也绩弄了我比国管轻松呀。把别人业绩弄来，他说：一颗心啊，我要在对面一步上清楚人家，难不的呗？我比国管轻松呀，别人呗。他们电脑，你呢？到你里呢？他们电脑，难不的呗？把别人来，他说：“人对你挺好，到你里嘛，实在难超越，阿弥耶嘛超，我难不的过对你来，我比国管轻松呀，别人过对你来，把账来，阿弥耶嘛查付。哈利路亚，阿弥耶嘛查付，有几的？” လူကကြွေးတော့လည်းမဆန်းဆန့်တော့လည်းမကွေးနင့်မြင်များပြောက်အယိတ်တဘမတိချဘူးအဲလိုမတိချတဲ့ကာလမှာငရေတော့ရမယ်ဆိုတော့ဘယ်တော့ကြောက်စရာကောင်းမလဲငရေတော့မသွန်းနဲ့အာမင်ငရေမသွန်းနဲ့ကိုယ်လည်းမသွန်းနဲ့ကို့မိသားစုလည်းမသွန်းနဲ့အဲ့တော့ဗါအရေးကြီးလေဝိပုက္ခေချင်းဆိုင်ရာပိညာအဲ့ဒီဝိပုက္ခေချင်းဆိုင်ရာပိညာမှာကျွန်တော်ဒီနားမှာแน่นๆလေးပြန်ဖြစ်ပါမယ်အဲ့ဒီဝိပုက္ခေချင်းဆိုင်ရာပိညာแท้မှတူ ກະတော Hands ့ຊີລາမသိဘ <boundaries> ူ said, းຈາກແທ້ມາ break ເລີຍໂພດລາບໍ່ມະຕີນໍເອົາເລີຍໂກນາຖອງຍင်းແນະອໍປໍປາຕ້ວຈິງຕ້ວບາຟົງລີ້ໄກມີ້ມາຕ້ວບາອ້າຍນາແທ້ဝင်ຫນ້ອຍຍໍຫມຶມພຶມມາແນະນໍອ້າຍນາແທ້ဝင်ຫນ້ອຍມາອໍປໍປາຕ້ວແດ່ຈິງມາຢອງບີ້ຍໍຫມຶມພຶມຫນາບາແນະຕິນຍຸກໂກເຈນໂລມຽນຫາດແດ່ເອົາເລີຍໂຫນໍໂກອະໂກອ້າຍມາເອຊິຊິລິນດາຖອງມາເຈຊູຕ တို့ဆောင်ပြပါဦးအရသာရှိလာလိမ့်မယ်အခုကအုံဒီအခွန်ခွာနေတာအုံဒီဆိုတာအခွန်စားလို့မရဘူးအထဲမှာရှိတဲ့အဆံပဲစားရတာအဲ့တော့အုံဒီအဆံမစားခင်လေးမှအခွန်ခွာနေတာအခုကျွန်တော်အရှိန်ဘက်မှာတင်နေတာကအခွန်ခွာနေတာဆိုလိုရကတီဆောက်နေတာကျွန်တော်တို့ကိုဖျားပြချင်းလို့အထဲမှာအရသာရှိတာဗာလဲဆိုတာပြချင်တယ်ဟာလေလုယာအဲ့တော့နံပါတ်1ဝစ်ပြူကိုကိုွယ်ချင်းဆိုင်ကပညာကအေးမချူးလားအေးကြည့်တယ် Hallo เลสโซเนาะเสียเตี่ยวကအတွေ့အကြုံရှိပੂလို့ပါအဲ့ဒီဆီယာကသူက હે ม మై ့နဲ့エア മൈ ့တော်ဗောเนาะエア മൈ ့ હે ม మై ့မဟုတ်ဘူးエア മൈ ့ဒီလိုကော်လာ മൈ ့နေနေပေါတရားဟောတာသူကအားရပါးရပြေးလွားပြီးကျန်းစာတင်တယ်လေဟောခန်းကြီးမှာကျန်းစာတင်တယ်လေတင်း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 မိမသူအင်နာတက်နေတာလေတနေ့အဲ့တော့သူကမလုပ်လဲဆိုတော့ကဲအလုံး break လို့ရအောင်ဆိုအလုံးနားပြေးလိုက်တယ်သူエア മൈ ့ကိုပိတ်ဖို့သူမေ့သွားတာသူအနောက်မှာအင်တာရှိတယ် အင်တိုင်းဝင်သွားပြီးမှတခါတည်းရုံကြည့်သူကထိုင်းနေတာဆရာကိုစောင့်နေပါလားဆရာအင်တိုင်းဝင်มาဟူးတဲအတားပောင်းရုံကြည့်သူ200 300ကအပြစ်ပါတဲဒူးလက်တဲတဲ့အကောင်ထွက်တာတဲ့ဒီမှာသူ့သူမတိဘူးထွက်လာတယ်ပါးရီတာလဲတဲ့ရုံကြည့်သူအားလုံးကအဲတဲ့အဲ့ဒါကြောင့်တခါတည်းသတိထားရတယ်ဟုတ်ပြီလားနော်နည်းနည်းရီစရာပြောတာ ยีสารเนเน่ပြောတာပါအဲ့တ <t locom Perm ain> <ør nuo> ော့ยีสารเนเน่မပြောရင်လည်းမဖြစ်ဘူးကျွန်တော်လည်းရေတံငုံတောက်လိုက်ဦးမယ်အဲ့တော့ဟုတ်ပြီအဲ့ဒီဝိပုက္ခိုလ်ကွဲချင်းဆိုင်ရာပိညတ်ကိုနောက်ထပ်တတိပြုရာအချက်၄ချက်ရှိတယ်เนาะဝိပုက္ခိုလ်ကွဲချင်းဆိုင်ရာပိညတ်မှာတတိပြုရန် မပါမရှိဂလူးဆမ်းမြာသတိပြုရန်အချက်ဘယ်နှချက်လဲ၄ချက်သတိပြုရန်၄ချက်၄၄ပြကျွန်တော်ပြောသွားတယ်เนาะငါးချမ်း၄ချက်ငါး၄ဘိုင်းပြီးတော့ခု၄ချက်เนาะအဲ့တော့သတိပြုရန်အချက်၄ချက်ရှိတယ်ဒီဝိပု၉ွယ်ချင်းဆရာပညာထဲမှာဒီသတိပြုရန်၄ချက်ထဲမှာနံပါတ်၁ဝိပု၉ွယ်ချင်းမှန်ခြင်းနဲ့မမှားခြင်းဘူးဆိုရင်နံပါတ်၁ကထာဝရဖရားကိုတာကိုယ်ရဟာလေလုယ လိုက်ပြောပါဘာကိုကိုကြမလဲ vartheta พยาโกတာကိုကိုကြမှာ vartheta พยาโกကိုကိုကြမှာမို့လို့နော် vartheta พยาโกတာဘာလို့ရမလဲကိုကိုကြဒါက number 1ဒီအချက်၄ချက်ကိုမမားကြနဲ့ကိုကိုကြချင်းမားရင်จังสเอ่อစကပုံတစ်ခုရှိတယ်အိမ်ထောင်တောင်ရခုတ်မားရင်တနစ်အိမ်ထောင်ပြုမားရင်တတဲ့ โกโก้เฉ็มมายตาวระ60เนาะတောင်ရခုတ်မားတယ်နေရာမကောင်းဘူးဆိုတော့နောက်တစ်နှစ်ပြန်ပြောင်းလို့ရတယ်ပြင်လိုက်လို့ရတယ် site ပြူတာမားတော့တယ်မျိုးစីမားတော့တယ်ပြင်လိုက်အိမ်ထောင်ပြူမားတယ်ပြင်လိုက်မယ်ဆရာအပြူပြန်မဖြစ်တော့ဘူးเนาะအပြူပဲလေကျမကြည့်လေဒီခင်မပြေးတာမဟုတ်တာရရင်းနဲ့ပြူသွားတယ်ရပ်ပင်နဲ့တော့ဘယ်တော့မှမပြူဘူး အဲ့တော့ကြောင်ပြောတယ်လူတယောက်ကပြောတယ်"ကျမက"တဲ့"အသက်ကြီးတော့တဲ့အိမ်ထောင်နေလည်းခဏခဏပြူတော့ကျမကလည်းတဲ့မပြူတော့ဘူးလေတဲ့"နောက်တယောက်ကသူ့အပြန်ပြောတယ်"ပြူနေစဲပါ"တဲ့"မပြူရလဲတဲ့ပြူကြလာတာ"တဲ့ဟဲ့တော့အဲ့တော့အိမ်ထောင်ပြူမားတယ်တတပထမဦးဆုံးအိမ်ထောင်မှာပဲကောင်းကြည့်ရှိတယ်နော်မှတ်ထားနောက်အိမ်ထောင်ဘလောက်ပဲပြူပြူစစ်မှန်တဲ့မိင်္ဂလာမရှိတော့ အိမ်တောင်ဆိုတာပထမဦးဆုံးဗြေဂျင်နဲ့လက်ထပ်ထားတဲ့အိမ်တောင်မှာပဲကောင်းချီးရှိတယ်။ကျပါစေ။အာမင်။နော်ဒါကြောင့်တာသမိတွေကိုဆုံးမပေါ့နော်။တာသမိတွေကိုဆုံးမဒေတိချာချာပြုပေါ့ခဏခဏပြုတာမလုပ်နဲ့။နော်။ဟုတ်ပြီ။အဲ့တော့ဒါပေမဲ့ဂိုးကွယ်ချင်းမားရင်သာဝရဂိုးကွယ်ချင်းမားရင်ဘယ်လိုလဲ။ဂိုးကွယ်ချင်းမားတာ ਨੇ သူကသာဝရမီးအိမ်ပဲ။ဒါကြောင့်ပေတော်မမားတင်တာပါလေဂိုးကွယ်ချင်းပေတော်မမားမာနေ မားတာဘယ်တခုမှအမှားမှန်ညမကောင်းဘူးဒါပေမဲ့ကိုးကွယ်ခြင်းမားတာပို့ဆိုတယ်။ဒါကြောင့်နံပါတ်3တတိယပြည်အရလေးချက်ထဲမှာနံပါတ်3ကဘာလဲ?ထောင်ရဖရားကိုတာကိုးပဲရမယ်။အာလိုအာမင်တူအာမင်ဖရားကိုပဲကိုးကွယ်ရအောင်။เนาะတခြားယာတွေနဲ့ရောပြီးမကိုးကွယ်ရအောင်။နံပါတ်9เนาะအာဖရားတတ်မှတ်တဲ့ဒါပညတရားအဲထဲမှာပြောတာเนาะပညတရား633ချက်ထဲမှာပြောပြတာ။အဲထဲမှာကိုးကွယ်ခြင်းဆိုင်ရာပညတ်ထဲကရှိတဲ့အကြောင်းအရာကိုပြောပြတာ။နံပါတ်9 เขาล่ะพยาบอกได้เต๊ดอไนตากูกวยอ่ะแกไล่บอกย่าอ๋อเบ้ไนตาแหละเต๊ดอไนตากูกวยอ่ะโซโลราก็ธรรมฮองจ้างสามาอะคูပြောတာမဟုတ်နော်အခုကဘယ်လိုကိုးကွယ်လဲဆိုတာအတိတ်ပဲပြန်ပြီးမယ်နောက်နေ့ခြင်ပေါ်လာလို့မယ်ဩခရစ်တော်အတိတ်ခံကြရပြည့်ဒီလို့လာအခုလည်းเต๊ดอไนပဲကိုးကွယ်တယ်ဒါပေမဲ့ဘယ်လိုကိုးကွယ်เนี่ยဆိုတာရှင်းပြမယ်တောင်းတမာတရားမသိလို့မရအောင် ကျွန်တော်ကုကွယ်တဲ့ခန်းရောတော့ဒီမှာရှုပ်ထွေးဘာမှမတိဘဲနဲ့စိတ်အားကြီးနေတယ်စိတ်အားကြီးတာတော့ကောင်းတယ်တမန်တော်မတိလို့မရအောင်ဒါကြောင့်ဖိယသခင်ကပြောလေလူအပေါင်းတို့ဒီကဲတင်ချင်းတို့ရောက်၍တမန်တော်ကိုတိစေခြင်းကဖိယသခင်အလိုတော်ရှိကဲတင်ချင်းရောက်ရမယ်ယေရှုကိုယုံရမယ်ငရဲကလွတ်မြောက်ရမယ်ဒါနံပါတ်၁ဖိယသခင်အကြီးအကျယ်ချက်ပဲနံပါတ်၂ဘာတိရမယ်တမန်တရားကဲတင်ချင်းပောက်တာနဲ့မပြီးသေးဘူးတမန်တရားတိရမယ်အားလုံးအမေ တမာတရားပြိမတဲ့ကြောင့်စာဘာပြောလဲဟောပြောတော့သူမရှိရင်ဘယ်လိုကြားမလဲတဲ့တင်ပေးတော့သူမရှိရင်ဘယ်လိုနာလဲမလဲတဲ့ကိုယ့်အကူတမာတရားဆိုတာကိုယ့်အကူတိနိုင်တဲ့ကိစ္စမဟုတ်ဘူးဟောတဲ့နေရာနားထောင်ရမယ်တင်ပေးတဲ့သူကိုရှာရမယ်အာမင်ဒါကြောင့်တော့တချို့ရှင်ဘောတမာကျမ်းစာမှာဘောလူအားဖြင့်တယ်လို့ပြောတယ်တချို့ဓမ္မဆရာတွေကိုဘုရားရှင်ဆုံးမတယ်အဘယ်တို့တော့တရားပဲနိုင်ကိုယ်တိုင်ကိုယ်တိုင်နေ ਦੀ ကိုမတိပဲနဲ့နေ့တရေးเสียထုတ်ခြင်းကြတယ်တဲ့ကား ကြတော့တရားဟောတဲ့ဆရာကလည်းကျမ်းစာတင်ပေးတဲ့ဆရာကလည်းတမန်တော mm ်ရ hmm. ားတိရမယ်တူတမန်တော်ရားတိပြီးမှတူယုံကြည်သူတွေကိုတစ်တစ်ချာချာရှင်းပြတတ်ရမယ်လေဟာလေလုယမဟုတ်ပဲသူကိုယ်တိုင်မတိပဲနဲ့က mm hmm. ိုကိုတိုင်းဘယ်တရားကိုတိမှမတိပဲနဲ့လိုက်ဟောတယ်ဆိုနှစ်တည်းဆရာမလုံနဲ့တဲ့အဲ့လိုလုံနေတာမှားတယ်တဲ့ဒါကြောင့်ခံရမေနော်အလုံးအမယ်အဲ့ဆိုဒီနေ့တဲတော်၌တာကိုကိုရမယ်ဘယ်နိုင်လဲတဲတော်၌ဖျားတတ်မှတ်တဲ့တဲတော်ဣတိလလူမျိုးတွေဘယ်နိုင်ငံရယောက်တဲတော်စီပြန်လာရတယ်အဲ့မှာကိုကိုရတယ်အဲ့မှာအဖြစ်ဖြီးက နပါတော့ယေပရိုဟိနဲ့ကိုကိုရအောင်ကဲဒါကိုကျွန်တော်ရှင်းပြသွားမယ်ဒီကောင်းစင်ဒီအပိုင်းအချက်လေးချက်ကိုတစ်ချက်ချင်းတစ်ချက်ချင်းတည့်ရပြီးတည့်ရရှင်းပြသွားမယ်ယေရှုကဒါအားလုံးယေရှုမှပြည်ဆုံးတယ် hallelujah เนาะဒီနေ့တော့ထာဝရဘုရားကိုကိုရရမယ်ဆိုတဲ့နေရာလေးမှာအဆုံးတတ်ခဲ့တယ်ခဏနေဒီနံပါတ်3ပြောပြီးမှအဆုံးတတ်ခဲ့မယ်เนาะယေရှုတင်နေအကြိုက်ကျွန်တော်နားထောင်ပြီးနောက်ထပ်အခြေနိုင်ဝဲတော့ရသည်တယ်ဟုတ်တယ်နော်နိုင်ဝဲတော့ရသည်တယ်ကျွန်တော်ပြောမယ်အတိခဏတော့စိတ်ထဲမှာထောက် ရစ်ပယ <py am ete> <speaking> <ics> <speaking> <le> ောဟိနဲ့ကိုးွယ်ရမယ်။ဘာနဲ့ကိုးွယ်ရမလဲ?ရစ်ပရောဟိနဲ့ကိုးွယ်ရမည်။ဆိုလိုတာကဓမ္မဟောကာလာမှာထောက်ရဖျောက်ကိုကိုးကွယ်မယ်ဆိုရင်ကိုဟာကိုတွားကိုးကွယ်လို့မရဘူး။ဖခင်နဲ့လူရဲ့ဈာမှာပယောဟိပယောဟိဆိုတာကတတ်ကျွမ်းတဲ့ပုဂ္ဂိုလ်ကိုပြောတာ။ရစ်နဲ့ပတ်သက်တာရစ်ပူဇော်ခြင်းဆိုတော့เนาะရစ်ပူဇော်ခြင်းဆိုတော့ဖခင်ကိုကိုးကွယ်တော့မယ်ဆိုတော့သူစီတွားပြီးမှရစ်ပယောဟိနဲ့ကိုးကွယ်ပြရ ယေဘရ <laughs> <laughs> ောဟ <ESS> <laughs> ိကတူပါလာတဲ့ရစ်ကောင်တွေယူပြီးမှပူဇော်ပေးရတယ်။အဲ့ဒီယေဘရောဟိကတူကိုစားဆုတောင်းပေးရတယ်။တူကိုစားအပြစ်ဖြေပေးရတယ်။အဲ့ဒါကိုကိုွယ်ချင်းဆိုင်ရာပညတ်ပဲ။မပါလို့မရဘူး။ယေရှုမပါဘဲနဲ့ကောင်းကင်မရောက်ဘူးလို့ပြောတာ။ဟာလေလုယ။ကြိုးတည်မင်းလည်းပြောမယ်ဆိုရင်တင်နဲ့ချက်နှုတ်ရဲ့ယေဘရောဟိကယေရှုပဲ။အာမင်။ယေရှုမပါဘဲနဲ့ကျွန်တော်အပြစ်မဖြေဘူး။ယေရှုမပါဘဲနဲ့ဆုတောင်းလို့မရဘူး။ယေရှုနာမမပါဘဲနဲ့ကောင်းကင်မရောက်နိုင်ဘူး။ ယေရှုဟာကျွန်တော်တို့လူသားအားလုံးရဲ့ယစ်ပရောဟိတ်ဖြစ်တယ်။အဲ့ဒါကိုပြောတာမတားခင်ရှင်းတာလေးပဲ။ဟာလေလုယ။အဲ့တော့ပဲတိဖို့မလို့တေးသေးချာချာကျွန်တော်တမဟောင်းတည်းနဲ့မတိချပြသွားမယ်။ယေရှုမှာပြေဆုံးသွားတယ်။နော်။နောက်မှတ်တူနံပါတ်၄ယစ်ကောင်တဲ့ကိုးကွယ်ရ။မနဲ့ကိုးကွယ်မလဲ။ယစ်ကောင်တဲ့ကိုးကွယ်ရ။ဆိုတော့ယစ်ကောင်တဲ့ကိုးပွဲရမယ်လို့ပြောတဲ့အခါမှာဂျမ်းစာကဒီလိုပြောတယ် ພະຍາກໍລາກູ້ກွယ်ແດ່ໂຊຍເອອ່ປິດລາພີ້ແດ່ໂຊຍບາມາມາປາແບ້ລາໂລບໍ່ຢິກກອງປາລາຍາມແບ້ປາມາແມ່ຍິກກອງສໍລາກະອ່ປິດຊີ້ແດ່ຕູອະຕົວນွားລິສိတ်ດີໂຕລິຄູລິໂຈລິຕະຄຸຄູກະຕີບີ້ຍາເບິ່ງແມ່ນໍຕະຄຸຄູກະບາລົງອັນແຫຼະຕູອະຫັດປາຕີຈင်းມາມາປາແບ້ແນ່ຕູອະຫັດກູ້ກွယ်ໂລບໍ່ຢາວຕີບີ້ແມ່ບາກອງປາແຫຼະຍິກກອງ ဒါကြောင့်အပြစ်ရဲ့အခါတည်ခြင်းကိုယေရှုပေးတယ်။ဟာလေလုယာ။ပြောမယ်ဆိုရင်တက္ကလောကလုံးအတွက်အတိခမ်းတဲ့ရစ်ကောင်ဟာဘာတူလဲ?ယေရှုအဲ့တော်ပြောတာ။ယေရှုပေါင်းကြည့်ပါစေ။အလကားကြွလာတာမဟုတ်ဘူး။မောရှေရဲ့ပိညာတရားမှာယစ်ပရောဟိတ်နဲ့ကိုယ်ကိုရရမယ်။ဆိုလို့ယစ်ပရောဟိတ်နေနဲ့ယေရှုကြွလာတယ်။ပေါင်းကြည့်ပါစေ။ရစ်ကောင်ပါမအပြစ်လွတ်မယ်လို့ပြောတဲ့အတွက်ကြောင့်ပိညာတရားကိုပြည့်စုံစေဖို့အတွက်ယေရှုကရစ်ကောင်နေနဲ့လာတည်တာဖြစ်တယ်ဗျ။ ယေရှုနဲ့တဲ့ဟာဖယားရခရင်ကိုကူကယ်လို့ရတယ်။ယေရှုအဖေ့ဖယားထာပြန်လို့ရတယ်။တင်းယေရှုဟာတင်းရဲ့ရစ်ပရောဟိတ်ယေရှုဟာတင်းရဲ့ရစ်ကောင်။အာမင်2။အားလုံးဝင့်ခိုင်အောင်ယေရှုဟာငားရဲ့ရစ်ပရောဟိတ်ပြော။ယေရှုဟာငားရဲ့ရစ်ပရောဟိတ်ယေရှုဟာငားရဲ့ရစ်ကောင်ပြော။ယေရှုဟာနားရဲ့ယေရှုအဖေ့ငားအဖြစ်လွတ်တယ်ပြော။ယေရှုအဖေ့။ယေရှုအဖေ့ငားနာစုတောင်းလို့ရတယ်။ယေရှုအဖေ့။ယေရှုအဖေ့ငားကောင်းခင်ရောက်။ယေရှုအဖေ့။ယေရှုအဖေ့ဖယားငါ့ကိုလက်ခံတယ်။ယေရှုအဖေ့။ Hallelujah ဒါကျွန်တော်အခုညတိုင်းပဲပြောသေးတယ်အနစ်မပြောသေးဘူးတေးတစ်ချာပြောပြန်တော့ဓမ္မဟောင်းမှာဘောစီန်ပူဆိုတက္ကဓမ္မတစ်မှာပါတယ်ဓမ္မဟောင်းမှာမိရှုရယာယစ်ဆိုတာဓမ္မတစ်မှာပါတယ်ဓမ္မဟောင်းမှာအပြစ်ဖြေရာယစ်ဆိုတာဓမ္မတစ်မှာပါတယ်တခုချင်းရှင်းပြအဲ့ဒီခါမှာရှင်းတော်ပြီးမှအော်ဒါလားဓမ္မပြရဆိုတာသူများကိုပြောတာရဲရဲပြောရမယ်အာမင်အခုကကျွန်တော်တို့ကမလောက်ဘူးเนาะသူများပြောတော့မေးတဲ့ခါမှပြေးတယ်ဟုတ်ကဲ့ဟုတ်ကဲ့ပြောပြောဂုံသွားရော ແນງງົມກ right ໍຕາດາຜູ້ຊິໂຟສແຊບໄປໄດ້ແມ່ນ right ບໍກົງວ່າລະເອີ້ລະດີນີ້ຍິດກອງແນ່ກູ້ກວຍຫຍາມແກ່ຕະດີ້ປິວຍາບັນແນ່ချက်ແຫຼະໄລ່ບຽວມາອ່າລົງນຳບັດທີນຳບັດນີ້ສົມແທ້ກະລູກດີອ່າລົງບຽວເນາະນຳບັດ3ນຳບັດ4ອາດີເລດເທມມາຈະເຈັດມາປາລະແນ່ພະຍາແລະຫມັກຄັນເນາະເລດຈະລົງບາລົງອອກມາຕະດີ້ປິວຍາ माने लेट अलोंग बालो आले दैट्स व्हाई फन्या को, अच्छा को सिट मन ना सिट मन सो दिने कोउ क्वे नेले लू दे आलो मा दी अच्छे लेट छिया मा दिने जोन ने मा शिले तुरी आलो लू तिया चो तिन दी दी अच्छे लेट छे ने नी ने दे हालेलुया तिन हा थाव रा फ्या को कोउ क्वे ने दे फ्या कांग जी पे बा से तिन 3 यीशु सो दे यी प्रोहिने कोउ क्वे ने दे आमेन यी कांग सो दे यीशु चांग ते पिट लुट दे आमेन တင့ <ion> <rights> <jed> ်ရ <principe> ကူက <Tel> ရ <ete> ဲ့ခြင်းကိုဖရားလက်ခံတယ်။ပြောင່າຍကူကရဲ့ခြင်းကိုဖရားလက်ခံတယ်ပြော။င່າຍကူကရဲ့ခြင်းကိုဖရားလက်ခံတယ်။ဒါရစ်ပူဇော်ခြင်းအစ။ဒါဆိုရင်ဆရာအဒီဟာတစ်ခုချင်းပြည့်စုံအောင်ရှင်းပြမယ်။နံပါတ်1ထာဝရဖရားကိုဒါကူကရရမယ်ဆိုတဲ့အကြောင်းလေးကိုရှင်းမယ်။ဒါလေးပြောထားပြီးမှအဆုံးသတ်ထားမယ်။မနှက်ဖြန်ကြရင်เนาะအဲ့ဒါပြီးသွားတဲ့အဆက်ကနေဆက်ပြောလိုက်။နံပါတ်1ကဘာကိုကူကရရမလဲ။ထာဝရဖရားကိုကူကရ เนาะอ้าวตะแยโกะ2นาทีนี้บ้าเราตื่นเลยสุดแล้วแน่ๆတော့များတယ်အဲ့တော့ကျွန်တော် short တင်လဲ short လိုက်မယ်လीเนาะတแยโกะတဏ္ဍာအဓိက line ကောင်းဖို့ပဲလုပ်တယ်နောက်ပိုင်းနေ့တွေမှာแน่ๆကြည့်ရအောင်အဲ့တော့ထောင်รဘုရားကိုဒါကိုယ်ကြွယ်ရဘာလို့ထောင်รဘုရားကိုပဲကိုယ်ကြွယ်ရမလဲဘုရားသခင်ကသူ့ကိုကိုယ်ကြွယ်ဖို့အတွက်ဘာလို့มาท่าล่ะလဲဘုရားသခင်ကလွဲလို့ကျွန်တော်တို့ကိုဘုရားသခင်เนาะအချားအရာမရှိတာလောကเนาะဘုရားသခင်ကလွဲလို့အချားဘုရားဆိုတာမရှိဘူး အမေဖျားလို့ခေါ်တဲ့အရာအများရှိတော့လဲတဲ့ဖျားတခင်ထာဝရဖျားພັນစင်းလို့ဖြစ်လာတာတဲ့တောພັນစင်းရှင်အရာခတ်သိငါພັນစင်းခံထာဝရဖျားကဘာလဲພັນစင်းရှင်အရာခတ်သိငါဘာလဲພັນစင်းခံအဲ့တော့ພັນစင်းရှင်ဖျားကိုဘယ်ကျွန်တော်ဘာလုပ်ရအောင်လဲကိုးွယ်ရမယ်။သူကမူလအမြစ်ဖြစ်တယ်။အရာအလုံးရဲ့မူလအမြစ်ဖြစ်တယ်။ဘုရားဘုံကြီးပါစေ။အဲ့ဒီဖျားကနာမင်ကဘယ်လိုခေါ်လဲထာဝရဖျားထာဝရဆိုတာ อสามชิอสงมชิอสาเนี่ยอสงเนี่ยมชิだโกบาลุขอเลยภาวระถ้าจ่องดินี่อสาแลရှိပြီอสงแลရှိရင်အဲ့ဒါภาวระမဟုတ်ဒါဆိုဖုရားရဲ့နာမကဘုရားဗါလဲภาวระဖုရားပြောဖုရားရဲ့နာမကဗါလဲภาวระဖုရားဆိုတာဗါလဲอสามชิอสงมชิภาวระအသက်ရှင်နေတော့ဖုရားဘုံကြီးပါစေ အဲ့ဒီပယောဂစန်းစာဗာပြောလဲစန်းစာဖောက်ရောက်เนาะကျွန်တော်တစ်ချက်ချင်းနည်းနည်းရှင်းပြမယ်တချို့တော့ဈာပူနာဝရှိတယ်ရှင်းပြခြင်းပါတယ်ထာဝရဘုရားအကြောင်းလေးဟေရှာယအနာဂတိကြာအခန်းကြီး43အပတ်ငယ်14เนาะဒီနားမှာရေးပေးမယ်ဟေရှာယအနာဂတိကြာအခန်းကြီး43အပတ်ငယ်14တချို့ဈာပူနာဝရှိတယ်တချို့မဈာပူသေးဘူးကျွန်တော်ဖတ်ပေးပါမယ် သာราပြာရဲ့နှုတ်ကပတ်တော်တိတ်အေးကြီးတယ်။ဖရာတခင်ကိုမတိပဲနဲ့ကျွန်တော်တို့လောကအเจ้าတွေအရန်တည်နေတယ်။လောကအရာတွေအရန်လိလာကြတယ်။အရန်ကောင်းပါလေလောကအเจ้าတည်တာ။ဒါပေမဲ့အဲ့ဒီလောကကိုဖြန်ဆင်းတဲ့ဖရာအเจ้าတည်ဖို့အပူအေးကြီးတယ်။အာမင်။ဒါကြောင့်ဖရာကပြောတယ်ရစ်ပူဇော်ခြင်းအကျင့်ထက်ငာနဲ့အကျောင်းဝင်ခြင်းကိုငာနဲ့တည်တယ်။ นาโตะหลุดไปดาแท้หน่อจองตีนี่ดางาตึไฉ่เลยเด้พญาบ่งจีบาเซะดินี่พญาทะเคณฑ์เนี่ยตีนอจองหมดเลยน้องจีตูอะหลองตีนดีปะดูเนี่ยอจองหมดมั้ยแหละพญาเนี่ยอจองหมดอะไอ้พญาก็บาบอกเลยจ้างส่ามาตีโลบอกเลยจนရှင်းပြบ่ามั้ยเฮชา43ไพ่เงิน76อ๋43อ่า73 43ไพ่เงิน73 73ผับมั้ยเนาะจ้างส่าตีโลผับมั้ย เนยยกาละมะผิดมีงาดีทาวรพยาธิงาเล่มอะเบดูญะมะแกมะนุ่นนายงาปุตออหมุโกอะเบดูสีดาหมินีหุทาวรพยาไม่หนอมูอิ14โมฮุ73เนาะเอม้าพญากตู่อาจารย์ตู่ตัตติกันเนเนยยกาละมะผิดมีงาดีพยาธิกะไลบอกอยากอ๋อบาผิดมีแหละเนยยกาละมะผิดมีงาดีบาได้แหละงาพยาธิ ပါစကိုင်းလေအသာနေ့ရကာလမဖြစ်မီ nga ဒီဖရားဖြစ်တယ်လက်၆၀ရက်ဖရားရဲ့ဖြစ်ခြင်းကိုစဉ်းစားကြနေ့ရကာလမဖြစ်ခင် nga ဒီဖရားဆိုတော့တိတ်တိတ်ချာချာစဉ်းစားလိုက်တဲ့အခါမှာတစ်ရက်နှစ်ရက်သလနလတစ်နှစ်နှစ်နှစ် January February မရှိခင်ကလေးက nga ဖြစ် nga ရှိနေတယ်လက် hallelujah ဒါဆိုရင် temp กูกွယ <rico> <ation> ်เเต่ทาวรพญาเจ้าကိုติติฉัฉาเล่ขนาดเล่စဉ်းစားလိုက်ဒါလေးကျွန်တော်ဒီဒီทาวรพญาเจ้าပြောပြီးมานาหยาဒီနေ့ဖို့เนาะไลน์အင်ပြေတယ်မဟုတ်လားပြန်ထွက်သွားကြလာမထွက်သွားဘူးเยซูတင်နေဒီနေ့ဘယ်သူမှမထွက်သွားဘူးဆိုတော့ဝမ်းသာတယ်ဖရာတခင်ဘုံကြည့်ပါစေเนาะเยซูတင်มาတယ်လူတရားကြဝမ်းသာတယ်အဲ့တော့နေ့ရကာလမဖြစ်မီဗါလဲငါဖရားဖြစ်တယ်နောက်နောက်မှာတင်ရှိတဲ့မြို့ကိုကျွန်တော်လာပြီးဟောပေးမယ်အာမင်တင်းအိမ်มาလာဟောမယ် အာမင်သူတို့တားလိုက်ယုံကြည်ခြင်းနဲ့ပြူထားလိုက်အာမဖြစ်နိုင်ပါဘူးငါနိုင်ငံသားမှနိုင်ငံသားလာခဲ့မယ်အာမင်ကျွန်တော်ဖရာကိုဆုတောင်းထားတယ်ကိုဗစ်ကာလပြီးသွားရင်လာရှိုးယုံကြည်သူအိအိသက်အိအိစင်တိတ်တိတ်ချာချာပြောပြမယ်လို့အစအများကြီးကြိုးစားမယ်လို့ကျွန်တော်မြေကြီးကြပြီးတောင်းထားတယ်လာရှိုးကယုံကြည်သူတွေကိုတရားမကြံကျွန်တော်ယေရှုရဲ့တမန်တော်များတီးဖို့အတွက်အစေခံမယ်ဟာလေလုယာယုံကြည်သူကိုချက်ပြီးမှကျွန်တော်ပို့ဆောင်မယ်ယုံကြည်သူတွေတမန်တော်များမတိပဲနဲ့စာတန်ရဲ့လက်ပြမှုတွေမှာမလဲဖို့ကျွန်တော်အစေခံမယ်ဟာလေလုယာ မကတိဘိမာနိုင်ငံမှာရှိတဲ့ယုံကြည်သူတွေကိုကိုဗစ်ကာလပြီးသွားရင်เนาะအိုတိုင်းပြည်အခြေအနေလဲကောင်းနေဆိုရင်တမျိုးပြီးတမျိုးဖီးယားတခင်တင်တင်အားဖြစ်ပေါ့တင်ခေါ်တဲ့နေရာကျွန်တော်လာပြီးမှပြောပြမယ်အာမင်ကျွန်တော်ဆုတောင်းတယ်ညလဲကျွန်တော်ထဆုတောင်းတယ်နေ့လဲတောင်းတယ်မြည်ရကြဘုရားနာမှာတောင်းထားတယ်ပြီးတော့နိုင်ငံတကာအချမ်းနိုင်ငံတွေမှာတွားပြီးမှတင်တယ်ဟာလေလုယာဒါကြောင့်เนาะတင်နားထောင်နေဆိုရင်အားရပါရတင်ဝင်ခန္ဓာအခုတော့တင်ဇွမ်ထဲကနေဝင်ခန္ဓာပေါ့ ဖះရပြောတယ်နေ့ရကာလမဖြစ်မီငါဖះဖြစ်တယ်တဲ့ငါဒီထาวရဖះဖြစ်တယ်ဆိုတော့နေ့ရကာလဆိုတော့တရနေ့ရက်တလနှစ်လတနှစ်နနစ် January February တနင်္ကွင့်နေ့တနင်္လာအင်္ဂါမရှိခင်ကလေးကငါရှိတယ်တဲ့ကြောက်เสียပဲเนาะဒါဆိုနေ့ရကာလဖះမှာနေ့ရကာလမလို့ဘျောချင်တာထူးဆန်းတယ်เนาะဖះမှာပါမလို့ဦးလဲဒါကြောင့်ဖះမှာတမိုင်းမလို့ဟာပုံနဲ့နဲလာမယ် 收哪里没？明年还飘哪里？今天你捕捉到哪里没？喏，哎罗，你也干了没事情的呀？发扬事业，大家发扬嘛，得谈事情。哈利路亚！好事啊，好事啊！一路一路哎，路哦，那我们咪一路阿拉飘了。难道发扬得空没飘的呢？你也干了没事情？你说哎，这个得空，咋一身汗没跑？发扬，突突突突突的，特别扭到发扬阿哥飘飘，哎喏，就喏阿龙教我们对没？喏，阿哥让咱老哥教了。 လလလေးပြောတာဒါရှုပ်လာတာเนาะအဲ့တော့ဆိုလိုတာကအခုကျွန်တော်ကဖះရတာလူအတွက်ဖန်ဆင်းတာကပ္ပူချန်းခန်းကြီးတဲ့အပိုင်းငယ်145ဖာထာသမဲနောက်နေ့ကြရင်ကျွန်တော်ဖတ်ကူမဲ့သူပေါ်လာမယ်အခုပါဒီမှာအစမပြည့်သေးလို့မနေ့ကကြရင်ဖတ်ကူမဲ့သူပေါ်လာမယ်ဆရာမမေသေးတို့ဆရာဆရာမတွေကဖတ်ကူကြမယ်ကပ္ပူချန်းခန်းကြီးတဲ့အပိုင်းငယ်145ကျွန်တော်ဖတ်ပါဖတ်ပြပါမယ်16နဲ့15เนาะ ဘာအူချန်ခန်းတီအပိုင်းအဆက်လေးနဲ့ဆက်ငါးကိုထားလိုက်တဲ့အခါမှာဖရဲသခင်ကနေနဲ့လကိုလူအုပ်အတွက်ဖန်ဆင်းပေးတယ်တဲ့။ဒါနဲ့ပါလဲအလင်းအိမ်ကြီးနှလုံးဆိုတော့နေနဲ့လပေါ့။နေကိုအုပ်စောရတဲ့အလင်းအိမ်တလုံးညကိုအုပ်စောရတဲ့အလင်းအိမ်တလုံးဆိုတော့နေနဲ့လ။ဂျားစာတိလို့ပြောတယ်။တပန်ဖရဲသခင်ကနေနဲ့ညကိုပိုင်းခြားစေခြင်းကမိုးကောင်းကင်မျက်နှာကျက်၌အလင်းအိမ်တီးစေ။နမိတ်လက္ခဏာချိန်ချက်တော်အချိန်နေရဲ့အပိုင်းခြားညရဲ့အပိုင်းခြားဖို့ဖြစ်စေ။မိုးတော့ အဲ့မှာအလင်းအိမ်ဖြစ်စီလို့မိတဲ့ခါမှာတဲ့နေနဲ့လကိုဖျားဖန်ဆင်းတယ်แกไลฟ์ပြောရအောင်ဘာနဲ့ပါလဲနေနဲ့လဘယ်သူဖန်ဆင်းတာလဲဖျားတစ်ခင်ဖန်ဆင်းလိုက်တဲ့နေနဲ့လကဘာအတွက်လဲလို့ပြောရင်ไลฟ์ຊື້ရအောင်ကျွန်တော်တို့ມາไลฟ์ຊື້အလုံးမပြေဟိုအဲ့မင гай အောင်ນမိတ်ລັກနာနေ့အပိုင်းခြားနေ့ရဲ့အပိုင်းခြားချိန်ချက်တော့အချိန်ဖို့ဖြစ်စီ เนียนเลาะผ่านซีนน่ะก็เนียนอย่างฉี่เนี่ยล่ายองยากผู้ตัวเป็นบ่หุเตะตะแยกตะมาเนาะตะมินิตะนายิตะแยกตะบ้าตะละตะนิดเสซุนี่ยาสุนี่ถองสุนี่สุไปมาเยิรุยาออပြီးတော့အဲ့လိုယင်လို့ရပြီတယောက်တယောက်ချင်းချက်လို့ရအောင်ねအခုကျွန်တော်ချင်းသားတယ်ဘယ်လိုချင်းသားလဲဇုံးတန်န်းရှိတယ် February 2021 February 6ရက်နေ့ กานี่เบาะล่ะแห่14เย่อเกย2นี้นะล่ะไม่ชีเบลุชี้มล่ะโซมตินทันရှိတယ်ဘယ်နေ့လဲခုနေ့นี่လဲမဝင်ဘူးထွက်လဲမထွက်ဘူးဆိုတော့အားလုံးကတက္ကပါလုံးအလင်းတစ်ခုထဲပဲရှိနေတယ်ဆိုဘယ်လိုလုပ်မလဲဘယ်အချင်းလဲမသိဘူးအကုန်ရှုပ်ကုန်ပါပေါ့အဲ့တော့ဘာလို့ล่ะလဲဇုံးတินทันရှိတယ်100เย่နေ့ကနေ14เย่နေ့အထိထပ်ချိန်မယ်ဘယ်အချင်းလဲဆရာမွန်လွဲတဏှာကြီးကနေ တော့ຫນ ày တည့်ရໂບນະນາໃຫ້ແນນຫນ ày ຄົນຫຍະສູ່ໂບນະນາໃຫ້ເສັດເລນຫນ ày ໂອໄຊນ້າບີ້ອ້າຍເດໄຊນ້າແດ່ຄາເຈເດລູອະລົກເລົເດເອຕິນນັ້ນຊິແດ່ຫນໍອສິນເດລົເນາະຕນາ17ຫນ ày ຄືສ້ອມພື້ນຫນໍແມ່ຫນໍອ້າຍເດບາລໍໄຊນແຊດແກ່ອ່ຈິນຍောက်ດາແນຊ້ອມແທ້ໄວຫນາຍດາແນຕຽນດາຕື່ຈາບີ້ຈີໄລດາແນຕື່ບີ້ຕຈຸດດິສອະລົກອ້າອະລົກທີແນສະປິນບາດາພໍບີ້ພົງຊ နေလေဒီမနောနေရဲ့ပာလာနေဘာလို့ဖွ့လဲရေးတွေ့ဖို့အားလုံးပြောဘာလို့ဖွ့လဲရေးတွေ့ဖို့ဟုတ်ပြီနော်နေနဲ့လ φαν ဆင်းရတဲ့အကြောင်းရင်းကနေတွေရက်တွေအပတ်တွေလတွေနှစ်တွေဘာလို့ဖွ့လဲရေးတွေ့ဖို့ဘာလို့ φαν ဆင်းတာလဲဒါဆိုရင်နေနဲ့လကနေရက်ကလဖြစ်လာဖို့တည်းဘုရားပြင်ဆင်ထားတယ်ဆိုတော့ ကျန်တော့အားလုံးကနေရကာလရဲ့အောက်မှာရှိတယ်။ပြန်ပြောမယ်ကျန်တော့လူသားအားလုံးကပဲအောက်မှာလဲ။နေရကာလအောက်မှာဒါကြောင့်အသက်ဘယ်လောက်ရှိပြီလဲလို့မေးလိုက်။လိန်ထားတာပြောတာ။ဒါချောအသက်မမင်းနဲ့တဲ့အမဲသားစိတ်ဆိုးတယ်လို့။ဒီအတက်ကြီးလာတော့စိတ်ဆိုးတယ်လေ။လူခင်းအသက်မမင်းနဲ့တဲ့လဆန်းနဲ့အသက်မမင်းနဲ့တဲ့အကြီးကြီးလာလူတောင်မှလဆန်းနဲ့အသက်ပဲအကြီးကြီးလာ။လဆန်းမကောင်းတဲ့ရောက်ချဗဲယူမလဲ။ အတတအကြီးတွိုင်းပဲဖြစ်မလဲအာကိုလိုမရဘူးအမလေးနော်အဲတော့အရေးကြီးတဲ့အချက်နှစ်ချက်ကိုဖွတ်ထားတာဖွတ်လို့မရအဲတော့ပြောချင်တာပါလေအဲတော့သင်တဲ့ကျွန်ုပ်ဟာနေ့ရကာလရရအောက်မှာရှိပဲအောက်မှာလဲနေပါတယ်အဲတော့နေ့ရကာလရအောက်မှာရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကလူမှမဟုတ်ဘူးနော်လူကနေ့ရကာလရအောက်မှာရှိတာမကဘူးတိရိစ္ဆာန်တွေရတတ္တဝါတွေမနုဿတတ္တဝါအားလုံးပါတယ်ပါတာ ပြေမကသေးဘူးတစ်ပင်ပန်းမှန်တော့ရင်ဒီမှာရှိသမျှတက်ရှိတမဲ့တွေအားလုံးပါလားအဲ့တော့ພັນစင်းသမျှအရာအားလုံးကနေရကာလရဲ့အောက်မှာရှိတယ်ဘယ်အောက်မှာလဲနေရကာလရဲ့အောက်မှာရှိတဲ့အတွက်ကြောင့်လူတွေကအရာအားလုံးကဘာဖြစ်တတ်တယ်လဲဆရာလို့မေးတဲ့အခါမှာဦးတတ်တယ်သင်ရဖြစ်ချင်းကိုကျွန်တော်နည်းနည်းပြောပြမယ်နေရကာလရဲ့အောက်မှာရှိတဲ့အတွက်ကြောင့်ကျွန်တော်တို့အားလုံးဟာဘာဖြစ်တတ်လဲ လိ <p> uh ုက်ပြောပါအားလုံးဇွန်တဲကလည်းလိုက်ပြောပါဘာလို့တတ်လဲလူတွေအားလုံးဟာအိုတတ်တယ်အိုလာတော်မှလူမှမဟုတ်ဘူးတိရစ္ဆာန်တွေအိုတယ်နွားတွေအိုလာတယ်ခွေးတွေငါခွေးတော်တော်အသက်ကြီးသွားပြီကြာအရင်တော့တော်တော်လေးလေးအခုကအိတ်အာမထတော့ငါ့ကြောင့်ကြီးပေါ့အိမ်မအသက်ကြီးသွားတယ်လူလဲအိုတယ်တိရစ္ဆာန်လဲဗာလဲအိုတယ်ဝယ်ထားတဲ့ပစ္စည်းတွေလည်းဟောင်းလာတယ်အိုချင်းဟောင်းချင်းအိုချင်းဗာလဲလိုက်ပြောပါအားလုံးဘာလို့ရှင်းလဲ ဝဲတော့က cycle အစ်အခုဘာလို့မှအဝဲတော့က၅ပိန့်အခု၅တောင်းနဲ့ရောင်းတာမဝဲဘူးဘာလို့မှပါလောသွားပြီဟောင်းသွားပြီအစ်ဘယ်လောက်ကောင်းကောင်းအဟောင်းမမေ့စို့ဝဲလေအစ်ဘယ်လိုချင်တာပြောနေတဲ့အမလေးဟောင်းကဘယ်တော့အကောင်းဆုံးဘယ်တော့မှမကောင်းဘူးဟောင်းသွားတဲ့အရာနော်အမလေးဟလာဟောင်းသွားပြီအင်ဂျီနေဝဲတော့ကလှတဲ့ဟောင်းသွားတဲ့ဒါကြောင့်အရာခတ်သိန်းဟာနေရဲ့လရဲ့အောက်မှာရှိတဲ့အရာအလုံးဟာဘာလို့တက်လဲ โอตัดเดပြောပါဘာလို့တတ်လဲဟောင်းတတ်တယ်ဇုံထဲကလူတွေအားလု <laughs> ံးပြောတိခါမ <laughs> ြေပြောပြီးတော့မယ်โอတတ်တယ်နောက်ပါလဲနောက်ပြီးမှာပြောင်းတတ်တယ်ပြောင်းလဲတော့တယ်တော့အရင်တော့လေးပြန်တွေ့တာမမတ်မိတော့ဟဲနင်းဟုတ်လားဟဲဘာလို့မမတ်မိတာလဲတီလူလေးတီလူပဲဒါပြေပြေ စ ೇನೆ စံနာမင်းနဲ့နဲ့ဆက်ပြန်တွေ့တာမမမပြီးတော့ဘူးဘာဖြစ်သွားပြီလဲကိုကကိုစဉ်းစားကြည့်တော့ပေါ့ပြောင်းချင်းလားအမလေးပြောင်းနေတာကပ္ပာကြီး change တယ်အမလေး change ပို့တယ်ပြောင်းဖို့ပဲပြောင်းနေကြတယ်မပြောင်းချင်ပါဘူးတကယ်တော့ပြောင်းချင်းလားမပြောင်းချင်တော့ဘာလုပ်လဲတတ်နိုင်တရတတ်နိုင်တယ်တော့ပတ်စံနေဆုဆောင်ပြီးပါဘယ်လိုကောင်းတာ ဘလို့အတုံပြောက်တာဘလို့အဆက်ပြောက်တာအယေပြားဘလို့ထိန်းတာဆိုတာတွေလားပြောပါဦးအ ाल ုံလို့လားတထပ်ပြီးတချို့ဆိုတထပ်ပြီးတထပ်တော့မကလို့ထိုင်းနိုင်ငံသွားပြီးအယေပြားပါတွန့်ထားလိုက်ပြန်ဆွဲဆွဲပြီးချုပ်လိုက်တယ်ဒီနောက်မှာကျွန်တော်ဆရာတယောက်ပြောတယ်သွားချုပ်လိုက်တော့တင်းသွားတယ်တဲ့ နဒကာပီယံတော့နားတော့ချုပ်တယ်တင်းထားတယ်။၃ခါလောက်တွားထုတ်လိုက်တော့မယီလေးကြီးတယ်လို့ဖြစ်လာတယ်လေ။မယီတော့မှကြီးတယ်လို့ဖြစ်တာ။ဘာဖြစ်လို့လဲ။ပြောင်းလာပြီထိမ့်လို့မရဘူး။ထိမ့်လို့မရဘူး။အရင်ကအပြိုလုံးကဝစ်တဲ့အင်းကြီးပြန်ကြည့်ပြီးမှသဘောကျတာလေ။ဟောဒီဟာကအခုဝစ်ကြည့်တဲ့ပေါင်တစ်လုံးတောင်မဆက်မှု။နော วจีเด้กาวัยบ่สนดอกอุวิจีเด้บ้องหมี่วิจีเด้อิงจีเล่แมงตะလုံးบ่สนมุบ่ผิดหลาบิเด้เปียงหลาบิตะชุดตเล่บะหลอกเปียงบ๊าละอะยีน้องกะตุยยกเล่กะดาเมือนเล่่ล่ะดาอะคุจีไลเนาะดิโลพ่อบะหลอผิดต๊าเด้อสยามก็บอกยังเลขาพาเพิ่นโลขอเด้อเลขยกะเล่ အဲ့တော့တခါတလေကျွန်တော်စတယ်မလားသူကိုသူလာတယ်ထင်ကြိလိုက်တော့တည်ဦးဖင်းဆိုရတယ်အဲ့တော့မဖြစ်ပြီလဲပြောင်းတယ်မဖြစ်လို့လဲဒါပဲဖန်ဆင်းခံနေရကာလရရဲ့အောက်မှာရှိတယ်ဝယ်ထားတာဒီပစ္စည်းဗနနစ်ရှိပြီဟောင်းပြီဗောဘယ်တော့ပဲကောင်းကောင်းထိုင်ကုန်နေဟောင်းကုန်နေညက်စီအိုနေဟောင်းကုန်နေဖုန်းတွေဟောင်းကုန်နေမော်ဒယ်တွေနှိပ်ထားတဲ့ အခုသူအရင်နှောင်းကဝေကာစကြွားလိုက်တာအခုတက္ကသိုလ်မြန်မာတော့ချက်တယ်တို့တဲ့မော်ဒယ်အမြင့်နေအများကြီးတွေ့တယ်ဗါရှင်အများကြီးလာတော့သူဟာသူတော့တိုးတိုးသေးသေးပဲတောင်းရတယ်နော်အရင်နှောင်းကဂျစ်ကားစီးအလ္လာဟ်ရန်စစ်မြင့်နေဂျစ်ကားလည်းအမိုးဖိနေဗျာတောင်းဂျူဂျူအခုလာစီးလေအဲထွက်လာကြည်လာလို့ပြောပြနော်အဲ့တော့ပြောရအောင် เนี่ยคำอาออกมาชื่อเลลูกเนี่ยปิสิเนี่ยอย่าวัตถุอารมณ์อ่ะบาเป็ดตะเลยโอตัดเดฮอดตะเดเปี้ยงตะเดนอกพี่มานาตะเดบารู้ตะเลยนาเดนาลาเดเนาะบานี่นามาไม่ติดวุเปน้านาเลเอ๊ะเสียเปียวลุตองไม่กุญฑันลูเดอันติเปน้านาเลเปน้ามานาเลสุรตะกุลงแม่เด ดูเดี๋ยวน่าบีอสิตเดี๋ยวน่าบีญัศิเดี๋ยวน่าบีนาเดี๋ยตะคูมาမကောင်းတ <laughs> ော့ဘ <laughs> ူးတဲ့ဘာယောဂါလေးလို့ပြောလို့မရတော့ဘူးအကုန်ဆုံးသွားတာအဲ့ဒါဘာလို့ตัดလဲนาตัดเดっแกนเอาซုံโน่บาละซอตีตัดเดっแม่มาส่งตัวเลยบาผิดรึလဲณียะกาละยะอောက်มาชิบาละလဲหลังจากตมะจั้นซามาပြောเดหลุยะตัตตันนิ50ဖြစ်စီ50แท้หลุนတော်လဲวาจวาချင်းหานาจินချင်းเม ခွန်းなさいလွန်ွားလို့ကြွားတဲ့သူအားလုံးဟာနာတာပဲကြွားတော့တယ်အရင်လို့မကောင်းတော့ဘူးသူတို့ပဲတော်မေးကြည့်အဖိုးနေကောင်းတာအေးဒီလိုပဲပေါ့မြေးတယ်เนาะသူနာတာပဲကြွားတော့တယ်နောက်ဆုံးဘယ်နေ့ကိုဆောက်ရလဲတေးတဲ့နေ့ဒါကလူပြောဒါပါလေဖျားကြတော့အဲ့လိုမဟုတ်ဒီမှာကျွန်တော်ပြောပြမယ်အခုကထောင်ရဖျားကိုပြောနေတာဖျားကြတော့ तू ພັນဆင်းတဲ့လူသားတွေ तू ພັນဆင်းတဲ့နေနဲ့လက်မရှိခင်ကလေးဟာ तू ရှိ ਹ ာလေလုယာဒါကြောင့်ဖျားမှာတည့်ရဆုတာမရှိ ဖုရားမာပြောတာနော်လူမာပြောတာမဟုတ်ဘူးဖုရားမာမိုးချုပ်သွားလို့ဖုရားအိပ်သွားပြီဆိုတာမရှိဘူးအာမင်ညထဆူတောင်းလို့ဖုရားအိပ်ပေါ်နေတယ်မထူးဘူးဆိုတာမရှိဘူးမနေ့ထဆူတောင်းလို့ဖုရားမထသေးဘူးဆိုတာမရှိဘူးထာဝရဖုရားဘုံကြီးပါစေໃຊတဲ့အချိန်ໃຊတဲ့နေရာညတကောင်ဖြစ်မိုးလေးခဏဒီပဲအချိန်ခေါခေါထူးတဲ့ဖုရားဘုံကြီးပါစေတင်းကိုကယ်ဖို့အရှင်တင်မယ်ဒါဖုရားနဲ့ထာဝရဖုရားတင်ခေါ်တဲ့တန်ကိုထူးတဲ့ widehatm pte phaya ko tit tit chata piphu loe. Amen. Taju a the na phaya chang the ma toa aw ma the na the na ma hoh bu. Phaya ga be nyar ga khok khor thu le. Thaw ra phaya naw, ai phaya ga he bya ora sa ma akhan ji tit. A pai nge ta se sat tit. Phet lai ma the ne. Chonaw be phat me, di ma phat khum me lu ma shi te do. He bya ora sa khan ji tit. Chonaw phat be ตผันจ้างษาลาดีกะโอทาวรพยากูรอดิ7อุสว၌เมจีကိုตีတော်ม่วยปิโมก๊องเกณฑ์ทีแลเล็ดดอนเนี่ยผันสินတော့อะหยาဖြစ်ပါอีแกก๊องเกณฑ์เนี่ยเมจีหาปลู่ผันสินได้พยาผันสินเนี่ยบาเนี่ยบาเลยก๊องเกณฑ์เนี่ยเมจีแกไล่ပြောบาอาลုံบาเนี่ยบาเลยก๊องเกณฑ์เนี่ยเมจีကိုพยาผันสินได้ตูหาตูตบวาလို့จุนตือลูกก็ลွယ်ลွယ်เนี่ยลွယ်ชะไล่ได้ နော်ခရီးသခင်ဖြန်စင်းတာမတိတော့အစရှာလို့မရဘူးတဲ့တန်တရားတဲ့မင်းစဉ်းစားကြည့်လေတဲ့တဘာဝချဲ့ဥ့နဲ့ချက်မနဲ့ဘယ်ဟာဖြစ်တာလဲတဲ့ချဲ့ဥ့ယင်ဖြစ်တာဒါဆိုချက်မဟောတဲ့ချက်မဦးလိုချဲ့ဥ့ဖြစ်တာချဲ့ဥ့ကလည်းပေါ့လို့ချက်မဖြစ်တာပေါ့ဟာဘယ်ဟာစမတိဘူးွာတဲ့ချဲ့ဥ့စမလားချက်မစမလားသူအတူလဲတဲ့တဘာဝနှမျိုးစလုံးဖြန်စင်းရှင်ရှိအာမင်ဖျားမရှိရင်လောကအဖြေမရှိဘူးရေတန်တရားတဲ့ တဘ so ာဝလို့ထင်တယ်မိစွေအရာအလုံးကိုဖရား φαν စဉ်းတာတယ် φαν စဉ်းရှင်ဖရားပုံကြည့်ပါစေအဲ့ဒီ φαν စဉ်းရှင်ဖရားအခုကျွန်တော်ပြောနေတဲ့အချက်တစ်အရေးကြီးပြီဒီနေ့ကနေစမနေ့ဖြန်ပြောမယ့်အရာအရေးကြီးသွားပြီခုနတီဆောက်တဲ့အပိုင်းပြီးသွားပြီဒီ base လောက်တဲ့အပိုင်းပြီးသွားပြီအခုတော့ကျွန်တော်တို့အသက်တာအတွက်အနှစ်၄ပြောတော့တင့်ကိုချစ်တဲ့ယေရှုအကြောင်းပြောတော့အာမင်တင့်ကိုချစ်တဲ့ထောင်ရဖရားအကြောင်းပြောမယ်သင်မကြောက်တဲ့သင်ဘဲ ယောဂအတွင်းထဲရောက်နေတဲ့ဒုက္ခအတွင်းထဲရောက်နေတဲ့အကျွေးနွန်ထဲရောက်နေတဲ့ပြေတနာနွန်ထဲရောက်နေတဲ့ဘယ်နေရာကရောက်ရောက်တင်ခေါ်တာထုမဲ့ဖရာထာဝရဖရာဖြစ်တယ်တင်းငိုခဲမဲ့အာမင်ငါလဲတော့လဲပြန်ထလာအောင်မယ်လို့ပြောငါလဲတော့လဲပြန်ထလာအောင်မယ်ထာဝရဖရာနာမ၌လို့ပြောထာဝရဖရာနာမ၌တင်းငိုဖရာပြန်ထားခိုင်းမဲ့အာမင်ကျွန်တော်အဲ့ဒါရုံတယ်ငါယောဆေ ဒါကြောင်ကြံစမ်းပါငါရန်သူတဲ့ငါ့ကိုမကြင်နဲ့ငါ့ဘဝမချောငါတဖက်မှာမဝါချောနေတဲ့ငါအခုလဲနေတဲ့အချိန်မင်းအဲ့လိုမကြင်နဲ့ငါပြန်ထလာလိမ့်မယ်နော်ဟာလေလုယျာနော်အဲ့တော့ကောင်းကင်မြေကြီးဖန်ဆင်းတဲ့ကဲအပိုင်းငယ်37ကိုကျွန်တော်ဖတ်မယ်ဟေပြဲအခန်းကြီး37ထောရာတို့ဒီပြက်စည်းချင်းတို့ရောက်တော်လဲကိုတော်ဒီအမြင်တီတော်မူ၏ဘုရားဘုန်းကြီးပါစေသူဖန်ဆင်းထားတဲ့အရာတွေပြက်စည်းလိမ့်မယ်တဲ့ကောင်းကင်နဲ့မြေကြီးကဘာဖြစ်လဲပြက်စည်းမယ် 十八妹，喏，十八妹，哪条巷？啊，土窑西面落地，外街都好难进路，要到嘞。哦，外街都好难进路，要远。过落地文龙过雷德街都，雷道木片，表内青西家道嘞。啊，把眼伸的石头，伸的来数呀，阿龙，过落地。昨天个路的阿龙来数吧，过落地表内道木木吧。 အတတ်တော်လဲမကောင်မဆုံးရပါကောင်းကင်နဲ့မြေကြီးလောကအရာတွေအားလုံးဘာဖြစ်မလဲပြက်စီးမဲဆရာတို့ကြည့်ပါဘာဖြစ်မလဲပြက်စီးမဲပြီးတော့ခုနကပြောလဲဟောင်းနွမ်းမဲအားလုံးပြက်စီးလားဟောင်းနွမ်းလားဘာအရာတွေလဲထန်စင်းခံနေအားလုံးဘာတွေလဲထန်စင်းခံနေအားလုံးဒါပေမဲ့သာဝရဖရာကဘာလဲလဲလိုက်ရှောင်းအမြဲတည်တော်မူ၏ ထာဝရဖရားလို့ပြောရင်ဘယ်တော့မှမအိုဘူးဘယ်တော့မှမဟောင်းဘူးဘယ်တော့မှမပြောင်းဘူးဘယ်တော့မှမနာဘူးဘယ်တော့မှမသေပဲနဲ့ထာဝရအသက်ရှင်နေတဲ့ဖရားကိုထာဝရဖရားခေါ်တယ်အဲ့ဒီဖရားကအခုတင်ကိုကြွယ်တဲ့ဖရားဖြစ်တယ်သင်သားမှာနှံဝင်းညာဖြစ်အတူရှိနေတဲ့ဖရားဖြစ်တယ်ပြောငါနဲ့အတူရှိတဲ့ဖရားဖြစ်တယ်ပြောထာဝရဖရားကမအိုဘူးမဟောင်းဘူးလိုက်ပြောပါ မပြောင်းဘူးမနာဘူးမတေဘူးဘယ်လိုตีလဲအမဲตีတယ်แกไล่ပြောมาဘယ်လိုตีလဲအဲ့ဒီဖះကိုတင်ကူကြွယ်တာဖြစ်တယ်အမဲตีတယ်နော် तू ก็ปอไล่เปี่ยวไล่พยาหมะหูอามେปอไล่เปี่ยวไล่พยาหมะหูကျွန်တော်ซุปปองพี่มากู้เก๋ไล่ได้คันมาพยาปอละหลูรีกู้เก๋ลู လူတွေသူ့ကိုမိသွားတဲ့အခါသူလည်းအာရုံပြီးတကယ်ပဲမထွက်သွားလဲအဲ့လိုဖျားမဟုတ်လူရဲ့လုံဆောင်ချက်ပေါ်မှာမပြောင်းလဲဘူးအာမင်ဒါကြောင့်ဖခင်ကအမြဲတည်တဲ့ဖခင်ပြော်ပါဖခင်လဲဒါကြောင့်သူ့နံပင်ကဒါဖခင်လဲအဲ့ဒီဖခင်ကိုပဲကိုးကွယ်ရမယ်ဟာလေလုယာထာဝရဖခင်ဆိုတာသူ့တပါပဲရှိတယ်နော်ဖခင်ကိုခေါ်တာအများကြီးပဲဟောင်းနေပြောင်းနေမလုတ်ပေးရင်ပြတ်သွားတယ် ထာဝရဘုရားကအမြင်တီတယ်ထိုးရှင်ဘုံကြီးပါစေအဲ့ဒီဘုရားကတင့်ကိုထာဝရငရေမချဘူးတဲ့တန်တရားမရှိနဲ့အဲ့ဒီဘုရားကိုကိုယ်ကြွယ်ပြီးထာဝရခီးတွားပါစေဒီနေ့တင်နားထောင်လေးတာတိတ်မှန်နှွားပြီးအဆုံးထိနားထောင်လေးတာတိတ်မှန်နှွားပြီးဘာဘုရားဂျောင်းတည်ရလက်ထာဝရဘုရားဂျောင်းတည်ရလက်အဲ့ဒီထာဝရဘုရားကမအိုဘူးမဟောင်းဘူးမပြောင်းဘူးမနာဘူးမသေဘူးဘလို့တီလဲအမြင်တီတယ်အဲ့ဒီဘုရားကဘာပြောလဲ အဲ့ဒီသာဝရဖျားဆိုတဲ့နံပါတ်တစ်ကလွယ်လို့ဖျက်ပြလိုက်ပါအောင်အပအဆုံးတက်ရအောင်ကျွန်တော်ဒီမှာဖတ်ပါမယ်ဟေပြဲအခန်းကြီး၁၃အပိုင်းငယ်၁၀ကျွန်တော်တိုင်ပေးမယ်ကျွန်တော်တော့မှာလိုက်ဆိုဟေပြဲဩဝါဒစာအခန်းကြီး၁၃အပိုင်းငယ်၁၀ယေရှုခရစ်ဓိလိုက်ဆိုမနိယနေ့နောင်ကာလအဆင်အမြဲမပြောင်းမလဲနေတော်မူဤယေရှုဘုံကြည်ပါစေဖျားက မနေ့ယနေ့နှောင်ကာလဗါတယ်လဲမပြောင်းလဲတဲ့ဘုရားဘုံကြည့်ပါစေ။ဩော်တင်တဲ့ကျွန်တော်ကိုးကြွယ်တဲ့ဘုရားကထาวရဘုရားပဲ။နာမင်တစ်ခုတည်းရှောက်တင်ထားတာမဟုတ်။သူရဲ့ဖြစ်ချင်းကိုကထาวရဘုရားဖြစ်တယ်။သူရဲ့ဖြစ်ချင်းကဗါလဲ။အဲ့တော့ဒီမှာရေးပေးမယ်ဟေတဲ့အခန့်ကြီး73အပိုင်းငယ်10မနေ့ယနေ့ဗါတယ်လဲ นองกาละอไทพี่โซปาอันดากะปามะลุเน่มะเปียงเลยบูบลูตีเลยอเมยตีเลยโซโลดากะหน้าทองมาอะเยนงงอนาโยกาญิ้งเนี่ยพะยากะดีนี่แหละอนาโยกาญิ้งเนี่ยอาเมนทูนอกเลยอนาโยกาญิ้งแหละเยชูกะอะเยนงงอนาญิ้งนะอะคูไม่ญิ้งออกบูไม่หอบบูอะคูเลยดินี่อนาญิ้งแหละเยชูဖြစ်တယ် နောက်လဲအနာကြီးမဲ့ယေရှုဖြစ်တယ်အရင်တော့ကလူသားတွေကိုချစ်တဲ့ယေရှုဖြစ်တယ်အခုလဲတင့်ကိုချစ်တဲ့ယေရှုဖြစ်တယ်နောက်လဲတင့်ကိုချုံမဲ့သာဝရတိချစ်ချင်းနေတာမပြောင်းတဲ့မေတ္တာနဲ့တင့်ကိုချစ်မဲ့အရင်တော့ကဖရဲတင့်ကိုတနာတဲ့အခုလဲတင့်ကိုတနာတဲ့နောက်လဲတနာမဲ့အရင်တော့ကတင့်ကိုခွင့်လွတ်တဲ့အခုလဲခွင့်လွတ်တဲ့နောက်လဲခွင့်လွတ်မဲ့အရင်တော့ကတင့်ကိုပို့ဆောင်ခဲ့တဲ့ဒီလောက်ဒုက္ခတွေအထက်မှာတင့်အောင်မြင်ခဲ့တဲ့အခုလဲပို့ဆောင်နေစေနောက်လဲပို့ဆောင်မဲ့ အရင်တော့ကပို့ဆောင်ပြီအခုမပို့ဆောင်တော့ရင်ဒါပြောင်းလဲသွားပြီ။အရင်တော့ကချက်ပြီအခုမချက်ရင်ဗါလဲ။အဲ့လိုဖျားမဟုတ်ဘူးထာဝရဘုရား။အရင်တော့ကတင့်ကိုချက်တယ်ဘုရားအခုတင့်ကိုချက်တယ်။နောက်ထပ်တင့်ကိုချက်အောင်ပဲ။အာမင်တူ။အရင်တော့ကအနာရောဂါညင်းတယ်အခုလဲအနာရောဂါညင်းစေတဲ့ယေရှုဘုန်းကြီးပါစေ။အရင်တော့ကကျွန်တော်အဖြစ်ကိုဘုရားရှင်ခွင့်လွှတ်လား။ပြောပါခွင့်လွှတ်လား။အခုကောခွင့်လွှတ်တယ်တင်းအမာရည်နေ့တိုင်းမกินဘူး။ လူကအမားနဲ့กินတယ်လို့ရှိတယ်။ချမ်းသာကဒီလိုပြောတယ်မပြစ်မားတတ်တော့သူတရားများမရှိသေးဖြစ်တယ်တဲ့။လူလို့ပြောကလေးကအပြစ်ရှိတယ်။မမားတဲ့သူတရားများမရှိဘူး။ကာယကံဝစီကံမနောကံမမားတဲ့သူမရှိဘူး။ဆေရွေးဆက်ကမမားလို့ချမ်းသာတင်နေတာမဟုတ်ဘူး။အာလုံးမတတ်တယ်။ဒါပေမဲ့အဲ့ဒီအမားကိုဖျားရှင်ခွင်လို့တယ်။အာမင်။နောက်လဲခွင်လို့အောင်။ ก้าวอย่างได้พะยาบ้องชีบาสิเนาะถ้าส่วนไอ้พยาก็มะนี่ยะนี่หนองกาละบาแหละมะเพียงเลยบาพยาแหละถาวรพยาไล่เดียวมาบาพยาแหละไอ้เราปัญญา7กูกวยชินสายปัญญาก็อะยีจีซองไอ้ปัญญา7 6 7แท้มาตรีปิยะอะ7บะนะ7แหละนัมเบเตบากูกวยอําแหละนัมเบ2เตโรไนกูกวยยํานัมเบ3ยิพรเฮเนกูกวยยํานัมเบ4 เอดีเทมอาบาจองทาวราพญากูกวยมาแลสรอทาวราพญาตะบ้าธีตาเนี่ยอแหมยตีได้พญาพี่จันตือรึเทนน่ะกะพญากะปอไลเปี่ยวไลหลูหลูเนี่ยเทนตัดတယ်เอริพญาเนี่ยไม่รู้ตีนกูกวยโลพญาဖြစ်ွားတာမဟုတ်ဘူးတင်းမယုံလဲတူอ่ะพญาဖြစ်ရှိနေတာอาเม न တင်းမယုံလဲရှင်းလားတင်းယုံလဲရှင်းတယ်ဒါကြောင့်ယုံခွင့်ရတာပဲเยซูตินน่ะฮาเลลูยามากูกวยโลพญาမျက်နှာเงยွားတာမဟုတ်พญาทาวราพญา ဘုကွယ်ခွင့်ရတာဂျေစုတင်တယ်။အလူငွေထဲလိုက်လို့ဖခင်ဘုံကြည့်သွားတာမဟုတ်ဘူး။ထဲခွင့်ရတာဂျေစုတင်တယ်။ဒါကြောင့်ဂျေစုတော်ဆိုတာအဲ့ဒါ။ဂျေစုတော်ဆိုတာကဘာပဲအမှုတော်ဆောင်လို့ဖခင်အားရှိသွားတာမဟုတ်ဘူး။အမှုတော်ဆောင်ခွင့်ရတာဂျေစုတင်တယ်။ကျွန်တော်ဒီနေ့ဒီမှာနှစ်နာရီနေပါးချောင်းသာတင်ခွင့်ရ။အရန်ဂျေစုတင်တယ်။ကျွန်တော်ဖခင်ဂျေစုဆက်နေတာမဟုတ်ဘူး။ဂျေစုတော်ကြောင့်အတုံးတော်ခံရတာ။ဖခင်ကိုကျွန်တော်တောင်းပန်တယ်မြေကြီးကြတယ်။နောက်ထပ်ကျွန်တော်တို့အုံး။အာမင်။ young chi tu a lung ba wo ku kwe am le thawra phaya wo ku kwe ai phaya ga ma pyaung ma le tin go chit la sait cha tin go chit de tin a phet go lut de binga taya ne ma lut nai ne a phet de a lung go yeshu a phet thawra phaya lut de tin a na go ngein se me tin doukha go tu ti de tin pyetana go tu ti de tin tin go tu tin go ma sa me tin ne chanaw atutu be yipro he so da de loka lu yipro he ga de ko dai 暖意阿奶嘞都叫暖意阿奶嘞都过节啥嘞？天欧啥嘞？阿姆多少呢？今罗六大嘞，听罗讲，今罗天看呀的罗，今罗来看的呀。那讲天欧今罗过节啥嘞？阿妹，那讲晓得哩，丰收吧，今罗不要丰收啦，今罗拿汤米嘞。哎呀，过节啥嘞？都特别看人，都表演，今罗都贵阳嘛，今罗来米一家。不要当兵嘞，今罗树木当兵呗，树木当兵没拿，就白龙么么雕，跌跌叉叉，树当兵呗，歪歪呢撇撇。 ဘယ်ဆိုင်ကနေဖြစ်ဖြစ်အပြင်ကဖုန်းဆက်တာဖြစ်ဖြစ်မီဒီယာတဲ့ကျွန်တော်ဒီ fellowship church live show ဆိုတဲ့ page ကနေပဲတင်တယ်ကျွန်တော်စီရောက်လာရင်ကျွန်တော်ဆူထောင်းပေးတယ်ဘာကြောင့်လဲဆိုတော့တင်တဲ့ကျွန်ုပ်ဟာအတူတူပဲနာတတ်တယ်ဖျားတတ်တယ်ဝမ်းနေတတ်တယ်ကဲတင်တဲ့ဖျားရှိတယ်အာမင်เนาะဒါဆိုရင်ပြန်ပြန်ပြန်ဆရာအောင်ပြန်အစလန်လိုက်ပါမှတ်စုစာအုပ်အစလန်လိုက်ပါပြန်အစလန်လိုက်ပါဆိုတော့တချို့ကကြောင်နေတယ်เนาะမှတ်စုစာအုပ်အစလန်လိုက်ပါကောင်းဆင်ကပါလဲရည်ပူဇော်ခြင်း အဲ့လေဒီပူဇော်ခြင်းမှာပညာတိချမ်းဗနချမ်းလေနာချမ်းနံပါတ်၁ပြောရအောင်ကဘာဦးချမ်းထမောင်ရချမ်းဝိပုယချမ်းတောလျာချမ်းတရားဟောရချမ်းတချို့ကပြန်လဲမလံမဲနဲ့ရှောက်ရွနေတာအဲ့ချမ်းဟမ်ချမ်းဟမ်ချမ်းအမချမ်းတော့မှန်းနေတော့ဆောက်လည်းမကြည့်ပဲရွတာအဲ့ဒီပညာတိချမ်းဗနချမ်းလေနာချမ်းအဲ့ဒီငါချမ်းတဲမှာပညာတော်ဗနချက်ရှိလေ 臭鸭特色冬菜，炒肉片个毛血骨，冇别来有啦。哎，你讲啥天马伊塔嘞？臭鸭特色冬菜锅，不能白亏他嘞，离不开他嘞，离不开，欧叔离不开嘞，那不对表。我表哥哥吃三下皮芽，欧叔吃三下皮芽，哥亲弟也吃三下皮芽，阿嫂也吃三下皮芽。哎，老弟，你说话别得看嘛，皮芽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 多大钱嘞？够你玩大的！ ดายีเสียแล้วပြောတာပါเนาะလေးပိုင်းရှိတယ်အဲ့ဒီလေးပိုင်းတဲ့မှာကိုးွယ်ချင်းဆိုင်အောင်ပိညာကိုချိုးဖောက်ရင်ဘာလဲထောင်ရငရဲတက်တာမရတဲ့နေရာအုတ်ချုံမှုဆိုင်အောင်ချိုးဖောက်တယ်အုတ်ချုံမှုနဲ့ကိုကျင့်တရားအတူတူပဲဒါဆိုအုတ်ချုံတာလည်းကိုကျင့်တရားပဲလေကိုကျင့်တရားမကောင်းတဲ့လူတွေလူကြီးလှုပ်လို့ရှင်เนาะဒါအုတ်ချုံမှုမကောင်းဘော့တစိုးလက်ဆောင်စားတယ်ဘော့အဲ့ဒီတစ်ခုလုံးချိုးဖောက်တယ်ဆိုရင်နံပါတ်1ဘာရမလဲအရှိတ်ရမယ်တိတ်ခါမရှိဘူးသူကဘယ်သူကြည့်ကြည့်မုံမယ်ညံ့တာမရဘူးနံပါတ်2ဘာရှုံးလဲ ကောင်းကြီးရှုံနေဖះတူကိုတုံးလို့မရနံပါတ်နံပါတ်လေးကဘာပြင်ရလဲအစားအတော့ဆိုင်ရပါပြင်ရအစားအတော့ငါပစနေငါစားတာဆိုတော့ဘာဖြစ်လဲဆော့ဆော့မတိခိုင်းနေโอ้မလေးဆော့ဆော့ယင်တိခိုင်းပြာမီဂျမ်းမာယေရှုံနေအမလေးဘာရှုံလဲအင်္ဂံမစားနေဟင်းချုံမစားနေဘာဖြစ်ဦးရတယ်ဟာလေလူးယာဆိုတော့သွေးတိုးတဲ့ရောဂျမ်းမာယေရှုံနေနော်ဒါကြောင့်လေးချင်ခန်းလို့အဲ့တော့ဂျမ်းမာယေရှုံနေပြီးတော့ဆက်ကူမစားရင်ဘာဖြစ်လဲ တက်တန်းစေမနေရဘူးအခုမှပြောဘာလို့မလို့သိလဲစောစောသိတယ်ကျွန်တော်တခါတည်းအစားတော့မလာနဲ့တိတ်ခိုင်းရောနော်ပြီးတော့ဘာလဲအဲ့တော့ငါမခေါ်ဘူးဘာလဲသူ့ဟာသူလာတယ်အဲ့တော့သူ့ဟာသူလာတဲ့လူများလားများတယ်တော်တော်ကောက်ကြီးတမန်နေစိတ်ညစ်မယ်မင်းတို့နော်တက်တန်းစေမနေခဲ့ဘူးဟာလားငါမင်းတို့တုံးစရာအများကြီးကြံသေးတယ်မင်းတို့เนี่ยငါအလုပ်လုပ်နေတယ်မင်းတို့ဆောစောပြန်လာပေးကဲအဲ့ဒီပညာချက်၄ချက်ထဲမှာအရေးကြီးဆုံးကဘာလဲကိုယ်ခွက်ချင်းဆရာပညာအုပ်စုထဲမှာ၄စုထဲမှာ၄ဘိုင်းထဲမှာ ကိုယ်ကွယ်ခြင်းဆိုင်ရာပညာแท้မှာအတ္တိပြည့်အောင်အချက်အလက်ချက်ရှိတယ်။နမတေသာဝရဘုရားကိုတာကိုးကွယ်ရမယ်။တဲတော်နိုင်တာကိုးကွယ်ရမယ်။ရစ်ဘရောဟိတ်နဲ့ကိုးကွယ်ရမယ်။ရစ်ကောင်နဲ့ကိုးကွယ်ရမယ်။အဲ့ဒီထဲမှာအခုကျွန်တော်ပြောခဲ့တဲ့ပါကိုးကွယ်ရမှာလေ။သာဝရဘုရားကနေ့ရက်ကာလအပြင်းပဲမှလာအထဲမှလာ။နေနဲ့လည်းမဖန်ဆင်းခင်တူရှိလား။ဒါကြောင့်ဘုရားမှာတတ်တမ်းမရှိဘူး။ငါတို့ဘုရားသခင်တော်တော်လေးအသက်ကြီးသွားပြီဆိုတာရှိလား။โอလိုဘုရားအသက်လေးအခု6000ရှိပြီဆို။သာဝရဘုရားအာမေ။အဆုံးမရှိ သာမရှိသူတဘာတိပဲဖြစ်တယ်အဲ့တော့ພັນစင်းသမားအရာအာလုံးလူနဲ့တိဋ္ဌာန်နဲ့အရာအာလုံးဟောင်းတတ်တယ်ပြောင်းတတ်တယ်နာတတ်တယ်တိတတ်တယ်ဘာဖြစ်လို့လဲနေရကာလရဲ့အောက်မှာရှိတယ်ဒါကြောင့်ခုနေ့ရှိတယ်ဖခင်ကျတော့နေရကာလမရှိလဲကြောက်မိုတတ်ဘူးမဟောင်းတတ်ဘူးမပြောင်းတတ်ဘူးမနာတတ်ဘူးမတိတတ်ဘူးဘလို့ဒီလဲအမြဲဒီတယ်သာဝရဖခင်ဘုန်းကြီးပါစေ อาจารย์พะย่ะกะมะเนยะเนตองกะละมะเปียงมะเลวอะยิงนุงกะติ้งโกฉิ้ดแต้พะยาอะคูแลนอกแลอะยิงนุงกะติ้งปิ้กโกลุ้กขึ้นละก้าไลมาลุ้กแต้อะคูแลลุ้กแต้นอกแลลุ้กอมอะยิงนุงกะติ้งโกตะนาแต้อะคูแลตะนาแต้นอกแลตะนาเมอะยิงนุงกะอะนายวกะงิ้งแต้อะคูแลงิ้งแต้นอกแลงิ้งเมอาเมนเจเจจูอะยิงนุงกะพะยาติ้งโกคุ้นลุ้กแต้อะคูแลคุ้นลุ้กแต้นอกแลอะยิงนุงกะติ้งโกจ้วยมวยสร้างๆปุ๊สร้างแต้อ ကိုယ okay. ်ကိုရအောင်မနဲ့ပြန်တဏှာကြီးကြပြန်တွေ့ကြရအောင်အရောက်စီတိုင်းဖျာကောင်းကြည့်ပေးပါစေခနာစုတော်မယ်နော်ဟာလေလုယာကောင်းမြတ်တဲ့ဖရာယေဇုတင်ပါတယ်အဖကိုရောဒီမှာတဏှာကြီးကျောဏဏိုင်ညီပါနှုတ်ကပတ်တော်ဝင်းကားခွင့်ရလို့ယေဇုတင်တယ်အရောက်တိုင်းကိုကိုရောကောင်းကြည့်ပေးပါနှုတ်ကပတ်တော်ဆွဲလန်းစီပါနှုတ်ယူကောင်းစားမယ်နဲ့သုစာတဝိညာဉ်သုဖယ်ပေးပါမနဲ့ပြန်လည်းအရောက်တိုင်းဒီထက်များတဲ့သူတွေကိုပို့ပေးလက်နှုတ်ကပတ်တော်အแทမှာရှံပယ်စီပါကောင်းကြည့်ပေးပါအဖယေဇုတင်တယ်ကျွန်တော်အားလို့ကိုရရဲ့ဖြစ်ချင်းကိုပေါ်ပြပေးလို့ ယေရှုကြီးမားပါ၏ဝန်ခံတယ်အီသားသမီးအားလုံးကိုချက်တဲ့ဖုရားခွင့်လွတ်တဲ့ဖုရားစင်တာတဲ့ဖုရားကျွှေမွေးဆောင်ရှောက်ပူဆောင်တဲ့ဖုရားအနာရောဂါနှိမ့်စေတဲ့ဖုရားကိုရောဖြစ်တော်ကြောင်းယေရှုတည်တယ်ယေရှုကြီးမားပါ၏ဝန်ခံတယ်အီသားသမီးရောက်တိုင်းရဲ့အသက်တာကိုလက်တော်တို့အနန္တဆက်ကတ်တဲ့အခါမျက်တော်ယေရှုနာမနဲ့ဆက်ကတ်ပါ၏ခြောက်ရဖုရားကျွန်တော်တို့ရဲ့အမင်ဖွဲ့တွေကိုပြအပ်ပါတယ်ယေရှုတည်တယ် ဟလိုအားလုံးပဲဗောနောကျွန်တော်နှုတ်ကပတ်တော်ဟိုကြားတဲ့ခါမှာကျွန်တော်အတွေ့အပေါ့နော်ခေါင်းအဖစ်စီမယ်လို့ကျွန်တော်ယုံကြည်တယ်ဆိုတော့ဟာဒီကနေ့မှာဗောနောကျွန်တော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဗောနောကျွန်တော်နှစ်နာရီလုံးလုံးဟာလာနှုတ်ကပတ်တော်ကိုအာအချိန်တိုင်းဗောနောကျွန်တော်အကောင့်စိုး အာခံယူသွားတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အဲဆိုတော့မနေ့ဖြတ်မှလည်းပဲကျွန်တော်တို့ဒီတနင်္လာနေ့မှကျွန်တော်တို့ပြန်ဆမှာဖြစ်တဲ့အတွက်ကြောင့်နိုင်ယုံကြည်သူများဗောနောယနေ့ယဝဲမှာရှိတဲ့ယုံကြည်သူများအားလုံးတနင်္လာမထိုးခင်ကျွန်တော်တို့ဒီစနေခွဲမှာကျွန်တော်တို့ဖွင့်ထားမှာဖြစ်တဲ့အတွက်ကြောင့်အဲစောစောဝင်လာပြေးဖွင့်အတွက်ဖိတ်ခေါ်ပါတယ်အဲပြီးရင်ကိုယ့်ရဲ့အရင်းနှီးများမှာရှိတဲ့ဗောနောယုံကြည်သူတွေမပြောင်းလေးတဲ့သူတွေရှိနေလဲကျွန်တော်ဆွဲခေါ်ပြီးမှ နကပတ်တော်ကိုကြားပွင့်အတွက်အဖိတ်ခေါ်ရအောင်လို့ကျွန်မအားလုံးကိုပြင်မှာတိုက်တွန်းချင်ပါတယ်။အဲဆိုတော့ကျွန်တော်အပြီးကျွန်တော်နာမည်လေးတွေပေါ့နော်။နာမည်လေးတွေနည်းနည်းလေးကျွန်တော်ချိန်ပေးရင်ပို့မှာအဆင်ပြေမယ်။ကျွန်တော်ဆီမှာအဒီ record ပေါ့နော်။ record လုပ်ထားတဲ့အဲသူတွေရှိပါတယ်။ဆိုတော့အဲ့ရ record လုပ်ထားတဲ့သူတွေเนี่ยကျွန်တော်တို့ဒီရဲ့ zoom မှာရေးထားတဲ့နံပါတ်တွေနဲ့ကတိတ်မမှမတူတဲ့အတွက်ကြောင့်ကျွန်တော်ကစစ်ရတာတိတ်အဆင်မပြေတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့ record ပေးထားတဲ့နံပါတ်တွေကလည်းပဲဒီ zoom မှာနံပါတ်ရေးပေးဖို့အတွက်အဲ smart ပြန်ပြောချင်ပါနေလို့နောက်ထပ်ပေါ့နော်ဝင်လာတဲ့ညီကြည့်သူတွေကလည်းပဲအဲကျွန်တော်တို့ဒီဖုန်းနံပါတ်နေရာမှာကျွန်တော်ဖြည့်ပေးမှာပေါ့နော်ကျွန်တော်နံပါတ်လေးတွေရေးပေးရင်အဲပို့ပေးမှာအဆင်ပြေပါတယ်ပေါ့နော်ဒီနေရာလေးကိုပြန်ပြီးမှပြောချင်ပါတယ်အဲဆိုတော့ကျွန်တော်တို့ဒီနေ့မှာအဆောက်အအုံဖြစ်ပေမဲ့လူအယောက် ပါဗောနတို့ဖုန်းအလုံးအရော80ကျော်တော့ရှိပါတယ်ဆိုတော့လူအယောက်ပေါင်း100ကျော်ညီပါဗောနအဲကျွန်တော်ဒီကနေ့မှာအကောင်းဆုံးလုပ်ဖို့ခင်ပြေးတယ်ပို့ဆောင်ပေးတဲ့ဖြားကိုကျွန်တော်ရှိုးဆိုချိမှန်းပါတယ်ဗောနဆိုတော့ဒီကနေ့မှာလဲနောက်ထပ်ပေးသွားရရုံကြည်သူအလုံးမနေ့ဖြားမှာပြန်လဲပြီးမှာကျွန်တော်တွေးဆဖို့နဲ့ပြန်ဖိတ်ခေါ်ပါတယ်အာ တကယ်လို့ပေါ့နော်ကျမတို့ဇွန်နောက်ထပ်ပေါ့နော်ဝင်းဖိုင်တက်မတိဘူးကျမတို့အတွက်ခက်ခဲနေတယ်ဆိုရင်အဲကျမတို့ဖုန်းနံပါတ်လေးတွေတင်ထားပါတယ်အဲဖုန်းနံပါတ်လေးတွေကိုကျမတို့ဆက်သွယ်ပြီးမှာမေးမြန်းလို့ရပါတယ်ပေါ့နော်ဟာပြီးရင် ေချိုအဲကျွန်တော်ဒီ line ပေါ်မှာလည်းကျွန်တော်သင်ထားပါဗောနော်အဲ့ဒီမှာလည်းကျွန်တော်ဖုန်းနံပါတ်လေးတွေကျွန်တော်သင်ထားတယ်အမှားကျွန်တော်ဆက်တွေ့ပြီးမှမြင်မြန်လို့ရတယ်ကျွန်တော်ဒီ fellowship chat ရဲ့ page ကနေလည်းပဲစာရေးပြီးမှဗောနော်ဒီ chat box ကနေစာရေးပြီးမှလည်းကျွန်တော်ပေးသွင်းလို့ရပါတယ်လို့ဒီညာလေးကိုကျွန်တော်ပြန်မြှမ်းပါတိုက်တွန်းချင်ပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်မနေ့ကပြန်ကျွန်တော်တနာညဆိုတော့ကျွန်တော်စနစ်ခွဲပါအားလုံးအောင်ပြန်တွေ့ရအောင်လို့ယုံကြည်သူများအားလုံးကိုကျွန်တော်တို့ဖိတ်ခေါ်ပါတယ်ကြောက်မလားနော် ဟုတ်ပြီနော်ဒါဆိုရင်ကျွတ်ရုပ်သူများယက်နီယက်ဝဲမှာရှေ့ကျွတ်သူအားလုံးကိုအထူးပဲချီးကျူးတင်ပါတယ်လို့ပေါ့နော်မနေ့ဖြတ်မှာလဲဆက်လက်ပြီးမှာကျွတ်တို့တွေးရအောင်အားလုံးတတား